အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ဆရာကြီးတို့ရဲ့စာအုပ်ဖြစ်တယ်အိမ်ဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်စာအုပ်လေးမဖတ်ပြခင်ကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပြီးခဲ့ပြီးတော့ဗီဒီယိုတစ်တနိုင်သိအောင်လို့ဘေးနားကနိုဒီခေါင်းဆောင်လေးကိုနှိပ်ပေးခဲ့ဖို့တောင်းဆိုပါတယ်ဗျအမှန်တော့ကျွန်တော်ဟာလူကောင်းမဟုတ်သေးပါဘူးကိုမကောင်းတာကိုပြန်တိတဲ့အတွက်လူဆိုလည်းဖြစ်မလာပါဘူးဒါပေမဲ့ကိုယုံကြည်ရာရည်ရွယ်ချက်ကိုရအောင်ထင်နိုင်ကျနေတဲ့လူမိုက်ကလေးပါဝန်ခံချက်ကျွန်တော်ဟာကိုအကြောင်းကိုမကောင်းပြောရတာဝါသနာကြီးသူပါအကြီးရောကဘာမကြီးမှာခုလုံရာခေါ်ဆိုတဲ့အိမ်ရံရွေလေထဲဝါစွာစင်စွေနှမ်းအိမ်ကျူထရံတွေကာယံကတဏီမိုးအိမ်နှလုံးသားတွေနှွေးထွေးရင်ဒါဟာလဲအိမ်အိမ်တဲ့အိမ်မှာမိတီယာဘာသာတရားတွေကဘာမြေကိုဖြူစင်စွာအကျဉ်နာမြဝေးပိုင်းဆိုင်ရာတွေ့တာယာဒီရင်သွေးတွေဆဲလဲတန်လှိုက်ခတ်စီဒီချစ်ချင်းတွေအိမ်ပြင်မှာဝါပင်တွေကိုယ်တိုင်ဆိုင်မေကိုယ်တိုင်ငင်ဝါကြီးမြင်ဖြင့်တပည့်ရဲ့အိမ်ပြင်မှာကိုယ်တိုင်ထွန်းကိုယ်တိုင်ဆိုင်တယ်စပားရိတ်ချင်းဝိုင်းဖွဲ့မယ်ဆန်အရဲ့ရဲ့ဒီအချိန်ဆိုအိမ်ကပြင်မှာကဗျာရီယွတ်မယ်လာပါကွယ်အိမ်ပြင်မှာဂစ်တာတီးမယ်ရင်ခွင်မှာကျင်နာသူချူအနန်းရဲ့ချင်းမိတ်ဆွေစီးချက်ညီအတူတူကမယ်ကလေးလေးတွေနှွေးထွေးဖို့လီကဘာမြေမှာအိမ်တဲ့အိမ်ကိုစောက်ကြမယ်လေမြင့်မြတ်ခြင်းတွေနှွေးထွေးခြင်းတွေကဘာမြေမှာညင်သာစွာစီစဉ်ဖို့လေနေထွန်းဒီရမိုအိမ်ကလေးတဲ့အိမ်ပိုင်ဆိုင်ရဖို့အပြင်းထန်ကြိုးစားခဲ့ရပါတယ်အချိန်မဲ့အနေမဲ့ဘဝနဲ့နှစ်ပေါင်းများစွာကျင်လည်တင်ယူရင်းဒုက္ခတွေကိုပါပါလေးဖြတ်နေရင်အိမ်လေးတဲ့အိမ်စီရောက်အောင်သွားခဲ့ရပါတယ်အဲ့ဒီအိမ်ကလေးကကျွန်တော်တို့ရဲ့အောင်မြေပဲပေါ့ရန်ကုန်တက်ပြီးအမှုပညာလုပ်တွေလုပ်တော့မယ်ဆိုတော့ကျွန်တော်အဖေကငွေတရာထုတ်ပေးပါတယ်မင်းဒီကသွားရင်ယထာလက်မှတ်ခါက80မော်လမြိုင်ကနေမုဒ္ဓမအသွားဖို့တင်မောလက်မှတ်ခါကတကြံအိမ်ကနေကားကားကပြား30အားလုံးပေါင်း80တကြံနဲ့ပြား30အကုန်ရင်မင်းရန်ကုန်ရောက်ပြီအဲရန်ကုန်ရောက်ရင်တော့ဘူရာကြီးကနေပြီးတော့မင်းအကိုရှိတဲ့ဗဟန်းကပကြီးပခုအကြောင်းကိုလမ်းလျှောက်သွားလို့ရတယ်။မင်းအကိုကိုစန်းစီရောက်ရင်တော့မင်းစီမှာကိုချက်နဲ့ပြား90ချက်ပဲ။ဒါဆိုထမင်းစားဖို့ကြတော့ရော။ထမင်းကအိမ်ကအဝစားသွားလေကွာ။ရန်ကုန်ရောက်ရင်လေမင်းတို့အကိုတို့အကြောင်းမှစားရမှာပဲလေ။ကျွန်တော်အဖေကဘာမှမပြောတော့ပါဘူး။သူပေးတဲ့ငွေတရားနဲ့ပဲကျွန်တော်ရဲ့ဂစ်တာလေးဆွဲပြီးအိမ်ကအပြီးပိုင်ထွက်ခဲ့လိုက်ပါတယ်။ဒါပေမဲ့ကျွန်တော်ကဖြေသားပါတယ်လေ။ဘာလို့လဲဆိုတော့ကျွန်တော်ရဲ့ညီမောင်မောင်ဒီရောင်မိုးကငွေ90လေးနဲ့ယထာကိုတညာလုံးခိုးတွယ်စီးပြီးရန်ကုန်မြို့ကိုရောက်အောင်လာခဲ့လို့ပါပဲ။ဒါကြောင့်ကျွန်တော်စိတ်ထဲမှာကြောက်လဲမကြောက်ဘူး။ဘလို့မှလည်းမနေဘူး။စိုးရိမ်စိတ်လည်းမရှိဘူး။ကိုလှုပ်ချင်တာလှုပ်ရမယ်ဆိုလို့တောင်စိတ်ဓာတ်ကတက်ကြွနေသေးတယ်။ဘာလို့ဧည့်သည်လူဖြစ်ရသလဲဆိုရင်တော့ကျွန်တော်ဘဝကကျွန်တော်အနေငယ်ပြောပြရစီ။ငယ်စဉ်73နှစ်အရွယ်ကလေးကစပြီးတော့မိဘနဲ့ပတ်ဝန်းကျင်နဲ့ဘယ်လိုမှအဆင်ပြေအောင်နေမရတော့တဲ့အတွက်အိမ်ကနေထွက်ပြေးခဲ့ပါတယ်။ထွက်ပြေးတာတော့မှနီနီနာနာမဟုတ်ပဲမြမပြည်မြေပုံရဲ့အစွန်းမှရှိတဲ့ရခိုင်ပြည်နယ်ရံပြဲကျွန်းအထိရောက်အောင်ထွက်ပြေးခဲ့တာပါ။အဲ့ဒီအိမ်ကထွက်သွားရတဲ့ရည်ရွယ်ချက်ကဒီလိုပါအဲ့ဒီရံပြဲကျွန်းမှာကျွန်တော်နဲ့အတူပြေးကြတဲ့တငယ်ချင်းရဲ့ဦးလေးကဗရိန်လုံနေတယ်လို့နှစုံနှပြကြားဘူးပါတယ်ကျွန်တော်တို့ကလည်းအဲ့ဒီဦးလေးစီသွားပြီးတော့ဗရိန်ပညာသင်ဗရိန်လုံမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပါအဓိကအကြောင်းအရာကတော့ချမ်းသာမှပြန်လာမယ်ဆိုတာပါပဲတကယ်လဲဟိုကိုရောက်တော့ဘာဗရိန်မှမရှိပါဘူးစပိန်တော့လေးငါးစီးပဲရှိပါသေးတယ်။မော်တော်ကားမရှိပါဘူး။ဆိုင်ကယ်လည်းမရှိသေးပါဘူး။အစားအသောက်တွေတော့လဲစားနေတုန်းရှိပါသေးတယ်။အစားအသောက်လဲစားတယ်ဆိုတာကဒီလိုပါ။ကို့မှာအုံသီးရှိရင်ကောင်းကျင်းမောင်းစားလို့ရပါတယ်။
အုံဒီကိုပေးလိုက်ရင်ကောင်းကျင်းမောင်းတွေကကောင်းကျင်းမောင်းပြန်ပေးပါတယ်အသားငါအတွက်ကတော့လူကြီးတွေလူလက်တွေကမြစ်ထဲမှာကုန်ပြစ်ကြသလိုကျွန်တော်တို့လူငယ်တွေကနေကင်းပိုင်းဆိုလူစုပြီးတော်တဲ့ကြရပါတယ်တော်ဆိုတာကလည်းကြောက်တောင်ကြီးတွေပါအဲ့ဒီကြောက်တောင်တွေကဘယ်ကဘယ်လိုရေကြနေမှမသိပါဘူးရေတွေအများရှိပါတယ်ကျွန်တော်တို့တွေကအဲ့ဒီကြောက်တောင်မှာကပ်နေတဲ့ခယူကနန်းတွေကိုလိုက်ကောက်ပြီးစားစရာအဖြစ်ဖန်တီးရပါတယ်အဲ့ဒီမှာအနေကလည်းကြာသူများအိမ်ကိုခိုကန့်နေရတာကလည်းအာနာလာတော့ရရအလုတ်လုတ်ပြီးပက်ဆက်ရှာဖို့ဆုံးဖြတ်ခဲ့ပါတယ်အလုတ်ကရပါတယ်အဲ့ဒီအလုတ်ကဘာလဲဆိုတော့ရံပြဲမျိုးနဲ့ငါးမိုင်လောက်ဝေးတဲ့ရွာလေးတစ်ရွာကအရက်ပုံးတွေကိုမြို့ပေါ်ထန်းတင်ရတဲ့အလုတ်ပါပဲဈေးကလန်ဘုံတစ်ဘုံကိုတောင်တဲ့တောင်စင်းနဲ့ငါးမိုင်လောက်ထန်းရင်ငွေငါးချက်ရပါတယ်အဲ့ဒီကလေးကကျွန်တော်ဟာတောက်သုံးတတ်သူမဟုတ်ညာလေသူရာမြည်သောငယ်ချစ်ကိုပခုံးထန်းတင်ငွေရှာခဲ့ရတာပါဗျာအဲ့ဒီငယ်ချစ်ရဲ့ကောင်းမှုကြောင့်ပက်ဆံလေးအနေငယ်စုမိပြီးရံပြဲကျွမ်းမှသည်ရံကုန်ကိုပြန်ဆင်းခဲ့ပါတယ်အဓိကရည်ရွယ်ချက်ကရံကုန်မှာရရအလုတ်လုပ်ဖို့ပါပဲဒါပေမဲ့ရံကုန်မှာခစ်ပြဲချိန်နဲ့စုံပြီးဘာအလုတ်မှမလုပ်ရပဲကျွန်တော်ဟာမိသားစုစည်းရင်းလေးကနှစ်နှစ်ကျော်ကြာပျောက်ဆုံးစည်းရင်းနဲ့ရောက်ခဲ့ရပါတယ်နောက်မှကျွန်တော်အမေရဲ့အမကျွန်တော်ကြီးမီနဲ့အမှတ်မထင်တွေ့ပြီးကြီးမီရဲ့ကောင်းမှုနဲ့ကျွန်တော်ဟာမသေးမပြောက်ပဲအိမ်ပြန်ရောက်ခဲ့ရပါတယ်။အဲဒီလိုနှစ်နှစ်ကျော်ကြာရှာဖွေခဲ့ပြီးတော့ဘာအတွေ့အကြုံများရခဲ့လဲ။ဟုတ်ကဲ့ပြောပြပါမယ်။စီဆိုတာမစားဘူးတာကြားတဲ့အတွေ့အလွန်ညီပါတယ်ခမ။ပေးပေးတီတီနေခဲ့တဲ့ကျွန်တော်ဟာအဖေပေးတဲ့ငွေတရာအတွက်နဲ့ဘာကူမှမခံစားရပါဘူး။ရန်ကုန်မြို့ဆိုတာကလည်း73နှစ်သားကလေးကအိမ်ကထွက်ပြေးတုန်းကပဲရောက်ဖူးခဲ့သေးတာဆိုတော့ဘာမှကြောက်စရာမရှိခဲ့ပါဘူးဒီလိုနဲ့ရန်ကုန်ရောက်ခဲ့တယ်ဆိုပါတော့ရန်ကုန်မှာကျွန်တော်အခုကိုစန်းရဲ့အကြောင်းမှာခိတ္တခိုကန့်နေခဲ့ပါသေးတယ်ဒါပေမဲ့ခဏပါပဲသူလည်းကြောင်းပြီးသွားရောကျွန်တော်တို့အားလုံးနေစရာပျောက်ခဲ့ရပါတယ်အိမ်ငါဖို့ကလည်းပက်ဆက်ကမရှိနေလဲမပြောင်းခြင်းနဲ့ရောင်းလဲလဲဖြစ်နေပါသေးတယ်။နောက်မှအမဝန်းခွဲတယောက်နဲ့အဆက်အသွယ်ရပြီးတော့ငါချန်တချန်ဂျိုကုန်းမှရှိတယ်။နင်းတို့ညီအကိုတွေခြံဆောင်သွားလုပ်ပေးနိုင်မလားဆိုပြီးမေးတယ်။ပြောလိုက်တဲ့ဖြစ်ချင်းခြံဆောင်လုပ်ရမှာကိုပြောနေတာ။မပြောနေရူးလား။အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့ခေါင်းထဲမှာငါတို့ယောဂတစ်ခုခုအကြောင်းပြပြီးဈေးရုံပေါ်သွားတဲ့နေကြရအောင်ဆိုပြီးတော့ဖြစ်နေပြီ။ဟုတ်တယ်လေပက်ဆံမပေးဘဲနေလို့ရတာအချုပ်ခန်းတဲ့ဈေးရုံပဲရှိတာကိုဒါကြောင့်အဲ့ဒီနှစ်ခုတည်းကနည်းနည်းလူကြားကောင်းတဲ့ဈေးရုံကိုရွေးနေတာအခုတော့ကိုတက်ခြင်းနဲ့ဈေးရုံတော့မတက်ရတော့ပဲခြံဆောင်အလုပ်ရတာဆိုတော့ပြောလိုက်တဲ့ဖြစ်ချင်းပေါ့ချက်ချင်းပဲလုံမယ်ပြာလို့ဂရီပေးပြီးအမခြံတခါရေသွားနေတော့တာမသွားလို့လည်းမဖြစ်ဘူးလေကိုကိုကိုတော့ဘယ်နေရာနေလို့နေရာမှန်းမှမသိတာခြံနဲ့ရောက်တော့ကျွန်တော်တို့အတော်ပြောသွားတယ်။အိမ်ကလေးကတော့အပြည့်စောက်ထားတဲ့အိမ်ကလေးပါ။အမိုးလည်းမကောင်းဘူး။ကြံကင်းတွေကလည်းပောက်ပြဲနေတာ။ဒါပေမဲ့ကျွန်တော်တို့အကြိုက်တွေ့တာကခြံထဲမှာအလေးကျပေါက်နေတဲ့ကစွန်းကင်းနဲ့ချက်မောင်းရိုင်းပင်တွေပဲ။ဒီပင်တွေရှိနေလို့ကတော့စားစရာမပူရတော့ဘူးလေ။ဘလောက်ထိဇိုးလဲဆိုရင်အပြင်ကနေကြည့်လို့အိမ်ကိုမမြင်ရဘူး။မြက်ရိုင်းပင်တွေကကျွန်တော်တို့လေပင်လောက်ထိရှိတယ်။အဲ့လောက်ရှိတဲ့မြက်ရိုင်းပင်တွေတခါမှမမြင်ဘူး။အိမ်ကတော့ပြောမနေနဲ့တော့။တခါကကျွန်တော်တငယ်ချင်းတယောက်အိမ်လာလေတယ်။သူလာတာကလည်းညဘက်မှောင်မှောင်ဆန်းဆန်းမူမူယူယူနဲ့ဆိုတော့စဉ်းစားသာကြည့်။လာတငယ်ချင်းအိမ်မော်တက်ခဲ့။အေးလာပြီတငယ်ချင်းဆိုပြီးအိမ်မော်တက်လာတာ။အတော်ကြာတဲ့အထိအိမ်မော်ရောက်မလာဘူး။ဒါနဲ့မတင်ငါလို့မေးကြည့်တော့တငယ်ချင်းမင်းဘယ်ရောက်နေလဲ။ညဘယ်မောင်ကလည်းမှောင်နေတော့မမြင်ရဘူးလေကိုမီးလိုက်တော့မှတငယ်ချင်းကတငယ်ချင်းမင်းတို့အိမ်မော်ကိုဘယ်လိုတက်ရတာလဲယင်းနဲ့ဒါနဲ့ကျွန်တော်ကလည်းဟာတငယ်ချင်းရအိမ်ရှိလီကားကပဲတက်ရတာပေါ့ကျွန်တော်အဖြေစကားကြောင့်ငတိအတော်ကြာအတန်တိတ်သွားတယ်နောက်မှအေးငါလည်းအဲ့ဒီလီကားကတက်တာပဲဒါပေမဲ့အခုဘယ်ရောက်နေလဲမသိဘူးမှောင်မဲနေတာပဲကွာက
ချမ်းကင်းကလည်းပျော့စီပျော့စီနေတယ်ကြည်လိုက်တော့အပေါက်ကျွန်ကြပြီးအိမ်အောက်ရောက်ပြီးဘွက်ကအခြေစလုံးလောက်နေနေပြီအဲ့ဒီလိုချမ်းပေါက်တစ်ပေါက်နဲ့တစ်ပေါက်ကကြာကိုစီစားမကုန်နဲ့ခန္ဓာကိုယ်ချောင်ချောင်လေးကျွန်ကြလို့ရတယ်လာဘူးတဲ့လူတွေကတော့ပြောကြတာပဲဟာမင်းတို့အိမ်ကလည်းကွာအင်ဒီယားနာကျုံရဲ့လျှို့ဝှက်မြေပုံထက်တောင်ကြောက်စရာကောင်းသေးတယ်ဒါတင်မဲလာဆိုတော့ဘယ်ဟုတ်မလဲကျွန်တော်အဲ့ဒီအိမ်မှာအနေကြတော့မှကျွန်တော်အဖေကလာလေတယ်မြို့နယ်ချာနာလာတဲ့မြင်ကွင်းကြောင့်သူအန်အားတင်သွားတယ်ပြီးတော့ဘေးချံတွေကိုပြန်ကြည့်တယ်အားလုံးကအတိုက်အိမ်တွေကြီးပဲဒါပေမဲ့ဒီကွက်ကွက်ကလေးပဲတောလာဖြစ်နေတယ်ဒါနဲ့အရေးစုံပြီးဝင်လိုက်တော့ဟေးကျန်တဲ့ပြားကိုချင်းအောင်တစ်လုံးလုံးနဲ့ချင်းအောင်သုံးလုံးထောင်ထားတယ်ချင်းအောင်ကထောင်သာထောင်ထားတာအောက်ကကျန်းပေါက်ကြီးတွေကလေးတွေဟပ်ပြီးတော့မိုးပေါ်မြောက်တက်နေတယ်အလိုဘေးကျန်းပြင်မှာလဲခွေခွေခောက်ခောက်နဲ့လဲအိမ်နေကြသူတချို့အရက်ပလင်းတွေကလဲလဲတာကလဲထောင်တာကထောင်သူလဲရုတ်တရက်အိမ်မော်မတက်ရဲသေးဘူးအိမ်မော်ကလူတွေကတည်နေလားဘာလားမှမသိတာသူ့စိတ်ထဲမှာသိမ့်မသိင်ကဘူးအိမ်နံပါတ်ကတော့ဒီအိမ်နံပါတ်ပဲဒါနဲ့မတက်တာတော့တဲ့အစုံမောင်စန်းမောင်မောင်မောင်စန်းတို့မောင်မောင်တို့ဒီအိမ်မှာရှိလားဗျာအဖေအတန်ကြတော့ကျွန်တော်တို့အားလုံးကုန်းယုံထလာကြတယ်ဟေးလူအားလုံးကိုမြင်တော့အဖေပို့ပြီးအံ့အားတင်သွားပုံရတယ်လူတွေအားလုံးအရွယ်ဆုံး12ယောက်တည်တည်ဗကြီးရေးတဲ့လူတွေရောကျွန်တော်ညီရဲ့เจ้าငါတငယ်ချင်းတွေပါပါတယ်အဲ့ဒီအချိန်ကကိုနဲ့တီကျွမ်းသမျှအိမ်မရှိရာမရှိတွေအားလုံးကျွန်တော်တို့စောင့်နေအချမ်းကလေးမှရှိနေကြတယ်တဘောကတော့ခြံဝိုင်းဆောင်ကြတာပေါ့အဖေကိုမြင်တော့အားလုံးကိုမျက်နှာကိုလုံကြီးလေးတွေနဲ့တုပ်ပြီးထွက်သွားကြတယ်ပြောရအောင်မေးဗျအဲ့ဒီအိမ်မှာနေသမျှလူအားလုံးထဲမှာကျွန်တော်ကအတန်ဆုံးဗျဘာကြောင့်လဲဆိုတော့ပြောပြမယ်အမေကကျွန်တော်ကိုပြောဘူးတယ်ဒီကောင်ရေကြောက်ပုံကတော့ပြောမနေနဲ့တော့မျက်နာအစ်တရင်တော့မျက်နာတစ်ချမ်းပဲအစ်တတဲ့အိမ်မှာသာအစုခံရတာအဲ့ဒီအိမ်မှာမျက်နာတစ်ချမ်းနဲ့အစ်တတဲ့ကျွန်တော်ကအတန်ဆုံးဗျကျန်တဲ့ကောင်တွေဆိုတကောင်မှမျက်နာမတည်ဘူးမျက်နာကအဟောင်းကြီးပဲဒီလူရင်နဲ့အစ်လိုက်လေမျက်နာအစ်ဖြစ်လာတာမှမဟုတ်တာတကယ်တော့အိတ်တယ်ဆိုတာကလည်းမျက်လုံးနှလုံးပဲအိတ်သွားတာလေဒါကြောင့်မနဲ့ဆိုမျက်လုံးနှလုံးရေစွတ်လိုက်ပြီးပြီဒါကသူတို့လက်သုံးစကားအတော်တန်းတဲ့ကောင်မှမျက်လုံးရေစွတ်တာကျန်တဲ့ကောင်ဆိုသူတို့ဝတ်တဲ့လုံကြီးကသူတို့မျက်နာတုပ်တဲ့တပတ်လက်တုပ်တဲ့ဘဝတချို့ကောင်တွေဆိုအိမ်သာသုံးစကူတောင်လှုပ်ပြစ်တယ်တချို့ကောင်တွေလည်းရည်သားရှိကြတယ်ဗျအေးရည်သားနဲ့ချင်းတွေ့တဲ့အခါမျိုးမှရေကိုဖျားတရားတန်ခါလောက်ချူတာဖျားတရားတန်ခါဆိုတာကသုံးွက်သေးကိုပြောတာအေးကျွန်တော်ကတော့အဲ့ဒီနေရာမှာလဲမိဘဇရာပါပါတယ်ဗျငါးခွဲလောက်ကိုပြစ်ပြစ်နစ်နစ်ဘုံဘောလက်အောချိုးပြစ်တာဒါကြောင့်အဲ့ဒီအိမ်မှာဆိုရင်ကျွန်တော်ကမျက်နှာအစ်ရင်တော့တချမ်းတီးတီးအစ်ပြစ်တာဆိုပြီးအဖြူဆုံးလေးအတန်ဆုံးလေးဆိုပြီးစကားမပြောရဲဘူးဗျထားပါတော့အဲ့ဒီလိုအိမ်မျိုးအဖေရောက်လာတာဆိုတော့စဉ်းစားတာကြီးတဏီကုံတပြင်းတခြားခြားနဲ့ခေါင်မိုးကြီးလိုက်အိမ်ချမ်းကင်းကြီးလိုက်အိမ်ဘေးကြီးလိုက်ဇက်ကနေထထိုင်လိုက်ခေါင်းခါလိုက်ပြန်အိတ်ချလိုက်ဖြစ်နေတယ်ကျွေးတာလည်းမစားဘူးစကားလည်းမပြောဘူးကျွန်တော်တို့ကလည်းအမှုမဲ့အမှတ်မဲ့ပဲလीကို့ဘာသာကိုပကြီးလေးရီလိုက်တချင်းလေးဇူလိုက်နဲ့ဟေလာဝါလာပဲဒီလိုနဲ့ညက်နေကြတော့အဖေပြောက်သွားပါလीရောပထမတော့စိတ်ထဲမှာအော်တို့အဖေလမ်းလျှောက်သွားတယ်ပေါ့အဲ့ဒီလိုထင်နေတာညနေနဲ့မောင်းတဲ့အထိပြန်မလာဘူးဒါနဲ့လမ်းတွေဘာတွေများမှားသလားဆိုပြီးလူခွဲပြီးလိုက်ရတယ်ဘယ်မှာမှမတွေ့ဘူးညနေနဲ့မောင်းလေအဖေအတွက်စိတ်ပူလေဖြစ်လာတယ်နောက်မှသဲလွန်စရလူရညာသူအိတ်သွားတဲ့အိတ်ရလှန်ကြည့်တော့မှခေါင်းအောင်အောင်မှာစားတဆောင်ရေးထားတာကတားတို့ရေးအဖေဟာအနှစ်40နီးပါးကရင်ပြည်နယ်ရဲ့ခေါင်မိဆိုတဲ့နေရာတွေမှာနေခဲ့ဘူးပါတယ်။
တောင်ကျန်းသူတွေနဲ့မကြခဏတိုက်ပွဲဖြစ်ပြီးသူရဲကောင်းအမတ်တစိတ်လည်းရခဲ့ဘူးတာသားတို့သိမှာပါတခါတော့အဖေတို့စည်းလာတဲ့ကအနူချမ်းစည်းခံရလို့အဖေဟာတကူတဲ့ကိုလိုယုံပြီးတိုးတဲ့ကအခုကိုပင်တပင်မှာနှစ်ရက်လောက်ခိုးအောင်ခဲ့ရပါတယ်အခုမင်းတို့အိမ်ဟာတောင်ကျန်းသူတွေကြားကကိုကိုပင်လောက်တော့မလုံခြုံလို့အဖေပြန်ပြီးတဲ့ကဲဒီလောက်ဆိုရင်ကျွန်တော်တို့ရဲ့အိမ်အခြေအနေကိုခံမှန်းပြီးလောက်ကြပါပြီမနဲ့ဝေလီဝေလင်းချိန်ဆိုကျွန်တော်နဲ့ကိုစန်းကဂျူကုံကားဂိတ်ကိုရောက်နေပါပြီလွယ်အိတ်ထဲမှာကရေပြီးသားပုံတွေအပြည့်စိတ်ထဲမှာလည်းမျောလင်းချက်တွေကအပြည့်နဲ့ပေါ့မြူရဲရောက်မယ်မြူရဲဆိုတဲ့ထိုးဆိုင်လာတဲ့ကားမြင်တာနဲ့တိုးတွယ်တက်ကြရတယ်ကြိတ်ကြိတ်တို့စီကားလာတဲ့ကားပေါ်မှာကျွန်တော်တို့ဘာကူမှမကြည့်နိုင်ပါဘူးကောင်းမလေးလာလာလေးတွေလည်းစိတ်မဝင်စားနိုင်ဘူးကောင်းနေမှာရှိနေတာကဒီနေ့အစဉ်ပြေဖို့ပါပဲဒီနေ့ထမင်းစားရဖို့ပါပဲမစားရတော့လေတယောက်မျက်နာတယောက်ကြည့်ပြီးဒီအတိုင်းပဲရောင်ပြီးရောင်ပြီးနေတာပါပဲမြူတဲ့ရောက်ပြီးဆိုရင်ကားပေါ်ကစင်မဂဇင်းတိုက်တွေမဖွင့်သေးရင်ရောင်ပြီးရောင်ပြီးနဲ့လမ်းပြီးအုပ်ခုံပေါ်တွေထိုင်လိုက်စဉ်းစားမိသမျှဇက်လန်းတွေပြောမဂဇင်းတိုက်ဖွင့်ပြီးဆိုမှကဲမောင်ကြီးလာဟိုတိုက်တော့ဖွင့်ပြီးဆိုပြီးတိုက်သေးဝင်ပြီးရင်ရေးလာတဲ့တထက်ကြီးကိုထုတ်ပြပြီးဒါကျွန်တော်ရေးထားတာပါဆရာတို့မဂဇင်းနဲ့ကြိုက်ညီရင်သုံးပေးပါဆိုပြီးမရှက်မကြောက်ပြရတယ်မဂဇင်းအယ်ဒီတာကပုံတွေကိုတပုံချင်းစိမ်ပြေနှပြေကြည့်ပြီးတော့မကြိုက်သေးဘူးကွာဆိုရင်မျက်နှာငငယ်နဲ့ကို့ပုံလေးတွေကိုပြန်ယူဟုတ်ကဲ့ကျွန်တော်တို့ကိုသွားခွင့်ပြုပါဦးနောက်ကလေကျွန်တော်ကြိုးစားရေးပြီးလာပြပါမယ်ဆိုပြီးပြန်ထွက်လာပြီးရင်နောက်တစ်တိုက်သေးဝင်ဒါကျွန်တော်ရေးထားတာပါဆရာတို့နဲ့အတုံးများတဲ့မလားကြည်ပေးပါဦးဆရာများကပုံတွေကိုအကဲဖြတ်ပြီးပြီးရင်ဒီပုံလေးတော့သုံးလိုက်မယ်ပုံဘိုးကဘလောက်ပေးရမလဲဆိုရင်ပြပြတယ်လေနဲ့ရပါတယ်ဆရာတို့ပေးတယ်လောက်ပါပဲပေးတယ်လောက်ပါပဲဆိုတာကစေတနာရှိတယ်လောက်လို့အတိတ်ပဲရမလားမသိဘူးအင်းစေတနာရှိတယ်လောက်ဆိုကိုဘဝကိုအတော်အားငယ်မိမှာအမှန်ပဲယောပုံဖို့အတွက်90ဆိုရင်ကျေးဇူးပါပဲဆရာ။နောင်လိုအပ်ရင်လဲသုံးပေးပါဆရာဆိုပြီးပေးသည်မြယူ။ပြီးရင်နောက်တိုက်တွေကိုချွေးတွေတကလုံးကြတဲ့အထိလိုက်သွားလိုက်ပြရပါသေးတယ်။ဟုတ်တယ်လေ။ထမင်းကလမ်းပေးဆိုင်မှာတယောက်30အနည်းဆုံး။နှစ်ယောက်ဆိုရင်60။ဒါကြောင့်ရတဲ့90နဲ့ထမင်းမစားနိုင်သေးဘူး။ဒါတော့အိမ်ကကောင်တွေကြံသေးတယ်မို့လား။ဒါကြောင့်တနေ့ကိုနှစ်ပုံသုံးပုံလောက်မရောင်းရရင်စားဝတ်နေရေးအဆင်မပြေဘူးလေနှစ်ပုံသုံးပုံရောင်းရဖို့ဆိုတာကလည်းအတော်တော့ခက်လာပါတယ်ကိုကအစ်တစ်ဆိုတော့သူတို့စီမှရောက်နေတဲ့ဝိထုကကိုရွေးသွားတဲ့ပုံနဲ့ကိုက်ညီမှသူတို့ကယူသုံးတာကဒါသူတို့စီမှရောက်နေတဲ့စားကဘလို့စားမျိုးလဲကိုမသိနိုင်ဘူးလေဒါကြောင့်အမြဲတမ်းနေတိုင်းတော့ဘယ်ကန်ကောင်းနိုင်မှာမလဲဒီကြားတဲ့ကျက်တတ်တဲ့အယ်ဒီတာတွေကရှိသေးတယ်ဒီလုံးကြီးလေးရယောက်ျားကြီးရောင်တုံးကြီးနဲ့ကွာလက်တစ်ဖက်ကတနက်တစ်ဖက်ကဒါဒါကပုံကြီးအဲသူ့ကိုဘေးနားကလူ၉ယောက်ကဝိုင်းကြည့်နေတာအဲအဲ့ဒီပုံရေးခဲ့ပြီအဲ့ဒါဆိုအခုယူမယ်ဝိထုကရှိနေပြီပုံမဲလူတော့တာဆိုပြီးပြောကိုကရေးကျင်စိတ်နဲ့ဟုတ်ကဲ့ကျွန်တော်ရေးခဲ့ပြီမယ်မနေ့ပြန်ယူခဲ့ပါမယ်ဆိုပြီးအိမ်ပြန်ရောက်တာနဲ့အသေးအတန်ရေးပြီးလို့နောက်နေ့သွားပြရင်မဟုတ်သေးဘူးကွာကိုပြောတာကအနောက်ကလူ၉ယောက်ဆိုတာမိမတွေကိုပြောတာဆိုရင်သွားရောကို့မှာစူးစမ်းပန်းစားရေးလာသမျှဖြဲပြေးဖို့သာရှိရောပြန်ရောညီလေးပြန်ရေးလိုက်အောင်ကွာစူးစမ်းပါငါကောင်ရတဟီတဟာဟာနဲ့ညာတန်တော်ပေးလိုက်သေးကိုကယုံပြီးသူ့စိတ်ချက်ရေးပြီးလို့သွားပြန်ပြရင်ကိုပြောတာကဓာကညာဘက်ကကွာတနက်ကဘယ်ဘက်ကမှားနေပြီအဲ့ဒီလူကိုအကြက်ခံခဲ့ရတာအဲ့ဒီဓာတယောက်နဲ့ဆိုအခုတော့မရှိတော့ပါဘူးယူမလို့ကိုခံစားခဲ့ရတယ်အဲ့ဒါနဲ့ပဲကျွန်တော်ကကိုစန်းကပကြီးဆိုင်ပုတ်တွေရေးတဲ့အဖွဲတစ်ဖွဲမှာပကြီးဝင်ရေးခဲ့တယ်သူတို့အဖွဲကရုပ်ရှင်ပုတ်ကြီးတွေရေးတာလေကိုစန်းကအဲ့ဒီအဖွဲထဲဝင်ပြီးရုပ်ရှင်ပုတ်ကြီးတွေဝင်ရေးရတယ်။အတင်းရောနေစားသဘောရောပေါ့။ရုပ်ရှင်ပုတ်ရေးတယ်ဆိုတာကလွယ်လာတာမဟုတ်ဘူး။
လူတရဇာမကရှိတဲ့ပုံကိုမျက်နာတစ်ခုတည်းရေးရတာမျိုးအဲ့ဒီတုန်းကလည်းမှတ်မိပါသေးတယ်ကိုစန်းတဲ့တငယ်ချင်းတယောက်ကအင်္ဂလိပ်ရုပ်ရှင်ကားတကားကိုရေးရတာမျက်နာတစ်ခုတည်းလူတရကြောကြောစားရေးရတာဆိုတော့ဒိတ်လွယ်လာတာတော့မဟုတ်ဘူးဇေယကလည်းရှိမနေတော့ဘယ်ကဘလို့စားရမှန်းမသိဘူးအဲ့ဒါနဲ့သူတို့ဘာသာသူတို့ပေဒံတွင်နဲ့တိုင်ပြီးမင်းမျက်နာတစ်ခုရေးငါမျက်နာတစ်ခုရေးမယ်ဆိုပြီးရေးကြတာမျက်နာဆိုတာကလည်းစဉ်းစားကြည့်မျက်လုံးတစ်လုံးနဲ့တစ်လုံးကိုတင်လူလက်နှစ်ဖက်ဆန့်လောက်ကိုဝေးတာရေးရတာအခန်းကလည်းကျင်းတော့ဘလူမှလည်းပြန်ကြည့်လို့မရဘူးအဲ့ဒါနဲ့မှန်တန်ပြီးရေးရတာပေါ့ဒီနေရာမျက်လုံးရှိတယ်ဆိုရန်တန်မှန်တန်ရေးတော့တာပဲဒီလိုနဲ့ပုံပြီးသွားတယ်ဆိုပါတော့ကိုစန်းတို့ကိုစိတ်ချတဲ့ဇေယကလည်းပုံပြီးသွားမှအေးစီစီရောက်လာတယ်။ပြီးပြီဇေယ။ဩအေးအေးကြည့်ရတာပေါ့ဆိုပြီးပုံကိုကြည့်လိုက်တော့ဟေးပုံကိုကြည့်ပြီးသူ့အတော်အံ့အားသင့်သွားတယ်။ပုံကရွေဆောင်ပြီးဘာပုံဖြစ်နေမှန်းကိုမသိတော့ဘူး။မျက်လုံးတွေနှခမ်းတွေကသူ့နေရာမှာသူရှိမနေတော့ဘူး။ဇေယလည်းတက်နိုင်တဲ့လောက်တော့ပြင်ကြည့်ပါသေးတယ်။ဒါပေမဲ့တည်ရဲမဟုတ်လားအမားကဂိတ်ဆုံးနေပြီလေဇေယလည်းမတက်တာတဲ့အစုံအဲရီပုံကြီးရုပ်ရှင်ဦးမှာချိန်ရတော့တာပေါ့မြမနီးမြမဟန်တော့တုံးလိုက်ရတာပေါ့လေပုံကြီးကြည့်ပြီးတော့ဘသူမှန်းမှမတိတော့တာပဲအဲ့ဒါနဲ့ပုံရဲ့အောက်မှာအာနုရှင်ရံကပါဝင်သည့်တာမနီတာရုပ်ရှင်ကားကြီးအဲရီအတိုင်းကိုမြမလူပြန်ရေးလိုက်ရတယ်အမှန်တိုင်းပြောရရင်အာနုကြီးကိုအဲ့ဒီအချိန်မှာမြမပရိသတ်အားလုံးကဖို့ဖို့ညံ့ညံ့ကြည်အောင်တည်ပြီးနေပြီသူ့ဘုံမြင်တာနဲ့ဒါအာနုဇကာမန်လူတိုင်းသိတယ်ဒါကိုသူတို့လုံးမှအာနုကြီးလက်ရုပ်ကိုဖို့ဖို့ညံ့ညံ့ကြည်အောင်ပြဲ့သွားပါရောလားအဲတခုကောင်းတာကတော့အရင်ကဆိုအင်္ဂလိပ်ကားကိုအင်္ဂလိပ်လိုပဲစာရေးရာကနေသူတို့လုံးမှမြမစာတန်းထိုးလိုက်ရတော့တာပဲနောက်ပြီးအဲ့ဒီဘုတ်ကမြမပြီမှာပထမဦးဆုံးရုပ်ရှင်ဘုတ်ပေါ်မြမစာတန်းရေးတဲ့ဇာတ်ကားအဖြစ်မှတ်တမ်းဝင်သွားတော့တာပါပဲသူတို့လည်းရုပ်ရှင်ဆိုင်ဘုတ်ရေးတဲ့တကြောပြတ်သွားတော့တယ်လေထားပါတော့ဒီလိုနဲ့အစင်မပြေမှုတွေများလာတဲ့အခါကျွန်တော်တို့ပကြီးရေးချင်းတစ်ခုတည်းနဲ့စားမလောက်တဲ့အခါကျွန်တော်ရဲ့ညီမောင်မောင်ဟာကျဲ့ဥတွေလေယောင်းရတဲ့ကျဲ့ဥဘုတ်သမားဖြစ်သွားရရှာတယ်လေကျက်ဥပို့တယ်ဆိုတာကဒီလိုပါသူကကျက်ဥတွေကိုရဖို့ကြက်ချံတွေနဲ့အရင်ညှိရပါတယ်ပြီးရင်လက်ဖက်ရည်ဆိုင်တွေစားတောက်ဆိုင်တွေကိုလိုက်ဆက်ရပါတယ်လက်ဖက်ရည်ဆိုင်စားတောက်ဆိုင်တွေကမှားတဲ့လောက်ကိုကြက်ချံတွေမှာစရင်ပြပြီးအလကားယူရပါတယ်ကိုမအရင်ဒီမရှိတာကြက်ချံကကိုကိုယုံပြီးကျက်ဥတွေပြီးမှကိုကမှားထားတဲ့ဆိုင်တွေကိုပြန်ပို့ရပါတယ်အဲ့ဒီတော့ဘာအကျိုးမြတ်ရသလဲဆိုရင်တည်ယူပို့ဆောင်ကကိုကိုကရပါတယ်ဒါမဲ့ကျက်ဥကွေးသွားခဲ့သည်ရှိတော့ကျက်ချံကယူခဲ့တဲ့တန်ဖိုးအတိုင်းပြန်ရောရပါတယ်သူကျက်ဥပို့မှပဲကျွန်တော်တို့မှလည်းအသားမဟုတ်တော့အသားဖြစ်မိအသားကိုပြန်စားဘူးပါတော့တယ်ခင်ဗျာပြောရင်တော့မရေရပါဘူးအဲ့ဒီတော့ကကျွန်တော်တို့ရဲ့အမြင့်ဆုံးရည်ရွယ်ချက်ကပတ်စံများများရရင်အငိမ့်ကမယ်ဆိုတဲ့ရည်ရွယ်ချက်ပါပဲအငိမ့်လူရှင်တော်ကဘသူတွေထင်လို့တော့ကျွန်တော်အကိုကိုစန်းနဲ့ကျွန်တော်ညီမောင်မောင်ရဲ့တငယ်ချင်းယဉ်ကျေးမှုတက္ကသိုလ်ကအကြောင်းသားတွေဗျအဲ့ဒီအထဲမှာမှကိုစန်းကဇေယကြီးအဲ့ဒီကလေးကပြက်လုံးကပြုတ်နေပြီအဲပြောရအောင်မယ်ပြက်လုံးတော်ဝင်ကန်ကကျွန်တော်ဆိုတဲ့လူသူတော်ကောင်းလေးဗျစင်သားသာကြည့်တော့ပွဲကိုပြက်ကြောပဲကျွန်တော်တို့အလုံးလုံးလို့ရတဲ့ပတ်စံလေးတွေနည်းနည်းစီစုပြီးတော့ပတ်စံပြည့်ရင်ကင်မရာငှားမယ်မင်းသမီးခေါ်မယ်ဗီဒီယိုရိုက်မယ်ပေါ့ဒီလိုအကျန်စီကတော်တော်စောတာနော်အဲ့ဒီထဲကပြက်လုံးတွေဘာတွေတိုင်းအိမ်မှာတဝုန်းဝုန်းနဲ့ကိုနေတာဘယ်လောက်ထိလဲဆိုရင်ညဘက်ဆိုရင်ခဲနှလုံးကြမှအိတ်တယ်ပထမတစ်လုံးကအစမ်းဝန်နေဒုတိယတလုံးကအစိမ်ကြီးအိတ်ချင်ဒုတိယအလုံးကြလို့မှမအိတ်ရင်ရက်ွက်လူကြီးနဲ့မိသက်တွေကရောက်လာပြီအဲ့ဒီလိုဆိုရင်တော့တောင်းမှန်ရပြီပေါ့ဒါကြောင့်ခဲနှလုံးကြရင်အတန်တိတ်အိတ်ကြော်ပဲကျွန်တော်တို့အဲ့ဒီတုန်းကလှုပ်တဲ့ပြက်လုံးတွေကအစ်စ်တွေဗျအဟောင်းမတုံဘူး
လူကလည်းငတ်နေလို့လားမသိပါဘူး။အုံနောက်ကလည်းပောက်ကရတွေအစုံထွက်တယ်။မလောက်တိလဲဆိုအချင်းချင်းစကားများတာတော့ပြက်လုံးဖြစ်တယ်။မှတ်မိပါသေးတယ်။အဲ့ဒီတုန်းကပေါ့။ဒီပြက်တနာကိုစတာကမြို့ထုတက်ပြ။အဓိကအကြောင်းရင်းကရှေးလူရှင်တော်ကြီးများဆိုခဲ့တဲ့ရင်းကြီးလေးရင်းကစတယ်။ပယောရေဝါပိုးချပါလေမာပတ်ပါလို့ဒုနောက်ကိုမင်းကလိုက်ပြန်ရင်းတရင်မင်းအမေကမင်းကိုရိုက်ပြန်ရင်နှစ်ရင်ဒုကမင်းကိုကြိုက်ပြန်ရင်သုံးရင်ဒုနောက်ကိုမင်းကလိုက်ပြန်ရင်လေးရင်ကဲရင်ကြီးလေးရင်ဒါကိုမျိုးထုတဲ့ကဒါမဟုတ်သေးဘူးဗျအဲ့ဒီရင်ကြီးလေးရင်မှာမြစ်တာကတခုတည်းပါနေတယ်နောက်ပြီးဒုနောက်ကိုမင်းကလိုက်ပြန်ရင်ကနှစ်ခုဖြစ်နေတယ်အမှန်တော့ဒါအပြန်အလှန်ဖြစ်တဲ့နေဥပမာဗျာပယောရေဝါပိုးချပါလေမာပတ်ပါလို့ဒုကမင်းကိုကြိုက်ပြန်ရင်မင်းအမေကမင်းကိုရိုက်ပြန်ရင်မင်းကဒုကိုကြိုက်ပြန်ရင်ဒုနောက်ကိုမင်းကလိုက်ပြန်ရင်ကဲရင်ကြီးလေးရင်ဗျာအထိဘယ်ကပိုမပြည့်စုံသွားဘူးလားဆိုတော့ကျွန်တော်တို့ကမဟုတ်သေးဘူးမျိုးထုတဲ့ဒါကတမဇင်ကွာတမဇင်ဆိုတာကိုလှုပ်လို့ရတာမဟုတ်ဘူးရှိစရာကြီးတွေလုတ်ခဲ့တာဆိုတာကိုငတ်တီးကလက်မခံဘူး။အိုဗျာတမစင်ဆိုလေပြင်သင့်ပြင်ရမှာပေါ့ဗျာ။ဘယ်နဲ့ဗျာဒီအတိုင်းတော့အကြည့်မနေနိုင်ဘူး။ဒါကိုတိတိကြီးနဲ့မပြင်ရင်ကျုပ်တို့စားမတတ်ဘူးလို့လူတွေထင်လိုက်မယ်။သူစကားလေကြားရောအားလုံးရှူရှူရှာရှာဖြစ်ကုန်နေ။မင်းကစားဘလောက်တက်လဲ။ငါကစားဘလောက်တက်လဲ။ခွန်တောက်တဲ့ပြန်တန်ပေါက်စသည်ဖြင့်တယောက်တစ်ပုတ်စီရွတ်ကြရင်းနဲ့ညီကုံရရော။ဒါကိုကိုစန်းကကြားဖြတ်ပြီးတော့ကဲဒါဆိုလဲအကြီးချင်းစစ်လိုက်ကြရအောင်ကွာဆိုတော့အားလုံးကစိတ်ဝင်စားသွားကြတယ်။ပြောဘလူအကြီးချင်းစစ်ကြမှာလဲ။ခွန်တောက်ကိုတယောက်တစ်ချောင်းစီရွတ်မယ်။မရွတ်နိုင်တဲ့လူကအယုံ။သူစကားကိုအားလုံးကသဘောတူကြတယ်။အားလုံးကကိုကိုကိုအထင်ကြီးနေကြတာကိုကောင်းပြီလေရွတ်ကြမယ်ဒါကိုကိုစန်းကဒီလိုရွတ်တဲ့နေရာမှာစီကံတက်မှန်မယ်ကွာခွန်တောက်ဖြည့်ရမယ်ရက်တလိရွာတလိပါရမယ်မိသားစုအငွေတက်ရှိရမယ်အခန့်အုပ်ညီရမယ်ကဲဘယ်နဲ့လဲသူစကားကိုအားလုံးကဂျိုကြွနေသူတွေဆိုတော့အားတက်တရောလက်ခံကြတယ်ကောင်းနေရွတ်မယ်အခန့်အုပ်ပိုင်းမာတွေပြဖြစ်ကုန်ရောဒါကိုကိုစန်းကအေးငါထိတ်ဆုံးနေမယ်ကိုစန်းနောက်ကငါနေမယ်ညီကိုချင်းချင်းဆိုတော့ညှိလို့ရတယ်လေနောက်ပြီးတယောက်ထားတယောက်နှက်ပြီးသားဆိုတော့တခြားသူကိုနင်းလို့ရတယ်နောက်မျိုးထုထက်ကလည်းနှိမ်ချင်တာကြောင့်မင်းကငါနောက်နေဆိုတော့မျိုးထုထက်ကလည်းတည်တယ်သူ့ကိုကျွန်တော်စားချိုးမယ်ဆိုတာလေနောက်ငတိကလည်းသူ့လေလာပြီးအောင်းမေ့နေတာကိုရတယ်လေတွေးကြသေးတာပေါ့ဆိုပြီးရင်ကော့ပြီးပြောတယ်။သူ့နောက်မှာမှအောင်ကြီးကကျွန်တော်တို့နဲ့လက်ဝါးချင်းရိုက်ထားသူမို့။ဒါဆိုငါနောက်ဆုံးနေမယ်။အားလုံးပြေလည်သွားပြီ။နေရာအစဉ်လဲမှန်သွားပြီ။ကိုစန်းက1ကျွန်တော်က2မြို့ထုထက်3အောင်ကြီး4အားလုံးပေါင်းမှ4ချောင်းပဲရွတ်မှာ။အဲ့ဒီ4ချောင်းထဲနဲ့ဟိုကောင်ကိုကြောက်ချရမှာ။လွယ်တော့မလွယ်လောက်ဘူး။ဒါပေမဲ့တက်ကနေရှိတယ်လေကိုစန်းကအစရွတ်တယ်ရွှေလာရေသားကိုစန်းစားသားကိုကျွန်တော်ကဂျူတယ်ကျူဖြာကိုခင်းမာလူကဲရတလိရွာတလိပါပြီတွေ့လားရွှေလာတာနေတဲ့အချိန်မှာအိမ်ရှိကျူဖြာလေးခင်းထားပြီးမျိုးထုတဲ့မင်းမိသားစုဇေယိုက်ပါအောင်ကာယံကြိုက်အောင်ဆိုဆိုတော့မျိုးထုတဲ့ကဟဲ့ပဲပဲရေးလိုက်ပြီးတော့ဘာများလဲလူဗျာရွှေလာရေသားကျူဖြာကိုခင်းမာလို့ဟုတ်လားဒါဆိုကျွန်တော်ကပြန်ချိုးမယ်ဗျာလူမလာခင်နင်းကြပါစို့ရေကဲမိသားစုဇယိုက်ကလေးဗျာရွှေလာသားနေချိန်မှာလင်မယားနှစ်ယောက်ကျူဖြာလေးခင်းပြီးလူမလာခင်နင်းနေကြတာကဲအောင်ကြီးမင်းအလဲဆိုတော့အောင်ကြီးကမဆိုင်မတော်ပဲမင်းကအရင်ခံသူစကားကိုမျိုးထုတက်ကဇဝေဇဝါနဲ့ဟာမင်းအတိတ်ပဲကဆိုတာကိုအောင်ကြီးကလေဒီဖက်လေမိမကိုဦးစားပေးတာ
ရွှေလာတာနေတဲ့အချိန်မှာကျူပြားလေးခင်းပြီးလူမလာခင်နင်းလာတော့မိမကိုဦးစားပေးပြီးကိုရင်နင်းပေးတာလေ။ဘာတဲ့မေကအရင်ခံ။ဟုတ်ပြီအားလုံးဟုတ်သွားပြီ။ကဲကို့အပိုက်ကိုပြန်ဆိုကြမယ်။ခွန်တော့တန်တော့ပြီးသားပါစေနော်ဆိုပြီးကို့အပိုက်ကိုပြန်ဆိုကြတယ်။ရွှေလာရဲ့သားကျူပြားကိုခင်းပါလို့လူမလာခင်နင်းကြပါစို့ရဲ့မေကအရင်ခံ။ကောင်းသွားပြီမြို့ထုတဲ့မင်းမစိုးကဲဒါကိုနောက်တစ်မျိုးထပ်ချူမယ်ထိုသူဆိုပြီးကိုစန်းကပြန်ဆက်တယ်ရွှေလာရေဝါသူ့ဇာသားလည်းကြားရောမြို့ထုတဲ့ကဟေးခမရဇာသားကဘာမှလည်းမပြောင်းပါလားဗျဒီအတိုင်းဒီအတိုင်းပဲဆိုတာကိုကိုစန်းကမနှက်ကလင်းခံနေပြီလေကွာဒါကြောင့်ရွှေလာကဝါလာတာကဲရွှေလာရေဝါသူ့ဇာသားကိုကျွန်တော်ကယိုယိုလေးပဲချိုးလိုက်တယ်ကျူဖျားကိုမိုးပါလူခိုးကောင်ကဘူးမသိဘာမသိနဲ့လိုက်တယ်လူမလာခင်ဟေးဟဲ့လူဘာဘာသူ့ဘာသာယွတ်ပြီးသူ့ဘာသာကြောင်သွားတယ်နောက်အောင်ကြီးကလည်းသူ့အပိုက်သူထဆိုတယ်မေကအရင်ခံဆိုတော့ငတိကအောင်ကြီးကိုဟဲ့ကောင်မင်းအပိုက်ပြောင်းလေကွာဆိုတာကိုအောင်ကြီးကခေါင်းခါပြီးဟဲ့အေးကွာငါကဒါပဲတတ်တာငါမပြောင်းဘူးမင်းဘာသာမင်းပြောင်းစိုးဆိုတော့ငတိကဦးကြောင်ကြောင်နဲ့ရွှေလာရေဝါကျူဖျားကိုမိုးပါလို့လူမလာခင်လူမလာခင်ဘာလုပ်ရင်ကောင်းမလဲမေကအရင်ခံဒီကောင်စဉ်းစားနေတုန်းရှိသေးတယ်အောင်ကြီးကသူ့အပိုက်သူထထရွတ်တယ်ဒါကငတိကဟဲ့ကောင်တိတ်တိတ်နေကွာစဉ်းစားနေတုန်းလူမလာခင်အေးလူမလာခင်ဘာတဲ့မေကအရင်ခံသူမရတော့ကျွန်တော်တို့ကကဲလှုပ်လေကွာမင်းအပိုက်မင်းနိုင်အောင်ချူပြန်ဆမယ်ဆိုပြီးပြန်ဆိုတယ်ရွှေလာရေဝါကျူဖျားကိုမိုးပါလို့လူမလာခင်လူမလာခင်မေကအရင်ခံဟိုကောင်ခမရစာကိုဘယ်လိုမှချိုးလို့မရတော့ဘူးကျွန်တော်တို့အဲ့ဒီတုန်းကလည်းအငိမ့်မကဖြစ်လိုက်ဘူးကံကောင်းပါလေအငိမ့်သာကဖြစ်ရင်လေကျွန်တော်တို့ဘဝကဇက်လောကမှာဘာတွေဖြစ်နေမလဲမသိပါဘူးအခုနေပြန်စင်းစားကြည့်တော့မကဖြစ်တာလေခက်ကောင်းကောင်းပါကဖြစ်ခဲ့ရင်အခုချိန်လောက်ဆိုတောင်ချီတကားကခေါင်းပေါင်းစာတပါပါနဲ့ပရိသတ်ကြိုက်အောင်ပုံစံမျိုးစုံလှုပ်ပြနေရအောင်ပါပါတခါတလေကျွန်တော်ပြန်စင်းစားမိတယ်အဲ့ဒီတုန်းကဘာလို့အဲ့ဒီစိတ်ကူးမျိုးပေါ်ခဲ့လဲပေါ့အမှန်တော့စိတ်ညစ်နေကြတာလေစိတ်ညစ်နေတော့ကို့ဘာသာကိုတခြားနီးနဲ့အပြောရှာကြတာဒါမဲ့ကျွန်တော်တို့အပြောရှာနီးကအလွန်ကောင်းခဲ့တယ်သူများတွေလိုကလပ်တွေတက်ကာရာအိုကေတွေသွားအဲ့လိုမဟုတ်ဘဲနဲ့ကိုယ်လဲစိတ်ကြည်လင်ဝါသနာနယ်လဲတက်ဆိုင်တဲ့အလုပ်တစ်ခုခုကိုလုပ်နေခဲ့ကြလို့ပါပဲအဲ့ဒီတုန်းကကျွန်တော်တို့သာတခြားတနီးနဲ့အပြောရှာခဲ့မိကြရင်ကုန်းကောက်စရာမရှိတော့အောင်တုံးစားလို့မရတဲ့သူဖြစ်နေမှသိကြပါရဲ့အခုလဲကျွန်တော်တို့ကြိုးစားစားအရွယ်လူငယ်ကလေးတွေကိုမြင်နေသူတို့ရဲ့အပျော်ရှာပုံတွေကတမျိုးကြီးဖြစ်နေတယ်အရက်တွေမူယူပြီးကလက်တွေသွားကြတယ်ပတ်ဝန်းကျင်နဲ့မသိမြက်အောင်လုပ်ပြီးအပျော်ရှာကြတယ်အမှန်တော့မလုပ်သင့်ပါဘူးကိုဘာဝဒနာပါလဲအဲ့ဒီဟာနဲ့ပတ်သက်တဲ့ပျော်ရွှင်မှုဟာပါလဲပျော်လဲပျော်ရကို့အတွက်လဲအကျိုးရှိမဲ့ပျော်ရွှင်မှုမျိုးပဲရှာတင်ပါတယ်ကျွန်တော်ပြောတာဆုံးမတန်ပါသွားရင်ခွင့်လွတ်ပါအခုကျွန်တော်မှဆိုပြက်လုံးပေါင်းမြောက်များစွာရှိခဲ့ပါတယ်ကျွန်တော်ပြောပြပါမယ်နတ်ကြီး6ထက်မှာဘယ်အထက်နေခြင်းလဲတငယ်ချင်းတယောက်ကမေးတယ်ကျွန်တော်ကပြန်ဖြေတယ်အောက်ဆုံးထက်ပဲနေခြင်းတယ်တငယ်ချင်းကမျက်မှောင်ကျုပ်သွားတယ်ပြီးတော့ပြန်မေးတယ်ပုံမြင့်တဲ့ဘုံတွေမရွေးပဲဘာလို့အောက်ဆုံးတက်မှာနေကျင်တာလဲတဲ့ကျွန်တော်သူ့ကိုရှင်းပြတယ်မြင်းကြီးတက်ကစတိုးဆိုင်ဖွင့်စားလို့ရတယ်ကျွန်တော်တို့အားလုံးဟာနတ်ပြည်ရောက်ရင်တောင်စတိုးဆိုင်ဖွင့်စားမယ်ဆိုတော့အကျန်စီကြီးကြီးမားမားလူတွေစုနေပြီးဘာအရင်နှီးမှမရှိပဲခြံဆောင်ဘဝနဲ့ကုတ်ကက်နေနေရတဲ့အချိန်ပေါ့ကို့မှာတော့ထင်းတစ်လုံးနဲ့ထင်းနိုင်ကျနေကြတာအငိမ့်ကရာကနေပြဇက်ပါစင်ကမယ်ဆိုတော့အခြေအနေရောက်လာခဲ့ကြတယ်
ကျွန်တော်တို့အားလုံးနေဘက်မှာကိုစီအလုံးလုံးပြီးညဘက်ကြရင်ဇက်တိုက်တော့တာပဲတနည်းပြောရရင်ပျော်ရွှင်မှုရှာတာပါအဲ့ဒီလိုညတိုင်းဇက်တိုက်လာတဲ့အခါကျွန်တော်ကလည်းပြက်လုံးတာဝန်ခံဘဝနဲ့မကျင်နဲ့နိုင်တော့ပဲသူတို့ဇက်ထဲမှာဘာဝင်တရုတ်ဆောင်ကျင်စိတ်ဖြစ်လာတယ်နောက်ပြီးဒီကောင်တွေမျက်နာတွေတရုတ်ဆောင်သိမ့်မကောင်းမှုလို့ထင်ပြီးလို့ပါဒါကြောင့်ငါလဲပါမယ်ကွာအဲ့ဒီအတန်ကြာတာနဲ့အာလုံးလန့်သွားတယ်။တယောက်မျက်နှာတယောက်ကြည့်ပြီးအံ့အားသင့်နေကြတယ်။ဘာလို့လဲဆိုတော့ကျွန်တော်ကသာသူတို့မျက်နှာကိုအပြည့်မြင်နေတာ။သူတို့အမြင်မှာတော့ကျွန်တော်မျက်နှာကြီးဟာဘာမှလုံးလို့မရတဲ့မျက်နှာကြီး။ငိုလို့လည်းမရဘူး။ရဲလို့လည်းမရတဲ့မျက်နှာကြီးဖြစ်နေတယ်။ငါလဲပါမယ်။မင်းတို့မျက်နှာတွေကမကောင်းဘူး။တယောက်ဆောင်နေဆိုတာဒါမျိုးမဟုတ်ဘူးဆိုတော့အားလုံးကလေးတိုက်ကြားဝင်တယ်လို့ဖြစ်ပြီးတော့မဟုတ်သေးဘူးကိုကြီးခမရမျက်နာကြီးဟာဘာမှလဲတုံ့စားလို့မရဘူးငိုရင်လဲခံစားချက်မပါဘူးရဲရင်လဲခံစားချက်မပါဘူးကျွန်တော်တို့ကောင်းမဲ့ပြဇတ်မှလဲကြာကူလီကန်းကမပါဘူးဗျအဲ့ပြီးတော့ခမရကိုဘယ်နေရာကတုံးရမှလဲဟေ့အေးကွာမရဘူးငါလဲကမှာပဲမင်းတို့မျက်နာတွေငါမကြိုက်ဘူးကွာအားလုံးစိတ်ညစ်သွားတယ်ကျွန်တော်ကလည်းမူမူယူယူနဲ့ဇွတ်ပါမယ်ကြီးလှုပ်နေတာကိုဒါနဲ့ကျွန်တော်လည်းပြားဆက်လဲပေါအောင်သူတို့လည်းကားရတာအဆင်ပြေအောင်ဇက်ကိုညှိလိုက်တယ်ဒီလိုလို့စထွက်တာနဲ့ကိုကြီးတေးရတာကဇက်ကိုစလိုက်မယ်ကွာဟေးဇက်ထွက်တာနဲ့ငါကတေးရမယ်ဟုတ်တယ်လीဗျာဇက်စထွက်တာနဲ့ကိုကြီးက96ပါယောဂါကလူဤသူမြူဤသူလှုပ်ပြီးသေးပြီအဲ့ဒီအာသုဘမှာမှမင်းသားမင်းသမီးစုံကြမယ်ဟေးဒါဆိုငါကဒဇက်လုံးဘယ်လိုပါတော့မလဲပါမယ်လေဗျာမသားကဒဇက်လုံးပါမယ်ကျန်တဲ့လူတွေကမသားကိုခွာကားကြမယ်အော်အေးကျွန်တော်ကလည်းပါရပြီးရောမဟုတ်လားသူတို့မသားလှုပ်ခိုင်းတော့လေပါရပြီးရောဆိုပြီးပါတာပဲအဲ့ဒီတော့ဇက်ကဘယ်လိုဖြစ်လဲသိလားစောကြည့်ဖြူတည်လွန်ပြီးနောက်တနေ့မှစ၍ယခုတင်ပြမိဇက်လန်းစဖြစ်ခဲ့ပါသည်တဲ့ကျွန်တော်ကလည်းပြဇက်ထဲပါရလို့ဆန္ဒပြွားခဲ့ပါတယ်သူတို့လည်းဇက်ကိုစကား၍ဖြစ်သွားပါတယ်ဒါမဲ့ပြဇက်မထွက်ခင်ကလေးကကျွန်တော်ကမသားအနေနဲ့အစောကြီးတည်ထားပေးရပါတယ်ပြီးတော့သူတို့ဇက်သူတို့ဇက်ကကြတယ်ဒါတော့ကျွန်တော်ကတည်ရတာပြင်းလာပြီဆိုရင်နေရာကထပြီးဟဲ့ကောင်တွေငါတေးတာမတာနဲ့တူရဲ့လားဟင်ဆိုပြီးထထမိတတ်တယ်။ဒါကိုသူတို့ကကျွန်တော်စိတ်ချမ်းသာအောင်လို့တူပါရဲဗျာ။ခမရမျက်နာကြီးကအစကလေးကလူသေးလူပဲဟာ။ဒါမဲ့လက်လက်ဆက်ဆက်တေးပြီးသားမတာထက်ခမရမျက်နာကပိုသေးနေတယ်ဗျာ။အဲ့ဒီတော့လျှော့သေးလျှော့သေး။ကျွန်တော်မှာမတာနေရာကတရုတ်ဆောင်နေရတာတော့အခုချက်ချင်းတေးတဲ့မတာနဲ့တူအောင်မျက်နာလျှော့သေးပြီးနေရတယ်။ဒါတော့ဇက်ကလူနည်းနည်းကြာလာပြီဆိုခမရမျက်နာကြီးကဆက်ရှိရာစုမှာတည်ခဲ့တဲ့ရှေးဟောင်းမသားယုတ်ကြီးဖြစ်နေပြီနော်လျှော့တည်အောင်ဆိုပြီးတတိပေးကြတယ်နောက်တစ်ဇက်လာလဲမပြောင်းဘူးဇက်သာပြောင်းသွားတယ်ဇက်လန်းအစကမပြောင်းဘူးစောကြည့်ဖြူသေးပြီးနောက်တနေ့တွင်ဘလို့ဖွင့်ဖွင့်ကျွန်တော်တေးရာကစဖွင့်တာပဲနောက်တစ်ဇက်လဲဒီအတိုင်းပဲစောကြည့်ဖြူရဲ့အတုဘမှာဖဲရရင်ဒီဇလန်ဖြစ်ပေါ်လာရသည်ဘလို့လှုပ်လို့ကျွန်တော်ကသေပြီးသားပဲကျွန်တော်ကသူတို့အလေကောင်းပါသည်သူတို့ကကျွန်တော်ကိုကြော်ခွကနေကြတော့တာဒါပေမဲ့ဝဲ့လေတာလားကျမငင်တာလားတော့မသိဘူးသူတို့လည်းကျွန်တော်လိုမตาထက်တည်တဲ့မျက်နာမျိုးပိုင်ဆိုင်ရတော့တာပဲအဲ့ဒီနေ့ကခြံပိုင်ရှင်အမရောက်လာတယ်လေအဲ့ဒီခြံကိုရောင်းတော်မှာမို့မောင်လေးတို့တော်ရရွှေ့ပြီးကြပါတယ်သူပြောလိုက်တာကရှင်းရှင်းလေးပါကျွန်တော်တို့အားလုံးရဲ့မျက်နှာလူသေးထက်သေးကုန်ကြတယ်ဘယ်မှနေမလဲဘယ်သွားကြမလဲဘယ်သူမှမပြောနိုင်ဘူးဖြစ်ကုန်ကြတယ်အမှန်တော့သူကခြံကိုရောင်းကျင်လာတာတော့မဟုတ်ပါဘူးဒါမှမဟုတ်ကျွန်တော်တို့တောင်းကျမ်းသမျှရက်ွက်ကပြန်တိုင်တဲ့အတန်မခံနိုင်လို့ရောင်းကျင်သွားတာပါတိတ်မကြပါဘူးကျွန်တော်တို့လူသေးမျက်နှာတစ်ဖွဲအထုပ်ကိုစီဆွဲပြီးမြောက်တကုံဘက်ကအိမ်တလုံးကိုရှိစုမဲစုတွေကငွေ3,000ထုတ်ပြီးငှားနေလိုက်ကြရပါတယ်အဲ့ဒီမှာတင်ကျွန်တော်တို့ဇက်တကျော်ပြက်သွားတော့တာပါပဲ
ကျွန်တော်လဲမတာဝိကျို့သွားတော့တာပေါ့ငါနေတဲ့အိမ်ကလဲကျွန်တော်တို့အရင်ခြံဆောက်လုပ်တဲ့အိမ်နဲ့တိတ်မချားပါဘူးကစုံရွက်တော့အိမ်ရှိမှအများကြီးရှိရဲ့မြောက်တကုံကအဲ့ဒီမြေခွက်တွေပေးစာဆိုတော့လူပိုးခေါင်နေအဲ့ဒီမှာလဲကျွန်တော်တို့ပကြီးရေးတဲ့အဖွဲကမပြောင်းဘူးအေးကျန်တဲ့လူတွေကအလုတ်ပြောင်းကုန်ပြီအိမ်ကအရန်ဝေးတော့ကျွန်တော်ညီတို့လဲကြက်ဥမပိုးရတော့ဘူးဒါမဲ့အလကားတော့မနေရဘူးအိမ်နားမှာရှိတဲ့ကော်ပြားနင်းတဲ့ယုံတစ်ခုမှာကော်ပြားဝင်နေရတယ်ကော်ပြားနင်းနေဆိုတာကဒီလိုပါအဲ့ဒီတုန်းကဒီလိုဆက်နဲ့နင်းတာတွေဘာတွေမရှိဘူးကော်စတွေကိုမိုးကွက်ထဲထည့်ပြီးရင်မီးနဲ့အပူပေးကော်တွေပျော်ကြလာပြီဆိုလက်နဲ့ညှစ်ချလိုက်ရင်ကော်ရည်တွေကအောက်ကပုံသွင်းထားတဲ့မိုးကွက်ထဲတစ်ခါပြန်ကြအဲ့ဒီတော့မှအပေါ်ကမိုးတုံးကြီးနဲ့တခါပြန်ဖိပြီးညှစ်ထားရတယ်အဲ့ဒီပုံသွင်းမူွက်ပေးမှာရေရီကဖြက်နေတော့လက်မမြန်လို့မရဘူးလက်မမြန်ရင်ချက်ချင်းချောက်သွားတော့တာကိုဒါကြောင့်မြန်မြန်လုပ်ရတယ်အရင်လဲပြင်မနေအဲ့ဒီတုန်းကအလုတ်ရှင်ကတက်ခွက်တစ်ချက်ပေးမယ်လို့ပြောတယ်ဒါမဲ့သူတို့လုပ်တာအရင်မြန်တော့အလုတ်ရှင်ကပို့ပေးတယ်လို့ထင်လားမင်းတို့လုပ်ရတာလွယ်လွယ်လေးပါကွာဒီတော့တက်ခွက်ကိုဆယ်ပြားပဲယူဆိုပြီးတက်ခွက်ဆယ်ပြားနှုတ်မယ်ရှင်းပြီးတယ်အဲ့ဒီတော့လေမလုပ်ဘူးထင်လို့လားလုပ်ရတာပါပဲဘာပဲပြောပြောဒါလေးလုပ်တော့တနေ့တစ်ဆယ်နှစ်ဆယ်ကျောင်းစရိတ်တော့ရတာပဲလေအဲ့ဒီတုန်းကအချိန်ထိကျွန်တော်ဟာစာရေးဖို့စိတ်မဝင်စားသေးဘူးစိတ်မဝင်စားအားရလဲပါတယ်ကိုမမနဲ့လင်းနာနဲ့လက်ဖက်ရည်တော့မတော့အောင်ဗကြီးဒီဇိုင်းတွေထုံစာရွက်တွေဖြတ်ကတ်ရတာနောက်ပိုင်းကျတော့အဓိကလောက်ရတဲ့အထဲမှာကျွန်တော်မပါတော့ဘူးကိုစန်းရဲ့သူ့တပည့်တငယ်ချင်းဗကြီးကျောင်းစင်းတွေရဲ့လောက်ကြတယ်အဲကျွန်တော်ကတော့ရာသက်ပံထမင်းချက်ဖြစ်သွားရောသူတို့စားဖို့ချက်ကျွေးရတာထမင်းချက်ရတာမပင်မမှောက်ဒါပေမဲ့စားဖို့ရှာကြံရတာအတော်ပင်မနေအလုတ်ကလေးပါလေးအစဉ်ပြေတဲ့နေ့တွေဆိုရင်ဒါကပြဿနာမဟုတ်ပေမဲ့အစင်မပြေတဲ့နေ့တွေဆိုအတော်ဆိုးတယ်တခါကလည်းမှတ်မိသေးတယ်ခြံထဲမှာကစုံရွက်ကလည်းကုန်ပြီသူ့ဘာသာသူအလေးကြပေါက်နေတဲ့မကြီးပင်လည်းပတ်စံမရှိလို့အမြင့်ကအစချွတ်ပြီးရောင်းပြလိုက်ပြီဘယ်တော့မှမတည်တတ်တဲ့ခါးဆောင်အရွယ်ချင်းမောင်ရိုင်းတွေလည်းငုတ်တူတော်မကြံဘူးဒါနဲ့ခြံထဲမှာဟူဟာရှိနိုးဒီဟာရှိနိုးရောင်းလေလေနဲ့လိုက်ရှာနေမိတယ်အဲ့ဒီမှာမြို့ထုတက်ကရောက်လာပြီးတော့ကိုလူဘာရှာနေတာလဲဗျအေးကွာအရွက်ကလေးပါလီများရှိမလားလို့ချက်စရာကဟင်းမရှိဘူးဆိုတော့ငတိကကျွန်တော်ကိုအာရန်ကောဆိုတဲ့အကြည့်နဲ့ကြည့်ပြီးအမွေးဖွားဖွားအရွက်တစ်ခုကိုလှမ်းခုကဟောဒီမာလီဗျာပညာရှိမျက်စိမြင်နာနဲ့သိတယ်ဒါကဟင်းနုနယ်ပင်တွေလေးဗျာသူပြတဲ့အရွက်ကိုကျွန်တော်သေချာကြည့်ပြီးတော့ဟဲ့ကောမဟုတ်သေးဘူးနော်ဟင်းနုနယ်ပင်ကဒီလောက်အမွေမများဘူးကွာအာကိုလူကလည်းဒါကျွန်တော်အိမ်မှာချက်စားနေကြဗျဟင်းနုနယ်ရိုက်လို့ခေါ်တယ်ခူးစမ်းပါဗျာရဲရဲခူးစမ်းပါဆိုတော့ကျွန်တော်လည်းမယုံတဲ့ဝဲယုံတဲ့ဝဲနဲ့ခူးရတော့တာပေါ့ဟင်းနုနယ်အတော်ရတော့ငတိကကိုလူအသာရောပါအောင်မလားဘာရဲ့ငတိရုပ်တရက်မီးတော့ကျွန်တော်ကြောင်သွားတယ်ဒါကိုတကောင်သားကသူ့ပေါ်ပြီးသားသွားကိုနောက်ထပ်ပေါ်ယုံပြုံးပြီးတော့"အော်ဟင်းနုနယ်ကြော်တဲ့ကိုအသာယုံမလား"လို့သူစကားကြောင့်ကျွန်တော်စွေစွာဖြစ်သွားတယ်။နောက်မှအသာဟုတ်လားအသာကဘယ်ကရမှာလဲကွာကျွန်တော်အမေကငတိကဆရာကြီးဟန်နဲ့ပြုံးလိုက်ပြီးတော့ရှိရဲ့လေဗျာဒါပေမဲ့အပင်မန်းတော့ခံရမယ်ဘယ်လိုလုပ်ရမှာလဲယင်အသားလေကောင်းကောင်းမစားရတာကြာပြီမို့အလော်တကြီးမေးလိုက်တယ်။ဒါဝင်ကတိကအိမ်ရှိရေစင်အောက်မှာငရှင်တွင်တွင်ရှိတယ်ဗျ။အဲ့ဒီတွင်လေးကငရှင်တကောင်ထွက်ထွက်လာတတ်တယ်။အဲ့ဒီကောင်ကိုဖမ်းလိုက်ရင်အသားရပြီဗောဗျဟုတ်ဘူးလား။ငတိကသူ့စကားသူသဘောကျပြီးရေတောင်ရေနေသေးတယ်။ကျွန်တော်လည်းဘာရဲမဟုတ်သူ့အကြံကိုလက်ခံလိုက်တယ်။အေးဖမ်းမယ်ကွာ။မြို့ထူးတဲ့နဲ့ကျွန်တော်ရည်စင်လေးမှာမှောက်ပြီးငရှင်တွင်ကိုရွှေတွင်တွေ့တယ်လို့ဂယုတစိုက်ထိုင်ချောင်းနေတယ်။
သူ့လက်ထဲမှာကကျက်သွန်လီရဲ့ဓာနဲ့ကျွန်တော်လက်ထဲမှာကမိမွေးဖို့ထင်ပိုင်တစ်ပိုင်းနဲ့ထွက်လာရင်တခါတည်းရိုက်ရအောင်ရွေထားပြီးသားတော်တော်လေးကိုကြပါတယ်ငရှင်ဆိုတဲ့အမျိုးကနာရီရှိတာမှမဟုတ်တာဘယ်အချိန်တီးကြမှာလဲသူ့ဘာသာသူထွက်ကျင်တဲ့အချိန်မှထွက်မှာပေါ့ဒါပေမဲ့ကျွန်တော်တို့နှစ်ယောက်လုံးကမျော်လင့်ချက်တောက်ပြောင်နဲ့မျက်လုံးမျိုးနဲ့ကိုတွေ့တွေ့ကြီးဆောင်နေတာရှူးကနေမျိုးထုထက်ရဲ့တတိပေးတန်းလာပြီကိုတော်ချောကအကောင်ကလက်တန်းလုံးလောက်လေဒါပေမဲ့တည်ရဲမဟုတ်လားဒီလောက်ဆောင်ခဲ့ရတာဆိုတော့ရိုက်ဆိုတာနဲ့ကျွန်တော်တို့နှစ်ယောက်ငရှင်ကိုစရိုက်တော့တာကို့မှာတခါမှရိုက်ဘူးတာမဟုတ်တော့တော်ယုံနဲ့မထီဘူးဟိုဘက်ကဝိုင်းမှာဟာဒီဘက်ကိုလာနေပြီထိုသူအော်ဟစ်နေကြတော့အိမ်မော်ကလူတွေပါလန့်ပြီးစင်လာတယ်ဟဲ့ကောင်တွေဘာဖြစ်ကြတာလဲငရှင်ပြငရှင်မိအောင်ဖန်းဆိုတော့အားလုံးလဲစိတ်ပါပြီးငရှင်ကိုဝိုင်းဖန်းကြတယ်ဟိုဘက်ဝိုင်းမှာဟာဒီဘက်ပြေးလာပြီခေါင်းကိုချခေါင်းကိုချလူစေရောက်လောက်ကလက်တန်းလောက်ငရှင်တကောင်နဲ့ဝိုင်းလိုက်နေတော့ရက်ွက်ကပါရံဖြစ်နေတယ်မှတ်ပြီးထွက်ကြည့်ကြကုန်တယ်ခဝေးဝေးကကြည့်တော့အရွယ်တော်စေရောက်ကဒုတ်တပြည့်ဓာတပြည့်ဖြစ်နေကြတော့ဘသူမှဝင်မဆွဲရဘူးအားလုံးဒီအတိုင်းပဲအလန့်တကြားငေးကြည့်နေကြတယ်ကျွန်တော်တို့ကတော့အဲ့ဓာတွေဂယူးဆိုင်မနေနိုင်ပဲငရှင်တကောင်ရဖို့လုံပန်းစေရပါပြီရတာမှတကယ်ရတာပါလူကြီးစေရောက်အားမခံနိုင်တဲ့ငရှင်ခမဖို့ဖို့ညံ့ညက်ကိုကြည်ကမှရလာပါသည်ပေါ့ဒီနေ့ကျွန်တော်ချက်ကြွေးမယ်မျိုးထုထဲရဲ့ကြွေးကြော်တန်းကျွန်တော်တို့ကဟဲ့ကောင်မင်းကငရှင်ကိုလှုပ်တက်လို့လားဆိုတော့ငတိကပြုံးလိုက်ပြီးဘာလှုပ်တက်စရာလို့လဲဗျာဒီတိုင်းရေလေးစေးပြီးတုံတက်ပြီးထဲလိုက်ရင်ပြီးပြီဟာကကဲပါထားပါကို့လူတို့ဒီနေ့ငရှင်နဲ့ဟင်းနှွယ်ကျော်စားရဖို့သာပြင်ထားပြီးတော့ဟုတ်လားမသိမဟုတ်လားမသိငတိကတော့ချွေးတလုံးလုံးနဲ့ချက်တော်တာပဲငရှင်ကိုလေဘယ်လိုလုပ်ရမယ်ဆိုတာဘယ်သူမှမသိတော့သူ့လုပ်သမျှထိုင်ကြည့်ပေါ့ဒါပေမဲ့လူတိုင်းရဲ့စိတ်ထဲမှာဒီနေ့မှအထူးထူးခြားခြားမတွဲစဘူးအတွဲထူးပြီးငရှင်နဲ့ဟင်းနှူးလွယ်ကျော်ကိုမျှော်လင့်ဆောင်စားနေမိတယ်ဒါမှခြံထွက်စစ်စစ်ဟာကိုဟင်းနှူးလွယ်ကလည်းခြံနေကပဲငရှင်ကလည်းခြံနေကပဲထွက်လာတာပဲလीဒီလိုနဲ့အဲ့ဒီနေ့ကထမင်းစောစောစားပြေကြတယ်ရပြီစားလို့ရပြီအဲ့ဒီအတန်ကြားတာနဲ့အားလုံးကဆရာထက်တန်စွာပဲအလှုပ်သိမ့်လိုက်ကြတယ်ပြီးတော့ပကံလေးဆွဲပကံမရသူတွေကဒံအိုးပုံးလေးဆွဲပြီးစားဖို့ပြင်ကြတယ်တကယ်စားဖို့လှုပ်တော့ဟင်းအိုးကိုကြည့်ပြီးဘယ်သူမှမစားရဲကြဘူးကြည့်လေအရွက်ကစိမ့်စိမ့်ဟိုအကောင်ကရဲရဲနဲ့အနံ့ကလည်းဘာအနံ့ကြီးထွက်နေမှန်းကိုမသိဘူးတော်တော်ကလေးကိုညှီစော်နံပါတယ်။ဒါနဲ့ပဲဟင်းချက်တဲ့မျိုးထုထက်ကိုဟဲ့ကောင်မင်းဟင်းမင်းမြည်ကြည့်ပြီးပြီလားဆိုတော့ငတိကမျက်လုံးလေးကလေးကလေးနဲ့လက်မှန်နေတဲ့လူပဲဗျာ။ဘာမြည်စရာလူလဲ။သူ့အဖြေကြောင့်အားလုံးကမျက်မှောင်ကျုပ်ကုန်နေ။ဘာလို့မမြည်ရလဲ။ကိုစန်းရဲ့အမေ။ဒါကငတိကတော်လေးဖြဲပြီးတော့ဟိုလီတေတေမာကြောက်လူကြည်တေချောင်းကြံပုံကိုတိုင်းချက်ပြီးကိုတိုင်းမစားရဲဘူးဒါနဲ့မထူပါဘူးချက်ထားပြီးမှမစားရင်လည်းဖြစ်မှမဖြစ်တော့တာဒါကြောင့်ပြောတာပြောပါလေဒါမစားလေတေဖို့ပဲရှိတော့တာကိုကဲဒီလောက်ဖြစ်တာတယောက်တစ်စွန်းစီထည့်ပြီးအတူတူစားကြတာဘောတဲ့ထမင်းစားရတာတစ္ဆာရီတောက်ရတာတဲ့ဆိုနေတယ်ဒါနဲ့ပဲဟင်းကိုတယောက်တစ်စွန်းစီထည့်ပြီးပြိုင်သူတစ်နှစ်သုံးဆိုပြီးစားလိုက်တော့ဟေးဘာကြီးလဲခါခါတယ်ဗျခါတယ်အားလုံးမျက်လုံးပြူကုန်နေအရသာကခါလဲခါညှီလဲညှီနံလဲနံဖြစ်နေတယ်ခါတာကလည်းသူ့မတူအောင်ခါတယ်နံတာကလည်းနိုတူပဲခါတာကလေကျွန်တော်လည်းအခါတော်တော်များများစားဘူးတယ်ဒါပေမဲ့အဲ့ဒီတခါခါတာကအဆူဆုံးပဲမဇတ်ထဲမှာစွဲပြီးကိုကြံခဲ့တာမဇတ်ထဲအဲ့ဒီအခါကဘယ်လိုမှပြောက်မသွားဘူးဒါနဲ့မတင်ကားတာနဲ့ပဲဟဲ့ကောင်မင်းဟာကဟင်းနှွယ်မှာဟုတ်ရဲ့လားဆိုတော့ငတိက
ဟုတ်ပါတယ်ဗျာကျွန်တော်အသေးစားကြည့်ပြီးခူးတာပဲဟင်းနူတွေမှဟင်းနူတွေစစ်စစ်ဗျာဒါဆိုဘဲကခါတာလေအားလုံးထမင်းအောင်ဇက်မစားနိုင်မဲတွေးတွေးကြီးတယောက်မျက်နှာတယောက်ကြီးမိနေကြတယ်အဲ့ဒီအချိန်မှာပဲဒီကညီလေးတို့မနဲ့ကရန်ဖြစ်နေကြတာညီလေးတို့မဟုတ်လားကြီးလိုက်တော့ရက်ွက်လူကြီးနဲ့ရဲသားသုံးလေးယောက်အားလုံးကအသင့်အနေထားကျွန်တော်တို့လည်းအံ့ဩသင့်သွားကြတယ်ဒါကြောင့်ဘာပြောတာလဲအော်မနဲ့ကရန်ဖြစ်နေကြတဲ့ကိစ္စပါအဲ့ဒီတော့မှကျွန်တော်တို့လည်းမနဲ့ကငရှင်ဖန်းတဲ့ကိစ္စကြောင့်မှန်သိပြီးတော့မဟုတ်ပါဘူးကျွန်တော်တို့ဘယ်တော့မှရံမဖြစ်ပါဘူးဆိုတာကိုရဲအဖွဲ့ခေါင်းဆောင်ဒူရဲအုပ်တယောက်ကရွှေဝင်းရဲလှုပ်လာတာအနှစ်20ရှိပြီအဲ့ဒီလိုမလိမ်နဲ့မနဲ့တုန်းကညီလေးတို့ဒီရှိမှရိုက်နေနှက်နေကြတာလူတိုင်းမြင်နေမငင်းပါနဲ့ခက်ပြီမနဲ့ကငရှင်ဝိုင်းဖန်တာကိုရံဖြစ်နေတယ်ထင်ပြီးလာပြောနေခြင်းမှာမဟုတ်ရပါဘူးဗျာမနဲ့ကဟောဒီငရှင်ကိုဝိုင်းဖန်နေတာပါကျွန်တော်တို့ရှင်းပြတဲ့ဇကားကိုကိုရွှေရဲသားကြီးကပြုံးလိုက်ပြီးတော့မညာပါနဲ့ငရှင်ရိုက်တယ်ဆိုရင်လေဒီလောက်လူအင်အားသုံးစရာမလိုပါဘူးကဲအမှန်တိုင်းပြောပါဒဏ်ရာရတဲ့လူကဘယ်မှာလဲအော်ဒဏ်ရာရတဲ့အကောင်ကဟင်းအိုးထဲရောက်နေပြီဗျာကျွန်တော်တို့လည်းထမင်းငါစားမရဒီကြတဲ့အမှုပါလာတက်နေလို့ညစ်တွန်းတွန်းနေတော့ရဲသားကြီးကစကားကိုအကောင်ပြောပါမင်းတို့အဖွဲ့ကိုကားပေါ်မှာလဲခဏခဏတွေ့တယ်ငါတို့ရဲတပ်ဖွဲ့ကမတင်ကနေတာကြပြီဟောဗျာသူစကားကြောင့်အားလုံးမျက်လုံးပြူသွားကြတယ်မတင်ကနေတာကြပြီတဲ့ကျွန်တော်တို့လည်းဘာပြောလို့ပြောရမှန်းမသိတော့သူကကျွန်တော်တို့ကိုကပိုက်နိုင်ထင်နေပုံရတယ်အဲ့ဒီတော့မှကျွန်တော်တို့ထင်းမှာမျက်နာပြောင်းလွန်းလို့လူရှင်တော်လုံမယ်ဆိုတဲ့အောင်ကြီးကသူ့မျက်နာကြီးဖြဲခနဲ့လှုပ်ပြီးတော့ကားပေါ်မှာတွေ့တယ်ဆိုတော့မြူထဲသွားရင်ကားစီးရတယ်လေဆိုပြီးမျက်နှာပြောင်းဝင်တိုက်ပြောတယ်။နောက်ရဲသားကြီးကရွှေဝင်းရဲလှုပ်လာတာအနှစ်20ရှိပြီ။ရုပ်မြင်နာနဲ့ဒီကောင်ဘာလှုပ်လဲသိတယ်။မင်းရုပ်ကတခိုးချဘိုးရုပ်။ရဲသားကြီးစကားကြောင့်ငတိကျုံဝင်သွားတယ်။အဲ့ဒါသာကြည့်တော့ဗျာမျက်နာတစ်ခွက်ထဲမတ္တမနေပုံများဒါနဲ့ပဲကျွန်တော်တို့လည်းမတက်တာတဲ့အစုံမဟုတ်ရပါဘူးအကူရဲသားကြီးတို့ရေကျွန်တော်တို့ကပကြီးစရာတွေပါကားပေါ်မှာတွေ့ရဆိုတာကလည်းရိုးရိုးသားသားမြူတဲ့သွားတာပါမနဲ့ကလည်းဟောဒီငရှင်ကလေးဝိုင်းဖန်နေကြတာပါဗျာဆိုပြီးတောင်းပန်တော့ရဲသားကြီးရွှေဝင်းကကောက်ကဲ့ကောက်ကဲ့နဲ့တက်လာပြီးဟင်းကိုလာကြည့်တယ်ကျွန်တော်တို့ဟင်းကိုမြင်တော့အံ့အားသင့်ကဟာမင်းတို့ကကျွဲနှကောင်ရွက်တွေပြုတ်စားနေတယ်ဗျာသူပြောမှကျွန်တော်တို့သိရတယ်ဟိုကောင်ကဟင်းနုနယ်ရွက်ဆိုပြီးကျွဲနှကောင်ရွက်တွေချိုးပြီးကြော်ထားတာရဲသားကြီးကကျွန်တော်တို့ကိုကြောင်တောင်တောင်နဲ့လိုက်ကြည့်ပြီးတော့ရွှေဝင်းရဲလှုပ်လာတာအနှစ်20ရှိပြီကျွဲနှကောင်ရွက်တောင်ပြုတ်စားရလောက်အောင်မိုက်တဲ့လူမိုက်တွေမျိုးတစ်ခါမှမတွေ့ဘူးမင်းတို့ကိုတေးချောင်းကြံ့နေကြတာလားသူပြောမှကို့ဘဝကိုပြန်သိရတော့တယ်ကျွဲနှကောင်းရွက်နဲ့ငရှင်ရောချက်စားပြီးကိုတေချောင်းပြန်ကြံတယ်လို့ဖြစ်နေပြီဒီတော့မှကျွန်တော်တို့လည်းထမင်းဆက်မစားရတော့ဘူးအေးဒါဆိုလေရက်ွက်ထဲကောင်းကောင်းမွန်မွန်နေကြအများပြည်သူအနှောက်ရှက်ဖြစ်စေမဲ့အပြုတ်မှုမျိုးမလုပ်ကြပါနဲ့လှုပ်တာနဲ့ပကြီးစရာတော့ဘာတော့နားမလဲဘူးစွဲစီပြစ်မှာပဲမင်းတို့မှတ်ထားရမှာကရွှေဝင်းရဲလှုပ်လာတာအနှစ်20ရှိပြီဆိုတာပဲဆိုပြီးကောက်ကဲ့ကောက်ကဲ့နဲ့ပြန်စင်းသွားတော့တယ်အဲ့ဒီတော့မှအားလုံးတယောက်မျက်နှာတယောက်ကြည့်မိတယ်ဟုတ်တယ်ရဲသားကြီးရွှေဝင်းရဲလှုပ်လာတာအနှစ်20လောက်ရှိပြီဘာလို့လဲဆိုတော့သူ့မှန်းတာမှန်နေရုပ်တွေကတကယ်မတမာတဲ့ရုပ်တွေလူလစ်တာနဲ့မဟုတ်တာလုံမဲ့ရုပ်တွေအဲ့လိုရုပ်တွေအဲ့လိုကြည့်မိတော့သူ့လည်းကိုမကြည့်ညိုခြင်းကိုကလေသူမကြည်ညိုခြင်းတွေဖြစ်ကြရောအဲ့ဒီအင်္ဂလီငားတာတလ3000ပေးရတယ်အမှန်တော့ကျွန်တော်တို့ရတဲ့ဝင်ငွေနေ့ကဘယ်လိုမှနေလို့မကြိုက်ပါဘူးကျွန်တော်တို့မှာတလ3000ပို့ဖို့ဆိုတာတကယ်မဟာစွန်စားကန်းကြီးပါပဲကိုဘာသာကိုတော့အလုတ်မဲမဲရရမရှိတဲ့ဟာငွေ3000ကဘယ်လိုပို့မှလဲဒါတောင်အဲ့ဒီအင်ကတလချင်းရှင်းရလို့တော်သေးတယ်အခုလို6လတခါပေးရမယ်ဆိုမချောင်လောက်ဘူး
နောက်တစ်ခုခက်တာကကျွန်တော်တို့ဗကြီးစရာတွေဆိုတာကရက်ွက်ကတိတ်မယုံကြဘူး။အေးရက်ွက်လူကြီးကတော့ယုံနေဗျ။ယုံမှာပေါ့ကျွန်တော်တို့ကမနဲ့လင်းနာနဲ့သူ့ family ကားစုံကြီးကိုတွန့်တွန့်ပေးနေရတာကိုဟာကောင်းလေးတွေနှိုးလာပြီလား။အေးလှုပ်ဆန်းမအောင်ကမောင်ငါစားလေးအဲ့လောက်ဆိုသိပြီသူကတွန့်ပြရတော့မယ်ဆိုတာသူကကလည်းမနေ့တိုင်းကိုတွန့်နှိုးရတယ်ကျန်တဲ့လူတွေကသူကမြင်တာနဲ့ရှောင်ကြတယ်ကျွန်တော်တို့ကရှောင်လို့မရဘူးလမ်းထွက်ရင်သူ့အိမ်ရှိကဖြတ်ရတာကိုအပြင်တစ်ခါထွက်သူကတစ်ခါတွန့်နေအသားကိုကျနေပြီနောက်ပြီးအဲ့ဒီလူကြီးစကားပြောတာအထူးဆန်းနေသူစကားပြောရင်ကြံတဲ့လူတွေကိုပေးမပြောဘူးသူ့ဘာသာမေးသူ့ဘာသာဖြေပြီးပြောတာဘဟုတုတရအောင်ပြောပြမယ်ဥပမာသူကကျွန်တော်တို့အိမ်ရှိဖြတ်သွားတယ်ဆိုပါစို့ကောင်းလေးတွေနေကောင်းကြတယ်မဟုတ်လားကောင်းမှာပေါ့မင်းတို့ကလူငယ်တွေပဲဥကတော့နည်းနည်းအသက်ကြီးတော့ချူကြခြင်းတယ်လို့ပဲထမင်းရောစားပြီးပြီလားဘယ်စားရအောင်မလဲလीနော်အစောကြီးရှိသေးတာလက်ဖက်ရည်တော့တောက်ပြီးလောက်ရောပေါ့မင်းတို့ကအစောကြီးနိုးတဲ့လူတွေပဲညကြရင်တရားပွဲရှိတယ်လာခဲ့ကြအောင်အေးလीမင်းတို့အရွယ်ကတရားဘာဝနာစိတ်ဝင်စားရဲအရွယ်မှမဟုတ်တော့ဘယ်လာခြင်းမှမလဲဟောဟိုတနေ့ကတင်ဒီနာကစုံကင်တွေးလိုက်မိတယ်လို့ပဲမင်းတို့ပဲခုပြီးချက်စားလိုက်တာလားကောင်းနေကောင်းနေအကုန်ကြတတ်တာရာပေါ့ကွာဥရို့အိမ်တော်တခါတလေကစုံရွယ်ချက်စားတာပဲမူလီနဲ့လीမူလီနဲ့ချက်စားရင်အရန်ကောင်းတာကွာအယက်သမားအကြိုက်ပေါ့အယက်သမားအကြိုက်ဆိုလို့ပြောရအောင်မင်းတို့လည်းလျှော့တော့ကွာအခုခေတ်အယက်တွေကမကောင်းဘူးတလောကဥထုံးလာကြီးဆုံးတာလေအယက်ကြောင့်ပဲအေးလीမင်းတို့ကပြောလို့ရမှာမဟုတ်ပါဘူးဒါပေမဲ့အယက်သမားဆိုတာရည်များများတောက်ရတယ်ကွာဒါမှကျမ်းမာတာမင်းတို့အိမ်ရောရည်ဝဲသုံးရတာပဲလားဝေရမှာပေါ့ကွာနော်ဒီရက်ကွယ်မှာကအဝဲစီတွင်းဆိုလို့တတွင်းပဲရှိတာတလောကကိုခမောင်ထေးကတော့ပြောပါတယ်သူတို့လည်းတတွင်းထက်တူးမေတဲ့အမှန်တော့မလိုပါဘူးကွာမိုးရီကယွာနေတာပဲအေးမင်းတို့ရောမိုးရီမကြုတ်လားမိုးရီကမိတ်ပြောက်တယ်ကွာအေးလေဘယ်ချိုးအောင်မလဲမင်းတို့ကအလုလုနေရသေးတာပဲကဲငါသွားတော့မယ်မင်းတို့မေးတာဖြေရတာနဲ့အာကိုညောင်းကြရောကွာအဲ့ဒီလိုအိမ်ရှိရောက်ပြီးဆိုသူ့ဘာသာသူနှုတ်ဆက်သူ့ဘာသာသူစပြောတော့တာပြောတာကလည်းကိုပြေစရာမလိုသူ့ဘာသာသူပြန်ဖြေသွားပြီတာအဲ့ဒါကြောင့်ပြောတာအမေဟောအဖြေပါသူ့စကားထဲမှာပါတယ်လို့လေအဲ့ဒါကြောင့်နောက်ပိုင်းမှာကျွန်တော်တို့ဆိုသူ့ကိုပဲရှောင်နေရတယ်မနဲ့လက်ဖက်ရည်ဆိုင်သွားရင်တော့သူ့ကိုကွန်မန်ဒိုစကန်သိတိုက်ပွဲလို့ချောင်းနေရတာသူမရှိတဲ့အချိန်မှကိုကခိုးထွက်ရေးတယ်အကယ်၍ခိုးထွက်လို့သူနဲ့တွေ့ရင်ဟောကောင်းလေးတွေလက်ဖက်ရည်ဆိုင်သွားကြမလို့လားအတော်ပဲကွာဘိုက်ပူချောင်းသွားအောင်ကားလေးတွန်းပေးပါဦးမင်းတို့အရွယ်ကတွန်းနိုင်နေကွာတို့အရွယ်ကြမလွယ်တော့ဘူးဓာတိုင်တိုင်စားလို့ဆိုရပါပြီကွာမရတော့လဲဆက်တွန်းတာပေါ့ဒါနဲ့မင်းတို့မနေ့ကတရင်ကြပြီပြီလားဘယ်ကြရအောင်မလဲလीနော်မင်းတို့ကအိမ်ထဲမှာပဲနေတာကူမင်းတို့လည်းလမ်းလေးပါလေးရောက်အောင်ကွာညိုရဲရောက်ရင်တော့ရှောက်ရမှာပေါ့နော်မင်းတို့အလုပ်တိုက်က33လမ်းမှာလားအေးလေအတိကြတော့ဘယ်ရှိပါမလဲဒီလိုပဲရှောက်ရှာရတာပေါ့အဲ့ဒါက90နိုးသွားလဲမပြီးတော့ဘူးကို့မှာရက်ပြီးတော့သာနားထောင်ပြီးတော့ပဲသူ့ဘာသာသူပြောသူ့ဘာသာသူအရှိန်ကုန်သွားမှပြီးတော့တာဒါတောင်ဖြတ်သောဖြတ်လာတင်ပြောတာနော်အသေးချာစိမ့်ပြင်းနေပြီပြောရရင်အမြုပ်ပါထွက်အောင်ပြောတာဘယ်သူမှဝင်ပြောစရာမလိုသူ့ဘာသာသူပြောတယ်သူ့ဘာသာသူပြန်ပြေတယ်ပြီးရောဒါကြောင့်အဲ့ဒီရက်ွက်မှာရက်ွက်လူကြီးဥတုဆိုတရက်ွက်လုံးကကြောက်ကြတယ်လူကိုလားဆိုတော့ဟင်လေကိုအေးရောပဲရက်ွက်လူကြီးလာပြီဟဲ့ဆိုလမ်းပေါ်မှာမျက်နှာချင်းဆိုင်ဖို့မပြောနဲ့အိမ်ရှိတောင်ထွက်မထိုင်ရဲဘူးအဲ့လောက်ထိဆွမ်းတာရက်ွက်လူကြီးကအဲ့ဒီလူတစ်မျိုးဗျအေးရက်ွက်လူကြီးကတော့ကလည်းတစ်မျိုးသူကစကားများတာတော့မဟုတ်ဘူးရှင်းပြတာဘယ်ကိစ္စမဆိုရှင်းနေအောင်ကိုရှင်းပြတာ
ရှင်းပြတာကလည်းရည်ဆုံးမြည်ဆုံးမှာပဲဥပမာပြောရရင်သူကဈေးချင်းနဲ့ဈေးကပြန်လာတယ်ဆိုပါတော့အဲ့ဒါကိုကိုကသွားနှုတ်ဆက်မိရင်ဟာအန်တီချူဈေးကပြန်လာတာလားဘာတွေရခဲ့လဲဆိုရင်သူကအော်ဘာမှထွေထွေထူးထူးမရပါဘူးငါးလီးရဲ့ကြက်သားလီးက20သားရဲ့ဂေါ်ရခါသီးနဲ့ရွှေပဲသီးရဲ့မဇလာက3ထုပ်ငရုတ်သီးစိမ့်ကလေးရဲ့ဒါပဲဝယ်ခဲ့တာကျန်တာကအိမ်မာရှိတယ်လေစီရူစားတို့ပေါ့အိမ်မာဟင်းချက်ရတာကမလွယ်ဘူးသားရဲ့နင်းတို့ဦးလေးကလေကျန်တဲ့အသားဆိုဘာမှမစားဘူးကျက်တစ်မျိုးပဲစားတာကျက်ကမှနှစ်ကျက်လုံးကိုစားတာဟိုလီမွေးမြူရေးကျက်နဲ့အိမ်ကျက်ကိုပြောပါတယ်သူကကျက်သားချက်ရင်အတိအရွယ်ရောတာမကြိုက်ဘူးလေကျက်သားလေးကိုပြုတ်ပြီးမှအယူလေးတွေနှွင်ငရုတ်သီးဆက်ဆက်ကလေးနဲ့ကြော်ပြီးစီပြန်တက်ပေးရတာဟောကြက်သားကြော်ဆိုတော့လေတမျိုးတည်းနဲ့မပြီးသေးဘူးလေရွှေပဲသီးလေးကိုချင်ရင်ဟင်းလေးချက်မှစားကောင်းပါကူရွှေပဲသီးကြတော့လှုပ်ရတာမခက်ပါဘူးဘေးအကာကအကျော်လေးတွေကိုဇွဲထုတ်ပြီးဓာလီနဲ့မှွန်အစိလွတ်တဲ့နေရာကိုမှွန်ပြီးရင်ကြက်သွန်နီရဲ့ကြက်သွန်ဖြူရဲ့ဂျင်းရဲ့ကိုညက်ညက်ကလေးထောင်းပြီးစီတက်စီတက်ထားတဲ့စီကိုဖဲပြီးမှမကြီးကြီးလေးနည်းနည်းထည့်ပြီးအခုနကရွှေပဲသီးကိုထည့်ရွှေပဲသီးလေးနူးဤသွားမှငပီစိမ့်စားနည်းနည်းထည့်ရတာအားလုံးကြက်ပြီးဆိုမှဖို့ဘော်ကချအငယ်မှကြတော့တမျိုးသူကဒီနေ့မှငါဟင်းလေးစားခြင်းတဲ့အဲ့ဒါနဲ့သူ့အတွက်ငမြင့်ချင်းလေး20သားဝယ်ပြီးပဲစီလေးနဲ့ပေါင်းပေးဘူးပဲစီနဲ့ပေါင်းတာကလည်းကြက်သွန်ကိုအလုံးလိုက်လေးထည့်ပြီးနူးနေအောင်ပေါင်းမှစားကောင်းတာကိုအေးသူ့အတွက်က၅ပေါင်လေးအကြီးကောင်ကြတော့တမျိုးသူကအသီးရွက်ကြော်ကလေးပါမှထမင်းစားတတ်တာလေဒါကြောင့်ဂေါရခါသီးကိုပပလေးလီးပြီးငရုတ်သီးစိမ့်လေးနဲ့ကြိုကြွေးရမှာနောက်သူကစီများရင်လည်းမစားဘူးလေအဲ့ဒီတော့ရေကလေးဆက်ဆက်နဲ့ဂေါရခါသီးကိုခက်ဆက်ဆက်လေးဖြစ်အောင်ကြော်ရတာတိတ်နူးသွားရင်လည်းစားလို့မကောင်းဘူးလေဒါကြောင့်မကြက်တဲ့ချက်လေးကြော်ရတာကဲအားလုံးကြက်ခါနီးမှပဇွန်ကြောက်နိုင်ခြင်းလေးပြစ်တယ်အဖုံးအုပ်ပြီးဖို့ဘော်ကချလို့ရပြီ။အော်မဇလာကဘာလုပ်ဖို့ပါလဲ။အော်တည်ပြီးမဇလာကကြက်သားလေးနူးအောင်ပြုတ်ပြီးဖို့ဘော်ကချပြီးအယိုးနှွင့်ပြီးရဲ့အချိန်မှာမဇလာရဲ့ငရုတ်သီးအစိမ့်မုံနေနေရဲ့စားလီနေနေရဲ့နေရောနေအဲ့ဒီလိုပါဗျာ။သူပြောလိုက်ရင်နားတဲ့ရှင်းကိုရှင်းရှင်းသွားတယ်ဒါတော့ဘယ်သွားမလို့လဲဆိုတာမျိုးသွားမမေးမိသေးနဲ့အမေအိမ်ခဏသွားလေမာလီအမေကအသက်80ရှိပြီးကျန်းမာတုံးမနဲ့မနဲ့ဆိုတားမရဘူးဒုက္ခောက်တချောင်းနဲ့ဈေးထိပ်ဘက်တယောက်တည်းလမ်းထရောက်တာလီဒါကြောင့်သူ့ကိုစိုးရိမ်နေရတာသူတို့အိမ်ကမင်္ဂလာဈေးနဲ့နီးရလီအဲ့ဒီဈေးမှာသူကြိုက်တဲ့ငပိငချင်းသူ့ဘာသာသူသွားဝယ်တာသူကဘိတ်သူဆိုတော့ငပိတော့အသိကြိုက်တာသူတို့ဘိတ်မာနေတုန်းကသူ့အပြူတုန်းကပေါ့ငပိကုံတဲ့လှုပ်ရင်တို့အဖေဥလာမောင်နဲ့ညားတာပေါ့တို့အဖေကအေယာဝရီတိုင်းသားလီဖူးစာများဆုံးရင်တော့တို့အဖေကလှေပြက်ပြီးတောင်းတနေချိန်တို့အဖေရဲ့ငပိလေးနဲ့တွေ့ပြီးလိုက်လာရာကစပြီးညားကြတာအဖေကလည်းလှေသမားဆိုတော့ဖြောင်ဖြောင်တောင်းတောင်းကြီးလေဒါကြောင့်ငါတို့အမေကိုတိတ်ချစ်တာအမေကအလုလုချင်တယ်ဆိုလို့သာလှွတ်ရတာသူတို့ကငငယ်ကလေးကအမေကိုမျက်စိအောက်ကအပြောက်ခံတာမဟုတ်ဘူးလေအမေကနှာလေးချီတာနဲ့စေးယုံထမ်းပြီးတော့တာအဲ့ဒီလိုအမေသုံးနှစ်သားတုန်းကအိမ်မော်ကလိမ့်ကြပြီးခေါင်းလေးသုံးချက်ချုပ်ရတာအမေကတော့ချုပ်ပြီးဘာမှမဖြစ်ပါဘူးအဖွားကသူ့သမီးအဖြစ်ဆိုးလာကြီးရဲ့ဆိုပြီးယဉ်ကျိုးမရဖြစ်ပြီးနှလုံးရောဂါပြန်ထတာစေးယုံကိုတောင်တလားလောက်တင်လိုက်ရတယ်လေအဖွားကလည်းနှုတ်တယ်လေအောက်မှာအဖွားငငယ်တုန်းကဆိုနေပူတောင်ခံနိုင်တာမဟုတ်ဘူးစာတီဖြင့်ဗျာဘယ်သွားမလဲမေးမိလို့ရှင်းပြလိုက်တာသူအဖွားငငယ်ကခြေခောက်လဲတဲ့အထိပါတယ်ဒါတောင်သူ့အဖေဘက်ကအကြောင်းမပါသေးဘူးနော်လောကမှာရှင်းရှင်းလင်းလင်းကွက်ကွက်ဝင်းဝင်းမြင်အောင်ပြောနိုင်သူအဲ့ဒီတယောက်တွေ့ဘူးလားအေးသူတို့လင်မယားနှစ်ယောက်လမ်းလျှောက်လာတော့တွေ့လို့ကတော့တေးပြီးသားအောင်မေပြီးတော့တခါကသူတို့နှစ်ယောက်တောက်တောက်ပြောင်ပြောင်တွေ့ရလို့နှုတ်ဆက်မိပါတယ်။မျက်နှာချင်းဆိုင်ကြီးဆိုတော့နှုတ်မဆက်လို့ကလည်းမကောင်းဘူးလေ။ဟာဥရုအတော်တို့တောက်တောက်ပြောင်ပြောင်နဲ့ဘယ်သွားမလို့လဲ။တကယ်ပါဗျာ။အ
အဲ့ဒီတခုမေပြောမိပါတယ်။အော်မောင်စောကြည့်ပြီ။မင်္ဂလာဆောင်သွားမလို့လေ။ဟိုဘက်လန်းကအောင်အောင်ဆိုတဲ့အကောင်လေးနဲ့45ရက်ွက်ထဲကကောင်းမလေးအိမ်အောင်ကြကြတာလေ။အဲ့ဒါမင်္ဂလာဆောင်သွားမလို့။သူ့စကားမစုံဘူးဟိုလူကြီးကအောင်အောင်လေးကွာ။မင်းတို့တိမာပါကွာ။ဥမြင့်အေးသားလေးကွာ။တလောကတောင်ရံဖြစ်လို့အချုပ်ထဲရောက်သွားသေးတယ်။မင်းတို့တိမာပါ။အေးလေဟိုဘက်လမ်းကဆိုတော့မင်းတို့ဘယ်တိပါမလဲ။ထို့သူဆိုတာနဲ့သူ့မိမကမောင်အောင်ကအလုတော်အကျိုးသားရပါတယ်။သူကကျိုးတရားပဲတန်ပြူဆိုင်မှာအလုလုတာလေ။တနေ့တနေ့200 300လောက်ရတယ်ပြောတယ်။သူ့ယောက်ျားကစကားပြန်ဆက်တယ်။သူ့ဆရာတန်ပြူကလားကဒီကိုလာဘူးတယ်လေကွာ။family ရာကားအညီကလေးနဲ့ငှအိမ်တော်ဝင်ပြီးတော့စကားစမြည်ပြောသွားသေးတယ်။မင်းတို့တွေ့မှာပါ။ဟိုတနေ့ကပဲ။အေးလေဘယ်တွေ့ပါမလဲလေနော်။မင်းတို့ကအိမ်ထဲမှာပဲနေတာကော။အဲ့ဒါနဲ့လေမင်းတို့ဒီမှာပါ။အခုတော့ငါပြောသားပဲ။ဒဲတယောက်ကရှင်တယောက်ကသူ့ဘာသာသူမေသူ့ဘာသာသူဖြစ်နေမင်္ဂလာဆောင်တော်မှမမီဘူး။အဲ့ဒီလိုကျွန်တော်စဉ်းစားမိတယ်every နှစ်ယောက်အပြူလူပြူဘဝမှာတယောက်ကတယောက်ကိုဘယ်လိုရည်စားစကားပြောပြီးတယောက်ကတယောက်ကိုဘယ်လိုအပြည့်ပြီးခဲ့တယ်လဲဆိုတာကိုမင်းကိုချစ်နေတာမင်းတိမာပါဘယ်တိပါမလဲလီမင်းကအိန္ဒရီကိုရွှေတကယ်ပေးရရင်အခုခေတ်ရွှေစည်းနဲ့ဆိုမချောင်းလောက်ဘူးအဲမင်းကလေးဆိုတော့ရွှေစည်းတော့တိမာပေါ့တိချင်မှလည်းတိမာပေါ့လေမင်းကဆက်စုတတ်တာမှမဟုတ်တာတချို့ကလည်းဒီလိုမဟုတ်ဘူးအေးလီမင်းနဲ့ကတော့ဘယ်တူမှလေတချို့နေရာတွေမှာလေတူချင်းတူမှပေါ့လေလူတူမရှာနာမည်တူမရှာဆိုတာလည်းရှိတာကိုကိုတော်တလောကမြို့ထဲမှာကိုနဲ့တူတဲ့လူတွေ့လို့အံ့အားသင့်သွားတယ်မင်းတွေ့ရင်လည်းအံ့အားသင့်မှာပဲတော်ယုံတော့တွေ့ဖို့ဘယ်လွယ်ပါမလဲလီနော်ကိုတော်တခါပဲတွေ့လိုက်ရတာသူဝေထားတာကလည်းကို့လူလုံးကြီးအပြာွက်ပဲဆိုတော့စဉ်းစားကြည့်အော်ပဲစင်းစားရမှလေလီဒါမျိုးကမျက်စီရဲ့မြင်နေမှရမှာကိုမိန်းကလေးတွေဆိုတော့မြင်ရင်တော့မမှီမှာပေါ့တချို့ကြတော့လေမမှန်မိကြဘူးကိုကြုံဘူးတယ်မပြီးသေးဘူးနော်ဒါကဟိုလူကြီးပြောတဲ့ရည်သားစကားဟိုကဘလို့အဖြစ်ပြန်ပေးမလဲချစ်တယ်ဆိုတဲ့စကားလွယ်လွယ်တော့ပြန်ပြောဖို့မရဘူးထင်တယ်အမကလည်းပြောဘူးတယ်လေမိန်းကလေးဆိုတာချစ်တလန့်ကလေးတန်းနဲ့သူကထုံးဘူကလူနဲ့အိမ်အောင်ကြတာလေသူအမျိုးသားကသူနဲ့မကြားခင်သူ့ရွာမှာစတိုးဆိုင်ဖွင့်ထားတာအိမ်ဆိုင်ဆိုပေမဲ့အတော်တော့ကြီးပါတယ်ပစ္စည်းတွေလည်းအစုံရတယ်အဲ့ဒီပစ္စည်းတွေကိုမြို့တက်ဝယ်ရင်းနဲ့အမနဲ့တွေ့တာကျမတို့ကမတည်ဘူးပေါ့အမနဲ့ဈေးသွားရင်ညမာတဲ့အင်းနဲ့ဒီကနေသူ့ကိုစောင့်နေနော်တဲ့အမကဟိုဘက်မှာပိတ်စာလေးတွားကြည့်အောင်မယ်ဆိုပြီးထွက်သွားတာကိုကလည်းကလေးဆိုတော့မသိဘူးပေါ့သူကသူ့ရီးသားနဲ့သွားချင်းတွေ့တာကိုမြမရီကလည်းမသိဘူးလေကလေးရီဟာကိုတီသွားလို့အိမ်ပြန်တိုင်ရင်လေအမေနဲ့အရိုက်ခံရမှာကိုအမေတို့ကအဲ့ဒီကိစ္စအရန်တင်းကြက်တာရီးသားပေးမထားဘူးကြက်ရင်အိမ်မှာလာတောင်းလိုက်သူတို့တုန်းကလည်းအဖိုးအဖွားများကအဲ့ဒီလိုတင်းကြက်ခဲ့တာကိုဒါတော့အမေကငပိကုံတဲ့လှုပ်ရင်အဖေနဲ့ရီးသားဖြစ်ခဲ့သေးတာငပိကုံတဲ့လှုပ်ဖို့ကိုအဖွားကသူ့စိတ်နှက်ကလေးချွတ်ရောင်းပြီးအရင်နီးလှုပ်ပေးတာတဲ့လေအဲ့ဒီစိတ်နှက်ကလည်းအဖွားရဲ့အဖေကအဖွားငငယ်လေးကလေးကခမဲပေးတဲ့သဘောနဲ့တက်ပေးထားတာလေအဖွားရဲ့အဖေကညို့ပိုင်းကိုဒါကြောင့်စီးပွားရေးကပြေလည်ကြတာပေါ့သူကအမှန်တော့မြေကြီးနာသာတဝဲမှာတာဝန်ကြတာအဲ့ဒီမှာအဖွားကကဲဗျာကျွန်တော်လဲရီးရတာလက်ညောင်းသွားပြီခမရတို့ပဲဆက်စဉ်းစားကြည့်စဉ်းစားလို့ရရင်စာလေးနဲ့ချရေးပြီးကျွန်တော်စီပို့ပေးကြစမ်းပါဗျာသူတို့နှစ်ယောက်ဘယ်လိုတွေပြောပြီးချစ်ကြီးမျှခဲ့လဲဆိုတာသိချင်လို့အဲ့ဒီလူကြီးကောင်းမှုနဲ့ပဲကျွန်တော်နဲ့တငယ်ချင်းတယောက်ဒုက္ခရောက်ခဲ့ရသေးတယ်အဲဟိုလူရွှေဝင်းရဲလုလာတာနှစ်20ရှိပြီလဲပါသေးတယ်ဖြစ်ပုံကဒီလိုပါအဲ့ဒီညကျွန်တော်နဲ့တငယ်ချင်းမူလာကြတယ်လေညင်ကလည်းအတော်နဲ့နေပြီကျွန်တော်နဲ့တငယ်ချင်းမျိုးဝင်ကုတ်ကိုင်းပဲသွားရင်းနဲ့အဲ့ဒီကနေအရက်တော့လာရာကနေအင်းအပြန်နောက်ကျသွားခြင်းမှာညကလည်းစက်တနာကြီးစွန်လူလူနှစ်ယောက်လုံးကလည်းလစ်မစ်သမားတွေ
ဘဇက်ထဲအရက်မဝင်တော့ရင်တော်ပြီဆိုပြီးတောက်လာကြတော့ခေါင်းနောင်ကောင်းကောင်းမထောင်နိုင်ဘူး။ဒါကြောင့်ခေါင်းကြီးရှေ့ဆိုင်ပြီးရိုင်ထိုးရိုင်ထိုးနဲ့အာတင်းပြန်လာကြတာ။အိမ်ကလည်းမပြန်လို့မရဘူးလေ။မပြန်ရင်အိတ်စရာနေရာမှမရှိတာ။ဒါကြောင့်ဇွတ်ပေပြီးပြန်လာကြတယ်။ရက်လိုက်စမ်း။ဩတန်ကြတော့ကျွန်တော်တို့လည်းကြောင်ပြီးရက်လိုက်တယ်။ကျွန်တော်တို့ခန္ဓာကိုယ်အနှံ့ကြောက်လာတဲ့ဓာတ်ပြီးရောက်များ။ကြည့်လိုက်တော့ရဲတပ်ဖွဲ့ဝင်တွေရောမိသက်တွေရောအရံဝင်တဲ့လူတွေရောစုံလို့ကြည်ရတာအရေးပေါ်အစစ်စစ်ရေးလှုပ်နေပုံရတယ်။မင်းတို့ဘဲကလေဘဲကပြန်လာကြတာလေရဲသားကြီးတယောက်ရဲ့အမိကျွန်တော်တို့လည်းပြန်ဖြေမလို့လှုပ်တုံးပါပဲရက်ွက်လူကြီးကရွှေ့ထွက်လာပြီးတော့ဩဘသူတွေလဲအမှတ်တယ်စောကြည်ဘူးလို့ကွာဒါကျွန်တော်တို့ရက်ွက်ထဲကပါပြောင်းလာတာတော့မကြသေးဘူးပေါ့သူတို့ကမော်လမြိုင်ကလာတယ်လို့တော့ပြောတာပဲ။ဘာလုပ်လဲဆိုတော့ပကြီးရေးတာလားပဲ။မြို့ထဲကတော့ခဏခဏသွားရတယ်။မြို့ထဲမှာကသူတို့အလုပ်ရှိရဲဆိုလားပဲ။ရက်ွက်ထဲမှာအဲစရင်တိုင်လားမတိုင်ဘူးနော်။အေးဘဲတိုင်မှလေမင်းတို့ကငါ့အိမ်နဲ့နီးတာကိုတလုံးလုံးကရန်ဖြစ်တာမင်းတို့လား။မဖြစ်ပါဘူး။ပျော်ပါအော်ဟဲကြတာ။ဟိုကောင်မင်းတို့အကိုရောမပါဘူးလား။ဘယ်ပါပါမလဲလीသူကအိမ်မှာပဲရှိမှာပေါ့ဒီကောင်လေးတွေကရက်ွက်ထဲဘာလုပ်လဲတော့မသိပါဘူးတလောကတော့ရေမြောင်းနေမူပြီးနှစ်ယောက်အိမ်နေတာတွေ့တယ်သူတို့ပြောတာပဲအယက်သမားစကားတည်းကိုမြောင်းအောင်ရင်တတတာကိုတတာအောင်ရင်တချုံပုတ်စုလားအဲ့ဒါမှအယက်သမားမော်ပေါက်တာတည်းဒီကောင်တွေကချုံပုတ်အစဉ်တွေလीကိုချုံပုတ်မှတတတိုင်းတတိုင်ဖက်အိတ်တဲ့အစဉ်ဆိုပြီးပြီတဲ့ဘာမှအထက်မရှိတော့ဘူးသူ့အကိုတယောက်ကတတိုင်သမားအရက်ကတော့လူငယ်ဆိုတော့တောက်ကြတာပဲတောင်းကျမ်းတာတော့မဟုတ်ဘူးပေါ့စကံမှုတို့တာဝန်ရှိတယ်လို့သာစစ်ဆေးပါကျွန်တော်ကရက်ွက်သားဆိုပေမဲ့ကြောသားရင်သာခွဲကြတာမဟုတ်ဘူးအပြည့်ရှိသူကိုအပြည့်ပေးရမှာပဲဒီအချိန်ကြီးပြန်လာလို့စကံမှုကြီးတို့မတင်ကြဘူးမဟုတ်လားဖမ်းချုပ်လိုက်ဖမ်းချုပ်လိုက်ဩပြောရင်ဆိုရင်လက်ကရားလာပြီးနှင်းရင်မှအုံမိတော့မယ်ဖမ်းချုပ်လိုက်ဖမ်းချုပ်လိုက်ဆိုတော့ကိုလေတခွန်းမှမပြောရပါပဲပြောင်ကြီးအဖမ်းခံလိုက်ရတယ်ဖမ်းတယ်ဆိုရင်တော့နည်းနည်းတော်သေးတယ်ကြည်အောင်ပြနောက်တစ်ယောက်ပြောပုံကရွှေဝင်းရဲလုလာတာအနှစ်20ရှိပြီမတမာတဲ့သူတွေရဲ့မျက်နှာကောင်းကောင်းတည်တယ်တဲ့ကဲကြည်ပါအောင်ကျွန်တော်တို့မျက်နှာမွေးရပါမတမာတာဘယ်တတ်နိုင်ပါလဲဒါကြီးကိုအခုမှဖြုတ်လဲလို့လည်းမရဘက်နဲ့လှုပ်ရမှလဲကို့မျက်နှာသာကားအင်ဂျင်ဆိုရင်ဖြုတ်လဲဖြစ်တယ်တကယ်ပြောတာသူတို့ကြိုက်တဲ့တမာတဲ့မျက်နှာကြီးနဲ့မတမာမှုတွေလိုက်လှုပ်ရအောင်လေအချုပ်ထဲရောက်မှကြည့်လိုက်တော့ရက်ွက်ထဲကလူတွေအပြင်ကို့အိမ်ကနောက်နှစ်ကောင်မှပါသေးတယ်မေးကြည့်တော့ဟဲ့ကောင်တွေမင်းတို့ကဘာအမှုနဲ့ဖမ်းလာတာလဲဆိုတော့ဟိုကောင်တွေလည်းခေါင်းကုပ်ပြီးမသိဘူးကွာငါတို့လည်းအဲ့ဒါပဲစဉ်းစားနေတာဒါနဲ့မင်းတို့ကရောတဲ့ကျွန်တော်တို့လည်းဦးကြောင်ကြောင်နဲ့ငါတို့လည်းမသိဘူးကွာရက်ွက်လူကြီးကဖမ်းချုပ်လိုက်ဖမ်းချုပ်လိုက်ဆိုတာနဲ့ပါလာတာပဲကြည့်လိုက်တော့အားလုံးဟာလေကျွန်တော်တို့လူပါပဲဦးကြောင်ကြောင်နဲ့ဖြစ်နေကြတယ်တချို့ဆိုအရက်တောက်တဲ့လူတော်မဟုတ်ဘူးဒါကိုဗဇက်ဟာနမ်းပြီးတော့အရက်နဲ့ရတယ်ဆိုပြီးဖမ်းလာတာတဲ့နောက်တနေ့မနေ့အစောကြီးပဲအဲ့ဒီလူကြီးရောက်လာပြီးတော့စောကြည်ဘူးတို့ပြန်ရောက်လာပြီလားအေးလေပြန်ရောက်လို့တွေ့ရတာပေါ့ဘယ်လိုလဲမနေ့ညကအစဉ်ပြေရဲ့လားဘယ်ပြေပါမလဲလေအချုပ်ခန်းဆိုတော့ကြက်ဘူးတော့များမှာပေါ့အဲ့လူရောပျော်ရဲ့လားဘယ်ပျော်ပါမလဲလီနော်လူတွေကလည်းအများကြီးဆိုတော့မနေ့ကျတော့ခံဝင်ထိုးခိုင်းတယ်မဟုတ်လားသူတို့ကအဲ့လူပဲခံဝင်ထိုးပြီးပြန်လွတ်တာပဲကိုကမဟုတ်တာလုပ်တဲ့လူမှမဟုတ်ပဲလေအဓိကကတော့အိမ်ပြန်နောက်ကြတာပဲအေးလေမင်းတို့အလုတ်ကအချိန်မမှန်တော့တခါတလေတော့လည်းနောက်ကြမှာပေါ့ဦးလဲညာကဝင်ရှင်းပြတာဒါမဲ့သူတို့ကူကလက်မခံတာဦးဝင်ရှင်းပြတာမင်းတွေ့တယ်နော်မဟုတ်သေးဘူးစကံမှုကြီးဒီကောင်လေးတွေကလူကောင်လေးတွေပါကျွန်တော်တို့အိမ်နာနေတဲ့အတွက်ကျွန်တော်သိတယ်ကျွန်တော်အာမခံတယ်ဆိုတာကိုမရဘူးဟိဒါဝင်ဟာတာဝင်မဲ့ဆိုပြီးဖမ်းတာ
ဥတုကကိုရက်ွက်သာပုစုပစက်ဖြစ်မှာတိတ်ဆိုရင်နာပေါ့ဒါမဲ့မင်းတို့ရှိမှာပဲတောင်းမနာမရဘူးလေဥပဲတိတ်ခါကြသွားတော့တယ်နောက်တခါဥကိုသူတို့ရှိမှာမတောင်းမန်စေချင်ရင်စောစောအိမ်ပြန်ကြပေါ့ကွာကဲကဲဥလဲသွားအောင်မယ်ဆိုပြီးထွက်သွားပါလေရောကိုမာသာဥကြောင့်ကြောင့်နဲ့ကြံနေခဲ့ရပြန်ရောကြည်ရောအခုသူပြောသွားတာကညကသူကဥဆောင်ပြီးတောင်းမန်ပေးတာတဲ့ညတော့ကတော့ကိုတော်မပြောရဘူးသူကြီးပြောတော့ပြီးနရင်ချင်းမို့တော့လှုပ်နေသေးတဲ့ဟာကူများလူတွေများတဲ့ခဲ့ကြတကူလူပဲအော်ချင်ပြီးတော့တယ်အဲ့ဒီပြဿနာတွေရဲ့အခြေခံအကြောင်းရင်းကကျွန်တော်တို့အခြေတကျမရှိခဲ့တာပဲမဟုတ်လားကျွန်တော်တို့သာအခြေတကျနေခဲ့ရင်ဒါမျိုးဖြစ်စရာအကြောင်းမရှိဘူးအခုတော့ကို့မှာဟိုပြောင်းဒီပြောင်းဟိုရွှေ့ဒီရွှေ့နဲ့ဆိုတော့ကိုကူကလည်းဘယ်သူမှအတိအကျမမှန်မိကြဘူးကိုဘာလုံးမဲမသိတော့ဘယ်သူမှလည်းကျွန်တော်တို့ကိုမတင်ကားကြဘူးကျွန်တော်တို့အလုပ်ကလည်းတည်တဲ့အတိုင်းအိမ်ထဲမှာလုံပြီးရင်မြူရဲသွားဒါပဲရှိတော့ရက်ွက်ထဲကလူတွေနဲ့မီးစရာဖြည့်စရာအကြောင်းမရှိဘူးဒီတော့လူတွေကအထူးဆန်ဖြစ်နေတယ်နောက်တော်တော်များများကကျွန်တော်တို့နေခဲ့တဲ့ရက်ွက်တွေမှာပေါ့ပကြီးရေးတယ်စာရေးတယ်ဆိုတာကိုအလုပ်လို့မထင်ကြဘူးသူတို့တွေရဲ့စိတ်ထဲမှာပယံလုံးမှရည်ထမ်းမှမြေချင်းတူးမှအလုပ်လို့ယူဆကြတဲ့ရက်ွက်မျိုးတွေဖြစ်နေတယ်နင်းတို့ဘာလုပ်ကြလဲပကြီးရေးကြတယ်ဆိုရင်ကားဆိုင်ဘုတ်နံပါတ်ပြားရေးတာလောက်ပဲထင်ကြရတယ်အခုနောက်ကပြောတဲ့ရက်ွက်လူကြီးကတော့ကျွန်တော်တို့ကိုကားနံပါတ်ပြားလာရေးခိုင်းမှုတယ်ကျွန်တော်တို့ကအဲ့ဒီနံပါတ်ပြရေးတဲ့ဗကြီးစရာမျိုးမဟုတ်ဘူးရှင်းပြပါရယ်မရဘူးအတင်းရေးခိုင်းနေလို့ရေးပေးခဲ့ရဘူးသေးတယ်ထားပါတော့အဲ့ဒီတုန်းကဒီဇိုင်းလုပ်ရတာအခုလိုကွန်ပျူတာနဲ့မဟုတ်သေးဘူးသူတို့ကွန်ပျူတာနဲ့စာရိုက်ပြီးပေးတဲ့ဟာကိုဒီဇိုင်းစရာကလိုအပ်တဲ့လောက်ကိုကက်ကြီးနဲ့ပြန်ဖြတ်ပြီးလက်နဲ့ကတ်ရတာအဲ့ဒီလိုကတ်တာကလည်းတက်ရက်ဖို့လိုတယ်လေဒီဇိုင်းကလူမတက်ရရင်ဘယ်သူကကိုယ့်ကိုအလုပ်အပ်မှာလဲမဟုတ်ဘူးလားဒါကြောင့်အသေးချာလှုပ်ရတယ်အလုပ်ကဘာမှမဟုတ်ဘူးထင်ရပေမဲ့အသေးချာကယူဆိုင်ပြီးလှုပ်ရတယ်နားတော့တစ်ခါတလေဆိုမှားသေးတယ်အဲ့ဒီအချိန်ကြီးကိုကျွန်တော်တို့လှုပ်ခါနဲ့အင်းလားကကောင်းကောင်းမပြီးနိုင်ဘူးဒါကြောင့်လာကုန်ပိုင်းလောက်ဆိုရောင်းလေးလေးလှုပ်ပြီးအိမ်မပြန်တော့ဘူးဗကြီးเจ้าတို့မြူတဲကအလုပ်တို့မှာခိုကက်အိတ်ကြတယ်ဘေမာမအိတ်စရာမရှိရင်တညာလုံးမြူတဲ့လှဲ့ပတ်ပြီးသွားနေရတော့တာပဲအဲ့ဒီလိုလှဲ့ပတ်သွားနေခဲ့တဲ့အတွက်မအိတ်မနီအသက်ရှိတော့မသိဘူးဘဟုတုဒ္ဒတော့အတော်တူးခဲ့တယ်ဘာရီတိခရလဲဆိုလမ်းပေါ်ကလူတွေအကြောင်းပေါ့ဒါကတော့လွန်ခဲ့တဲ့ဇယ်နှစ်ကျော်ကျော်ကအဖြစ်ပြက်ပါနေဘက်ဆိုလူတနာအောင်လှုပ်နေတဲ့မျက်နာတွေညဘက်ကျတော့အဲ့ဒီလိုမဟုတ်တော့ဘူးဗျာလာလာမူးရည်တောင်းချမ်းနေကြတာလက်ပြက်ခြေပြက်တွေတချို့ကလည်းအကောင်းတွေအရက်တွေတော့ကောင်းတာကိုမှစားကြတာဗျာဆိုတဲ့တခြင်းကနန်းတော်ရှိဇေယတင်ရဲ့တတိဝါဒဆိုတဲ့တခြင်းမှဆိုတာယရနာခုနှစ်ပါးရည်နဲ့မော်တော်ကားလဲစီမယ်စင်းရဲတာနားမလဲမြင်းပွဲမှာသွားမယ်အဲ့ဒီလိုနောက်ပြီးသူတို့တွေကတယောက်ချင်းတွေမဟုတ်ဘူးအဲ့ဒီမြို့တွေတွေ့နေရတဲ့လူအလုံးတအုပ်စုတွေဇက်ရှိလမ်းဘက်မှာတအုပ်စုရှိတယ်။ဘန်းစုရမ်းမှာတအုပ်စုရှိတယ်။အဲ့ဒီအထင်းမှာနေပိုင်စုရာရှိသေးတယ်။သူ့နေတယ်ဝင်ရောက်ဇက်ခွက်မလူရဘူး။တခါကတော့တယောက်ကနေကြော်ပြီးဝင်လာတာ။ဒီနေ့လုံးဒီအတိုင်းကြည့်နေတယ်။ညကျတော့အဲ့ဒီနေပိုင်ကမိချောင်းအဟောင်းကြီးနဲ့လိုက်ရိုက်တာတခွန်းခွန်းနဲ့ကိုနေတာ။နောက်ပြီးအဲ့ဒီနေပိုင်ဆိုတဲ့လူကလူငယ်လူတန်ပဲဗျသူကလုံးဝအဲ့ဒီအလုပ်လုပ်တဲ့လူမဟုတ်ဘူးလုပ်တဲ့လူကသူ့ကိုအကောက်ပေးရတယ်ညဘက်ဆိုအဲ့ဒီတုန်းကဆိုင်ငယ်နဲ့ရောက်လာတယ်သူလာပြီးဆိုအဲ့ဒီတရားအောက်ကလူတွေကပတ်ဆက်ပေးရတယ်နေဘက်တွေ့ရင်သူကအဲ့ဒီလူလှုပ်ရှားတယ်လို့လုံးဝထင်မှာမဟုတ်ဘူးနောက်ပြီးအဲ့ဒီနေပိုင်ကသူ့လူတွေရဲ့လူအချက်ကိုဖြည့်ဆည်းပေးတယ်
ကြောက်ပဲဒီဟောင်းတစ်ခုလိုခြင်းလို့ခြေထောက်မှာညက်ဖို့ဝက်ခတ်လိုခြင်းလို့ဆောင်းအဟောင်းပေါင်းမိတဲ့စသည်ဖြင့်ထို့အပြင်ကလေးငါးခြင်းလို့ဆိုအဲ့ဒီနေပိုင်ကရှာပြီးတဲ့ကလေးအတွက်ငါးတဲ့လူကပတ်ဆက်ပြီးရတယ်ကျွန်တော်ပြောပြီးသားဒါရီကလွန်ခဲ့တဲ့ဆယ်နှစ်လောက်ကပါအခုရှိတော့မယ်တော့မထင်ပါဘူးထားပါတော့ဒါရီဟာကျွန်တော်တို့အိမ်ပြန်မအိပ်တဲ့ညတွေရဲ့အတွေ့အကြုံတွေပါမရှိတော့တာတွေမှုအကျေမပြောချင်ပါဘူးနောက်ပြီးကျွန်တော်တို့မြို့ရဲကနေအိမ်ပြန်နောက်ကျတာကထုံးစံလူဖြစ်နေတယ်အိမ်မှာနေကင်းတဲ့နာရီထီအလုပ်လုပ်မြို့ရဲသွားမြို့ရဲမှာတဏီကောင်အလုပ်ရှာပြီးရင်ဟိုလူနဲ့တွေ့လို့ဒီလူနဲ့တွေ့လို့ဆိုပြီးဝိုင်းထိုင်ကြကိုအိမ်ပြန်မယ်ဆိုတဲ့အချိန်ကကားကုန်နေပြီအလွန်ဆုံးရောက်မှမြောက်ကလာဝိုင်းထီအဲရီကမှတရားဖြတ်လို့မြောက်တကုံနဲ့လမ်းလျှောက်ဝင်အိမ်ရောက်ရင်ည10နာရီ17နာရီအစောဆုံးပါပဲဒါတော့မြို့ထဲက9နာရီလောက်ထွက်မှနော်အဲ့ဒီနောက်ကြတဲ့အခါဆိုမချောင်ဘူးအဲဒါပေမဲ့မြို့ထဲကနောက်ဆိုအိမ်ကိုစိုးစိုးရောက်တဲ့နီးကိုတိသွားတယ်ဒီနီးကအကုန်ကြလဲတက်သွားပြီးလူတိုင်းလှုပ်လို့ရတဲ့နီးပါမြန်ကောင်းသက်သာလူလဲဆိုလို့ရပါတယ်အဲ့ဒီနီးကိုရှားဖွေတွေးရှိရတဲ့အကြောင်းကိုပြောပြပါမယ်အဲ့ဒီညာကကျွန်တော်တို့ထုံးစံအတိုင်းအိမ်ပြန်နောက်ကျကြတယ်ဆိုပါတော့အခါတိုင်းဆိုရင်တော့ဂီတာဘူးမတည်သေးတဲ့ကျွန်တော်တို့အဖွဲ့တခြင်းတစ်ပုဒ်ကိုတမ်းမြိုင်တီဆိုပြီးပြန်နေကြဒီရဲ့ကြမှာတခြင်းဆိုရမှာပြင်းလို့လူရွှင်တော်ကကပြီးပြန်တာကဲအပြောရည်လဲမကြီးပရိသတ်များလည်းမကြီးရအောင်အကြီးစီကတင်ထားတဲ့ပညာနဲ့မင်းသားကြီးဗျာဗျာနီးဆိုတာဗျာပြီအောင်ဆိုပါဗျာလာပါပြီမင်းသားချော်လေးစန်းစန်းပါမနန့်သားနန့်ချားမှာပဝါဟဲ့ဟဲ့စန်းစန်းခါမှာပဝါလုတ်ပါဟဲ့ဘယ်နဲ့ပဝါကရင်ကောင်းတက်စီရတာတော့ကျွန်တော်တို့ကဒါမျိုးလုပ်နေကြဆိုတော့အတိုင်ဖောက်ကြီးတယ်ဒီလိုပါအကိုတို့ကြီးစူစမ်းမအောင်ဒါကဒီမှာဇမကခင်အရက်ထဲမှာနယ်လဲကရတဲ့နတ်ကတော်ပါအဲ့ဒီတော့ဘာဖြစ်တော့အဲ့ဒီတော့ဒါမှာနတ်စိတ်နတ်ကျင်နတ်ကြံမကုန်လို့ဘဝကိုခါမှမစီပဲနတ်ကတော်တွေလိုရင်ကောင်းတက်စီထားတာပါဒီလိုလားဒါဆိုလဲထားအခုနောက်ကတခြင်းလေးပြန်ဆက်ပါဦးပါမှာနတ်သားနန်ချားမှာဘဝခါမာတထွာမင်းသားကထွာပြရတယ်ဟာမင်းမင်းသားလုတ်ပြီးရိုင်းလာကြည်လားမင်းသားကမျက်နှာငယ်လေးနဲ့ဟာဘာများရိုင်းပြီလို့လဲကိုကိုတို့ရေဘာရိုင်းလို့လဲဟုတ်လားမင်းဆိုတဲ့ဇာကျူပြန်ကြည့်စမ်းမအောင်ပါမာနန့်သားလေးဟုတ်ပြီအဲ့ဒါနန့်သားထားနန့်ချားမှာပဝါလီနတ်စိတ်မပြောက်လို့ကဲပါနန်းချားမှာပဝါလေထအောင်ခါမှာတထွာအေးအဲ့ဒါကိုပြောတာအဲ့ဒီခါမှာတထွာဆိုတာမင်းမိုက်ရိုင်းတာမဟုတ်ဘူးလားမင်းသားကပြုံရင်ကောင်းခါဒီလူပါကိုတို့ကြီးစူစမ်းမအောင်ခါမှာတထွာဆိုတာတခြားတော့မဟုတ်ပါဘူးဒါကညာတိုင်းပွဲကားရတယ်မဟုတ်လားဒါကြောင့်ပွဲကူးကြံ့ပြီးနေမကောင်းဖြစ်နေလို့ခါးစားမှာတထွာဆိုင်ကလင်းအတောင်ကလေးဆောင်းထားရလို့ပါတထွာဆိုင်ကလင်းအတောင်ကလေးဆောင်းထားရလို့ပါဗျာအော်ဒီလိုဆိုတော့လေအရင်သာကဲပြန်ဆိုပါဦးပါမနဲ့သာနန်းချာမပဝါခါမတထွာကျွန်တော်တို့ကိုဘာသာကိုအော်ပြီးပြောနေတာကိုကျွန်တော်တို့လူပြက်လုံးတွေမပြောတတ်တဲ့ဗကြီးစရာအောင်မျိုးဝင်းကမကြည်နဲ့ဘူးမင်းတို့တခြားအစီအစဉ်ပြောင်းကွာဒီစီစဉ်မှာငါတို့မပါပဲဖြစ်နေတယ်ဆိုတော့နောက်ပကြီးရတဲ့တယောက်ကပါအေးဟုတ်တယ်ငါတို့တက်တဲ့အစီအစဉ်ပြောင်းပြီကျွန်တော်တို့ကလည်းဇက်ရှိန်ကတက်နေပြီမို့ဒါဆိုလေကိုယ်စီစဉ်တဲ့ကိုသွားလေကွာကျွန်တော်တို့ကဒီမှာပြောနေပြီပဲဆိုပြီးကိုယ့်ဇက်ကိုပြန်ဇက်ကားတယ်ကဲရွှေပွဲလာပရိသတ်များမျက်နာမညူးရအောင်ရွာသားကြီးဖိုးဖိုးတိုင်ပင်ဂူဂူပြီလေးနဲ့မင်းသားကိုတေပေါ်ညှိကြပါစို့လားဆိုပြီးကတော့အောင်မျိုးဝင်းနဲ့ဟိုတယောက်ကရှေ့ထွက်လာပြီးမင်းတို့ကတခြားနီးပြောင်းဖို့ဆိုတာကိုပြောလို့မရဘူးလား
ကျွန်တော်တို့ကလည်းကိုဘာသာကိုအရှင်ရနေပြီမို့မရဘူးဗျာကျွန်တော်တို့ကအငိမ့်မဲကမဲဆိုတော့ငတိကမျက်နာတီသွားပြီပြီးတော့ခက်တီတီနဲ့ဒါဆိုမင်းတို့ကိုတခုခုလောက်ရလိမ့်မယ်ကျွန်တော်တို့ကလည်းသူ့စကားကိုခက်တီတီပဲဘာလောက်ချင်လဲပြောဆိုတော့ငတိကဘာမပြောညာမပြောနဲ့ဖက်နှက်နဲ့ချုပ်ပြီးအားလုံးအလေကြားဖောက်ခနေပေါက်ကအဲ့ဒါလောက်ချင်နေကွာဆိုတော့ကျွန်တော်တို့လည်းဟာဖက်နှက်နဲ့ချုပ်ပေါက်တယ်အေးပေါက်တယ်ကွာဘာဖြစ်လဲအေးဒါဆိုကျုပ်တို့လည်းပြန်ချတယ်ဗျာဆိုပြီးဖက်နှက်နဲ့ပြန်ချုပ်ပေါက်ကြတယ်အေးမင်းတို့ကငါ့ကိုပြန်ချတယ်ချတယ်ဘာဖြစ်လဲဒါဆိုငါလည်းပြန်ချတယ်ကွာဟာအဲ့ဒီဖက်နှက်ပြန်ကောင်းပြန်ကောက်ပြီးပြန်ချဆိုပြီးအပြန်အလှန်ချတော့တာလေထဲမှာသာဖက်နှက်တွေပလူပြန်နေတာထိတာလည်းမဟုတ်ပါဘူးအဲ့ဒီတုန်းကကျွန်တော်တို့စီးနိုင်တာမှဖော့ဖက်နှက်တွေကိုဒါကိုအောင်မျိုးဝင်းနဲ့နောက်တစ်ယောက်ကကျွန်တော်တို့ပောက်သွားတဲ့ဖက်နှက်ကိုပြန်ကောက်ပြီးရင်ကျွန်တော်တို့ကိုပြန်ပောက်ကျွန်တော်တို့ကလည်းသူတို့ဖက်နှက်ပြန်ကောက်ပြန်ပောက်နဲ့တဟေးဟေးတဟာပျော်ရွှင်စွာစူညံရင်ဖက်နှက်ပောက်တန်းကစားရင်းနဲ့အင်ကိုအစောကြီးပြန်ရောက်ခဲ့ကြတယ်အိမ်ပြန်ရောက်တော့လေဘာမှမဖြစ်ပါဘူးကျွန်တော်တို့တငယ်ချင်းတွေအခုချိန်ထိတခါမှရံဖြစ်ဘူးလားမှမဟုတ်တာအိမ်ရောက်တော့မော်လေမော်ခြေကုံလက်ပန်းလဲကြပြီးအိတ်တော်တာပဲနောက်နေ့ကျတော့လေအိမ်ပြန်ရင်တယောက်မျက်နာတယောက်အရေးကြီးကြည့်နေရတယ်တယောက်ယောက်ကဖနှက်နဲ့ချွတ်ပေါက်ပြီးဖောက်ခနဲချပြီးပြေးပြီးဆိုကြံတဲ့လူတွေကတဟေးတဟာနဲ့လိုက်ပြီးဖနှက်နဲ့လိုက်ချတော့တာပဲသူပြစ်တဲ့ဖနှက်ကိုကကိုပြစ်တဲ့ဖနက်သူပြန်ကောက်ပြင်းနဲ့ညတိုင်းဖနက်ပုတ်တန်းကစားရင်အိမ်ပြန်စိုးအောင်လုပ်ခဲ့ရပါတယ်။အဲ့ဒီုံကကျွန်တော်တို့ဟာတကယ်လူဖနက်ဇာတွေပေါ့။မိတ်ဆွေတို့မျက်လုံးနဲ့ညင်အောင်ကြည့်ပါ။တချို့လဲမြင်ဘူးမှာပါ။ည၈နာရီဝင်းကျင်ညဟုတ်ကလာအဝိုင်းကိုအကျော်တံတားတစ်ခုအလွန်မှာတယောက်ကိုတယောက်ဖနက်နဲ့ပြစ်ပုတ်ရင်မျိုးရှင်စွာပြေးလာနေသူတွေကိုတွေ့ဘူးပါသလား။အဲ့ဒီလူတွေကတခြားမဟုတ်ပါဘူး။နောက်တစ်ချိန်မှာအကြီးတော်ဆိုပြီးနိုင်ငံကျော်ဗီဒီဖြစ်လာမဲ့ကျွန်တော်တို့ပါပဲအဲ့ဒီတုန်းကကျွန်တော်တို့ခေါင်းထဲမှာအိမ်ဆိုတာအမြဲတမ်းရှိရဲ့အိမ်လေးတစ်လုံးကိုအမြဲတမ်းပိုင်ခြင်းနဲ့ယူထရန်လေးကဓဏီလေးမိုးထားတဲ့အိမ်ပေါ့အဲ့ဒီလိုအိမ်လေးတစ်လုံးသာရှိရင်မိဘဆွေမျိုးတွေကိုအလဲခေါ်မင်းတငယ်ချင်းတွေလည်းရန်ကုန်ရောက်ရင်တဲခုစရာနေရာရမယ်ပေါ့ရန်ကုန်ကလူတွေကတမျိုးဗျာအများအားဖြင့်တော့အိမ်ကနေကြတာများတယ်။အိမ်တလုံးဝယ်ဖို့လုံလောက်တဲ့ငွေရှိရင်တော့အိမ်မဝယ်ပဲတခြားလုပ်ငန်းအတွက်ပြန်ရင်းကြတယ်။ကျွန်တော်တို့ကတော့နေကလာရလို့လားမသိဘူး။ရန်ကုန်မှာအခြေတကျနေနိုင်ဖို့ကိုယ်ပိုင်အိမ်ကလေးပဲလိုချင်တယ်။ဒါပေမဲ့လေကိုကလိုချင်စိတ်ပဲရှိတာ။ကြံတဲ့ဘာကြီးချင်းမှမရှိတာ။ကိုလည်းဘာအသုံးဝင်မှန်းဘာလုပ်တတ်မှန်းကိုမသိတာ။လူကလည်းစရုပ်နဲ့အတူတူလာတယ်။ဒီဇိုင်းလုပ်မယ်၊မြူရဲသွမ်းမယ်၊ပြန်လာမယ်၊အလုပ်လုပ်မယ်၊မြူရဲသွမ်းမယ်၊ပြန်လာမယ်။ဒီလိုနဲ့လဲပတ်နေတာ။ကိုလုံးရတဲ့အလုပ်ကလည်းဘယ်တော့မှငွေပေါ်နိုင်တာမရှိဘူး။ရလိုက်စားလိုက်၊ကုန်သွားလိုက်။ဒီလိုနဲ့ပဲတန်တရာလဲနေတာ။တခါတလေပတ်ဆက်တပြားမှမရှိတော့တဲ့အခါမျိုးလည်းရှိရဲ့။အဲ့ဒီအခါမျိုးတွေဆိုအဲ့ဒီနေ့ကကျွန်တော်တယောက်တည်းမြူရဲထွက်ပြီးဒီဇိုင်းသွားပူရတယ်။လူအများကြီးသွားရင်ဇရိတ်ကုံနာကတကြောင်ပူရမယ့်အတိုက်ကလည်းတတိုက်သေးဖြစ်နေတာကတကြောင်ကြောင့်ကျွန်တော်တယောက်တည်းမြူရဲကိုလွတ်လိုက်တယ်။ဟိုရောက်တော့အလုအပ်သူကိုတွေ့ပါရဲ့။ဒါပေမဲ့ဒီနေ့ပတ်သက်ရင်းရတဲ့လူများလို့ကုံသွားတဲ့ညီအားမနှက်ပြန်ကြမှဒီဇိုင်းကယူတော့ကိုယ်လည်းဗာတတ်နိုင်ပါလေ။ပြောရတာလေအာနာလို့ဟုတ်ကဲ့ဟုတ်ကဲ့ဆိုပြီးပြန်ထွက်လာရတယ်။အဲရီကနေ33လမ်းမှာအတိတယောက်တွေ့လို့တွေ့ညာသွားမိတယ်။ဒါပေမဲ့ကိုကိုတိုင်းကအတိအကျွမ်းနေတာကတကြောင်အဲရီနေ့မှာဘာဧကံပွဲရှိလို့ဆိုလာပဲ။ကိုအတိတွေအားလုံးကအဲရီကိုခြိတက်သွားကြပြီတဲ့။33လမ်းထက်ကြပြစရာမောင်အောင်ညီတို့မောင်ချုံတွေတို့ထိုင်တတ်တဲ့ခရီးပင်ကြီးအောင်ရောင်ပေရောင်ပေနဲ့ထိုင်နေမိတယ်။ပြောရင်းနဲ့ဆရာမောင်ချုံတွေကိုတတိယသွားတယ်။မောင်ချုံတွေကကျွန်တော်တို့ညီအကိုကိုအယံခင်တယ်။အဓိကကကိုစန်းကိုပေါ့လေ
သူပြေကတခေါက်ရောက်လာတိုင်းကျွန်တော်တို့အိမ်မှာတညာအိတ်လေးရှိတယ်။ကိုဇန်းကတော့သူကချစ်သောဆန်းလို့ခေါ်ပြီးကျွန်တော်ကတော့ငကြီးလို့ပဲခေါ်တယ်။ကိုဇန်းကသူကဆက်လုံးတွေနဲ့ပုံတူရေးပေးခဲ့ဘူးတဲ့။ပုံကပြားပေါ့။အရန်လဲတူပြီးအရန်လဲကောင်းပါတယ်။နောက်ပြီးသူ့ရဲ့ချစ်ညမလေးမမမြင့်ကပြားရှိဒုတိယပိုင်းကျွန်တော်တို့အိမ်မှာအကြကြီးလာသိမ်းထားဘူးတဲ့။ကဗျာကသူ့လက်ရည်နဲ့22မျက်နှာရှိပါတယ်။အချိန်တော်ကြာမှသူ့လာပြန်ယူသွားတယ်။ဒါပေမဲ့အဲ့ဒီကဗျာရှိကတော့သူ့ဆုံးပါပြီးတဲ့အချိန်ယနေ့ထက်ထိဘယ်မှမဖော်ပြတာမတွေ့ရတော့ပါဘူး။နေကအတော်ကလေးတောင်စောင်းနေပြီ။ကိုစန်းတို့ကလည်းမြို့ထဲရောက်ရင်ပတ်ဆက်ရမှာပဲအတိတ်တွထားပြီးပတ်ဆက်အပူမပေးလိုက်ဘူး။ဒီလိုနဲ့ရောင်ပီရောင်ပီလှုပ်နေလို့မရတော့တာနဲ့ကားဂိတ်ထွက်ခဲ့တယ်။ကားတွေကလည်းဒီထက်နောက်ကျသွားရင်ဂျားကားတွေဖြစ်ကုန်လိမ့်မယ်အဲ့ဒီတော့ကျမှကိုယ့်ရဲ့အခြေအနေကပူဆိုးတော့မှလေဒါနဲ့မတက်သားတဲ့အစောညအုပ်ကလာကားလာတော့ရောင်ပီရောင်ပီနဲ့တက်လိုက်တယ်ကားကဒိုင်နာကားပါဒါကြောင့်အထဲမဝင်မဲခြေနင်းကုန်တစ်ဖက်အစုံကလေးမှတွေ့ရပြီးတွေ့စည်းနေလိုက်တယ်ပန်းချံပါလားရေခဲဆိုင်ပါလားဂေါတလစ်ပါလားမတ်တိုင်မေးထားတယ်နော်ကြော်တော်မှမပြောနဲ့စက်ပြာရဲ့အော်တန်ကျွန်တော်စိတ်ထဲဒီအတန်ကြားဘူးတယ်လို့ဖြစ်နေတယ်။အော်နေတဲ့လူကဟိုဘက်ထိတ်ကျွန်တော်ကဒီဘက်ထိတ်ဆိုတော့မမြင်ရဘူး။ကားကလေးကလည်းအရွယ်နဲ့မလိုက်အောင်ကြက်ပိတ်နေတာကိုမှတ်တိုင်မေးတယ်နော်။ရွှေကုန်တိုင်းပါလား။ပါတယ်ရွှေကုန်တိုင်းပါတယ်။ပါသေးတယ်ဇေယျာကြီးပါသေးတယ်။ဟုတ်ပါတယ်ဒီတန်ကိုရင်းနီးနီးကိုကြားဘူးပါလေအတိတဲကများလားအတိတဲကဆိုရင်လေကောင်းသားကားကကြီးရအောင်လို့စဉ်းစားနေတော့မှာပဲအခုနောက်ကတက်လာတဲ့လေးယောက်လက်လွယ်လို့ရှိရင်ကားကလီကမ်းမယ်လေးယောက်တက်လာတာနော်ကားကတောင်းတန်ကြလို့မော့ကြည့်လိုက်တော့ကားစပယ်ရာကအခုနောက်ကအော်နေတာသူမဟုတ်သူကကားပေါ်မှာအော်တန်ကကားဟိုပဲအချမ်းမှာကြားနေရတော့၃ယောက်ရပြီ၁ယောက်ကျန်သေးတယ်ဟိုဘက်တောင်းကအကူလေးကားကလေးကန့်ပြီးပါအောင်ဇပီးယားကကျွန်တော်ကိုလက်တို့ပြီးတောင်းနေမြလန်းပါလားရန်ကင်းစီအော်တန်ကဟိုဘက်ကကြားနေရတော့နောက်ကားဘော်ကဇပီးယားကဟိုဘက်ကအကူလေးကားကလေးကားဘော်ကဇပီးယားကကျွန်တော်ကိုအသေးချလက်တို့ပြီးတောင်းနေကျွန်တော်ကသူ့ကိုပြန်ကြည့်ပြီးမရှိဘူးကွာဘာဗျာစပယာရဲ့အော်တန်အားလုံးကကျွန်တော်ကိုဝေကြည့်ကြတယ်ကျွန်တော်ကလည်းကြုံနေကြဆိုတော့ခက်တီတီပဲမရှိဘူးလို့ပြောတာကျွန်တော်စကားကြောင့်စပယာကတင်းသွားပြီကားစီးပြီကားကမပေးလို့ဖြစ်မလားဗျခမရကလည်းမရှိလို့မပေးရဘောကွာရှိရင်ပေးမှာပေါ့ကျွန်တော်ကလည်းပတ်သက်တာမရှိတယ်ဆက်ဆက်အထီမခံဘူးလေသိတယ်မဟုတ်လားမျက်နာကသာသေးတာလူကဇက်ဇက်လူဒါကူစပယာကကားကမရှိရင်မစည်းနဲ့ပေါ့ဗျာဒီကားပေါ်မှာကားကမပေးပဲစည်းတတ်တာတယောက်မှမရှိဘူးဗျအေးဒါဆိုမင်းရောကားကပေးလားဗျာကျွန်တော်အမေကြောင့်စပယာကကြောင်သွားတယ်နောက်သူကောင်းကိုသူပြန်ကုတ်ပြီကျုပ်ကစပယာလေးဗျာစပယာကကားကပေးပြီးစည်းစီရလားဗျအေးဒါဆိုငါလဲစပယာပဲလေကွာကားကတော့ပေးဖို့မရှိဘူးဆိုပြီးရန်ကင်းစေးပါလားပါရမီပါလားစပယာတန်နဲ့ထော်တော့စပယာကငုံမလို့ယူမလို့ဖြစ်သွားပြီဟာဗျာလာပြန်ပြီနောက်တရဒီနေ့ဘယ်လိုလူတွေနဲ့လာတွေ့နေလဲမသိဘူးဟိုတယောက်ကလည်းပတ်စံမရှိလို့စပယာလှုပ်ပေးတယ်ဂိတ်ရောက်ရင်စပယာကထမင်းကျွေးရမယ်တဲ့အခုနောက်တရလာပြန်ပြီစပယာပဲဆိုတော့အခုနောက်ကအော်နေတဲ့လူကကျွန်တော်ပဲတိုးလာပြီကားပေါ်စူးစူးညံ့ညံ့အတန်ကြားကလေးကကိုယ်စရာရောက်နေပြီဆိုတာသိတယ်။ဘာလဲထုံးစံအတိုင်းစပယာပဲမဟုတ်လားဆိုတော့ကြည့်လိုက်တော့မောင်မောင်ကျွန်တော်ညီမောင်မောင်ပါအခုနောက်ကအော်တန်ကြားဘူးတယ်ဖြစ်နေတာကျွန်တော်ညီအတန်ကြီးဟာကိုဒါကြောင့်ကျွန်တော်တို့လုံနေကြအကွက်လို့ပြောတာပေါ့သူကကျွန်တော်ကိုပြုံးပြပြီအေးစီကိုစရာဂိတ်ရောက်ရင်ဒီကောင်ကိုထမင်းကျွေးခိုင်းပြီးမှအိမ်ပြန်မယ်ဆိုပြီး
ဟိုဘက်ပြန်တို့သွားကချောရင်းကကဘာရေးစင်းမဲ့လူတွေရှေ့တို့ထားနော်နောက်ကြရင်နောက်မတ်တန်ရောက်မှစင်းဆိုပြီးဆက်អော်သွားတယ်ကျွန်တော်လည်းသူနဲ့အတူကဘာရေးပါသေးစရာရှေ့မှာနှစ်ယောက်လိုက်မယ်ဆိုပြီးသူနဲ့အတူပျော်ရှင်စွာអော်ဟစ်နေမိတယ်အဲ့ဒီအချိန်မှာကျွန်တော်စိတ်ထဲဘာမှမရှိတော့ဘူးပတ်စံမရှိတာလည်းမရှိတော့ဘူးအဆင်မပြေတာလည်းမရှိတော့ဘူးကျွန်တော်ညီဆိုတာလည်းမရှိတော့ဘူးသူလဲစပရာကျွန်တော်လဲစပရာပဲဒါပဲကောင်းနေရှိတော့တယ်ကျွန်တော်တို့တွေအဲ့ဒီမြောက်တကုံအိမ်မှာတိတ်မနေလိုက်ရပါဘူးသုံးလေးလလာပဲနောက်ပိုင်းကျတော့တစ်လ3,000ဆိုတာကြီးဖြီးစည်းလာတယ်ကိုယ်အလုံးနဲ့ကလည်းတစ်လ3,000ဆိုတာဘယ်လိုမှမတတ်နိုင်ဘူးမိဘစီကလည်းငွေပြန်မတောင်းချင်ဘူးကိုယ်လည်းအရွယ်ရောက်ပြီးထင်နိုင်ကျနေတဲ့ဟာကူဒါနဲ့ပဲကျွန်တော်ညီရဲ့အဆောင်မှာကြောင်းသားရောင်ရောင်ဘာရောင်ရောင်လှုပ်ပြီးတွားကပ်နေတယ်အလုံများရဲ့ညတွေဆိုမတိချင်အောင်ဆောင်ပြီးအလုံမှာအိတ်နဲ့ဒီလိုပဲလှဲ့ပတ်နေခဲ့ရတာနောက်တော့မှကျွန်တော်အမေဝယ်ပြီးတဲ့တပေါင်းနဲ့အမေကလေးကိုပြောင်းပြေးခဲ့တယ်အဲ့ဒီအိမ်လေးလေကို့ဘာသာကိုစောက်တာပါဒါပေမဲ့3,000တန်အိမ်ဆိုတော့စဉ်းစားကြည့်ပေါ့ကျူထရန်အဟောင်းနဲ့ဓဏီမူအဟောင်းပဲမိုးနိုင်ကာနိုင်နေအရှိကူတော့မြမပြီးမှမရှိတဲ့အုတ်စီနီးနဲ့အုတ်တွေကိုထောင်လို့အပြားလိုက်စီထားတယ်ဒီကြားတွေတကားလှုပ်ဖို့တင့်မဝဲနိုင်တာနဲ့တကားကအရှိလူဝင်ပေါက်တစ်ပေါက်အနောက်ကလူထွက်ပေါက်တစ်ပေါက်နောက်အရှိမှာတထောင်လောက်ဗရင်းပေါက်တစ်ပေါက်ပဲဖောက်နိုင်နေနောက်ဘာတကားပေါက်မှမရှိပါဘူးရုတ်တရက်ကြည့်ရင်ကျွန်တော်တို့အင်္ဂလိပ်ဟာအချုပ်ခန်းနဲ့မချပါဘူးဆဲဘီအင်္ဂလိပ်မှာလူ10ယောက်လောက်ဒီလိုပဲကြက်တက်နေခဲ့ကြိုးစားခဲ့ရတာပါအဲဒီအိမ်ရောက်တဲ့အထိကျွန်တော်ဟာစာရေးဖို့စိတ်ကူးမရှိသေးပါဘူးဒါပေမဲ့ကိုဖတ်ထားတာတွေစဉ်းစားထားတာတွေအများကြီးရှိနေတော့တခြားသူတွေကိုဇက်ကြောင်းပြောသူတယောက်တော့ဖြစ်နေပါပြီစာရေးတဲ့သူတွေ့ရင်ကျွန်တော်ကဇက်ကြောင်းတွေကိုပြောပြတတ်ပါတယ်တချို့စာရေးဆရာများကျွန်တော်ရဲ့ဇက်လန်းတွေကိုရေးခဲ့ကြဘူးပါတယ်ကျွန်တော်တို့အိမ်မှာအဲ့ဒီတုန်းကစာရေးဆရာတယောက်ရှိပါတယ်ကျွန်တော်တို့ရဲ့တငယ်ချင်းမှာကျွန်တော်အကူကိုစန်းနေဆိုရင်ညီတယောက်လိုပဲနေခဲ့တယ်သူကဝိထုတူလောကမှာစာရေးအင်မတန်ကောင်းတယ်ဆိုပြီးနာမည်ကြီးခဲ့တဲ့ရှင်ထွေးဟံမှာဝိထုတူပြိုင်ပွဲတွေမှာလည်းစုတွေအများကြီးရခဲ့ဘူးသူပါအခုတော့အဆုံးရှာပါပြီသူရှိနေတော့ကျွန်တော်ကစာရေးဖို့မလိုဘူးလို့ဖြစ်နေတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီအချိန်ကကျွန်တော်စာရေးရင်သူ့လောက်ဘယ်လိုမှမကောင်းနိုင်ဘူးဆိုတာသိနေလို့ပါ။နောက်အကြောင်းမျိုးမျိုးကြောင့်သူ့အိမ်ကထွက်သွားပြီးမှကျွန်တော်အကူကိုစန်းကမင်းလဲစာဖတ်ထားတာအများကြီးပဲစာရေးကြည့်ပါလား။ထို့သူဆိုတော့1998လပိုင်းမှာကျွန်တော်ဝိထုတူကိုစာရေးခဲ့ပါတယ်။ကျွန်တော်ရဲ့ပထမဆုံးဝိထုကပြုတ်ထွက်သွားသောကြောရိုးစိတ်ကလေးများဖြစ်ပြီးကျွန်တော်ရဲ့ကလောင်အမီကကိုကိုကြီးဖြစ်ပါတယ်ပထမဆုံးဖော်ပြခံရတဲ့မဂ္ဂဇင်းကအပြူမမဂ္ဂဇင်းမှာပါပဲကျွန်တော်စာပေရေးသားခြင်းအပေါ်အင်မတန်ကံကောင်းခဲ့တယ်လို့ဆိုရမှာပါကျွန်တော်ရေးခဲ့သမျှဝိထုတူတွေတစ်ခါမှအပေခံရတယ်ဆိုတာမရှိခဲ့ပါဘူးဝိထုတူ၄-၅ပုဒ်ပါပြီးတဲ့အချိန်မှာကျွန်တော်ဟာဒီဇိုင်းမလုပ်ရတော့ပါဘူးထမင်းချက်စာရေးဒီအလုံးနှစ်ခုပဲလုပ်ရပါတော့တယ်။ကြံတဲ့လူတွေအလုတ်သွားချိန်ဆိုအဲရီအင်္ဂလိပ်မှာကျွန်တော်တယောက်တည်းစာရေးကျင့်ခဲ့ရပါတယ်။စာရေးကျင့်နေဆိုတာကတကယ်ကိုကျင့်ခဲ့တာပါ။အမှန်ဆိုကျွန်တော်ရဲ့အတန်းပညာနဲ့စာရေးနိုင်စရာအကြောင်းမရှိပါဘူး။အဲဒါကိုပဲစာရေးကိုဖတ်ပြီးအစအဆုံးပြန်ရေးကျင့်ခဲ့ရတာပါ။ကျွန်တော်ရဲ့စာရေးကျင့်ပုံကဒီလိုပါစာရေးတော်မယ်ဆိုတာနဲ့အိမ်ပေါ့ဝထွက်ထိုင်လိုက်ပါတယ်။အဲဒီမှာကိုမျက်စိရှိမှမြင်နေရတာအလုံးကိုချိတ်ဆက်မိအောင်ထိုင်ရေးနေတာပါပဲ။ဥပမာဆိုရင်မိုးရာသီမို့ဘန္နာရက်တွေစိမ့်ဆူနေသည်။မိုးကြမှာတင်းထိပ်ဖြားဖြက်ထား၍လာမသည်။အရွက်တွေကဝိုင်းနေသည်။မကြခင်ဘန္နာသီတွေတီးတော်မူ။ဘန္နာသီတီးချိန်အိမ်ရှိတွင်ကလေးများစီကားလာတော်မူ။တို့ကလေးများတဲ့တွင်ဥတောင်းဝင်းသာကြောကူကူအစိုးဆုံးသူကဗန္နာသီးတွေကောက်ပြီးတခြားကလေးတွေလိုထုခွဲစားသည့်မဟုတ်ဘဲဘွယ်လူးနေသောကျွေးများကိုထိုဗန္နာသီးများနဲ့ခြောက်လန့်ပြစ်ခတ်တတ်သည်က
ကျွဲများမှာဤရက်ွက်မှမဟုတ်ဘဲဟိုဘက်ရက်ွက်ကဥကောင်လေးဤကျွဲများဖြစ်သည်ဥကောင်လေးကကျွဲများကိုမွေးထားပြီးမိုးဦးကျ၌လေသမားများကိုပြန်ငှားလေရှိသည်သူထံတွင်အမဲကျွဲငှားသူကတောင်မဲ့ပြားလေကွက်များကိုပိုင်ဆိုင်သောဥမောင်ကိုဖြစ်သည်ဥမောင်ကိုကမိုးရင်းရောက်သည်နှင့်ကျွဲလေငှားတယင်းငှားလေငှားရသည်သူနှစ်စဉ်ငှားနေကြတယင်းငှားကောင်းဆောင်မှာဒေါ်စိန်တန်းဖြစ်သည်ဒေါ်စိန်တန်းမှာလွန်စွာအလုပ်လုပ်နိုင်သလောက်သူ့ယောက်ျားဦးဖေတင်မှာစသည်ဖြင့်မြင်သမျှအရာတွေကိုလိုက်ရေးတာမြင်ကွင်းမတူတော့ရင်အကြောင်းအရာမတူတော့ဘူးဝိတ္ထုဖြစ်တာမဖြစ်တာအပထားရေးပြဖို့ကအဓိကဆိုပြီးထိုင်ရေးခဲ့တယ်လေအဲ့ဒီလိုလေ့ကျင့်ခဲ့တဲ့အတွက်အခုလိုကျွန်တော်ဟာစာလီနေနေပါပါရေးတတ်တဲ့အဆင့်ကိုရခဲ့တာပါပဲအဲ့ဒီနောက်ပိုင်းမှာမှကျွန်တော်တို့ဒီဇိုင်းလုပ်တဲ့English for All Magazine ကဦးဝင်းတင်ကကျွန်တော်ကိုခေါ်ပြီးမင်းစာရေးရေးနေတယ်ဆိုဟုတ်လားဟုတ်ကဲ့တပုဒ်စာနှစ်ပုဒ်စာပါသူကကောင်းကြီးနေပြီးတော့မင်းဘယ်လိုင်းအာသင်တာလေကွာကျွန်တော်စတိုင်ရအာသင်ပါတယ်သူ့အတော်ကြာကြာငြိမ်သွားတယ်နောက်မှစတိုင်ရနဲ့ဟာတာဟာဘယ်ဟာရေးရခက်လဲဆိုပြီးမေးတယ်ကျွန်တော်သူ့အမေးကြောင်ကြောင်နေမိတယ်ကျွန်တော်စာရေးသာရေးနေတာအဲ့လိုခွဲကြပြီးတခါမှမစင်စားမိခဲ့ဘူးကိုရီးတာကလည်းတယောစာဖြစ်နေလားဟာသဖြစ်နေလားလည်းမသိဘူးဒါနဲ့ပဲတယောစာကပူလွေမယ်ထင်တယ်အေးကျွန်တော်အဖြေကြတော့သူ့မျက်လုံးပြူသွားတယ်အတော်ကြတဲ့အထိငြိမ်သွားတယ်နောက်မှလူတိုင်းကဟာသဟာတယောစာထက်ပူလွေတယ်လို့ပြောနေတာမင်းကတယောစာကပူလွေတယ်ဆိုတော့အေးမင်းအဲ့ရမျိုးဘယ်သူမှရှောက်မပြောပါနဲ့ကွာပြောရင်မင်းကိုငကြောင်လို့လူတိုင်းကဝိုင်းသမုတ်ကြမယ်လို့ဆိုတဲ့တဘောပဲဖြစ်မှာပါနောက်မှသူကမင်းဟာတာကိုဝါသနာပါရင်စာကြီးတိုက်ကိုသွားပြီးစာရီရှာပေးနိုင်မလားငါမင်းကိုလာကတဘောမျိုးပေးထားမင်းအဓိကကတော့ငါနှစ်တရာအတွင်အရေးအဆုံးဟာတာဝိထုတို့တွေစုထုတ်မလို့ပဲအဲ့ဒါမင်းကဘယ်ဟာရေရလဲဆိုတာကိုရှာဖတ်ပေးရမင်းသူစကားကြတော့ကျွန်တော်ပြောလိုက်တဲ့အဖြစ်ချင်းစဉ်းစားကြည့်လေစာလဲဖက်ရလကလဲရဆိုတော့ကျွန်တော်လောက်ပြောတဲ့လူရှိမှာမဟုတ်ဘူးအဲ့ဒါနဲ့ချက်ချင်းပဲဟုတ်ကဲ့ကျွန်တော်ဖတ်ပေးပါမယ်ဆိုပြီးလက်ခံလိုက်တယ်အဲ့ဒီနေ့ကစပြီးကျွန်တော်ရန်ကုန်စာကြီးတိုက်ကမထွက်တော့တာပဲမနေ့လင်းနာနဲ့9နာရီအရောက်စာကြီးတိုက်သွားတယ်စာကြီးတိုက်ဖွင့်တာနဲ့စာဝင်ဖတ်တော့တာပဲများသောအားဖြင့်တော့မဂ္ဂဇင်းအဟောင်းတွေဖတ်ရတယ်စစ်ပြန်တို့ရှုမဝရောကအစပေါ့အဓိကထားဖတ်ရတာကဟာသဝိထုတွေပဲဒါခါတလေမှလည်းအတ္တိအခန့်ရေးတဲ့သူတွေကလည်းဟာသတွေရေးတတ်တော့သိပ်ရွေးပြီးတော့လည်းဖတ်လို့မရဘူးဒါနဲ့ပဲစာအုပ်ထဲပါရမန်သမ ्या အကုန်ဖတ်တော့တာပဲဒီကြားရဲကျွန်တော်စာကြီးတိုက်သွားနေတာတိတော့ခင်မင်းတဲ့လူတွေကပါငါ့ကိုဟိုစာအုပ်လေးရှာပေးပါဒီသာဝလေးရှာပေးပါဘယ်ဝိထုလေးတော့လှုပ်ပေးပါအောင်နဲ့ခိုင်းသမျှအစုံလှုပ်ပေးခဲ့ရတယ်အဲ့ဒီအကျိုးကျေးဇူးကတော့စာများများဖတ်ခဲ့ရတာပါပဲဘယ်လောက်ထိလဲဆိုစာကြီးတိုက်ကအစာအုံငားတဲ့ကောင်မလေးတွေကတော့ဒီကောင်ကြီးစာဖတ်ချင်တာမဟုတ်ပဲသူတို့ကိုလာကြောင်ပြီးစာဖတ်ချင်အောင်စောင့်နေတာလို့တောင်ထင်ကုန်ကြတယ်ပထမတုန်းကတော့ခက်ပြုံးပြုံးရွှင်ရွှင်ပဲကျွန်တော်လူသမျှစာအုပ်ကိုထုတ်ပေးတယ်ဒါမဲ့ကြာလာတော့လူတလောက်ဖတ်ခွင့်မရတော့ဘူးလေရှင့်ကိုကျမတို့တရက်ကိုနှစ်အုပ်ပဲပေးဖတ်တော့မယ်အဲ့ဒီစကားကြားတော့ငါဆိုရှက်လိုက်တာပြောမနေနဲ့တော့ကျွန်တော်မျက်နာဆိုဇီးရွက်လောက်ပဲရှိတော့မယ်ထင်တယ်သိရဲ့ဒါသူပြောတာကျွန်တော်ရုပ်ကိုမတင်ငါလို့ပြောတာဒါကလည်းမဆန်းပါဘူးကိုရုပ်ကလည်းမတမာနေတော့သူတို့အထင်လွဲတာလေမဆန်းပါဘူးနောက်ကိုယုတ်ကလည်းစာပေစိတ်ဝင်စားတဲ့ယုတ်မှမဟုတ်တာကပိုက်နိုင်လူလူလူမိုက်လူလူဖြစ်နေတော့ဘယ်သူမှမယုံကြဘူးနောက်ပြီးကိုကလည်းတဏီကုံတဏီကံအားရှိတိုင်းသူတို့နားရှိနေတော့မယူသားဘူးလို့ထင်လာတာမဆန်းပါဘူးဒါနဲ့ပဲစာကြီးတိုက်ကကျွန်တော်ကိုလူတလောက်ပေးမဖတ်တော့ပဲတဏီနှစ်အုပ်ပဲပေးဖတ်တော့တဲ့အဆင့်ရောက်သွားတော့တယ်တရက်ကိုစာအုပ်နှစ်အုပ်ပဲဖတ်ခွင့်ရတဲ့ကျွန်တော်ကအချိန်တွေအရန်ပိုနေတယ်အဲ့ဒါနဲ့ပဲအားလက်ချိန်တွေဆိုမဂဇင်းတိုက်တွေလိုက်လှည့်ပြီးရောင်းလေလေလုံနေတော့တာ
စာကူလဲဟုတ်ဒီပတ်ဒီမရေဘူးတလနေမဝိထုတို့တပုတ်အနိုင်နိုင်ဒီကြရဲကျွန်တော်ကိုရုပ်ပြရေးတဲ့ကိုကျော်အောင်မော်ကရုပ်ပြဇလန်ရေးဖို့ကန့်လန့်လာတယ်ကျွန်တော်လဲအားနေတာနဲ့သူ့ကိုရုပ်ပြဇလန်တပုတ်ရေးပေးခဲ့တယ်အဲ့ဒီရုပ်ပြဇလန်နဲ့ပဲကျွန်တော်ကိုအမှုပညာသမားတိုးတိုးမြတ်မြတ်တည်ခဲ့ကြရတယ်ဘာလို့လဲဆိုတော့အဲ့ဒီဇလန်ရေးပြီးလို့စာအုပ်တောင်မဖြစ်သေးဘူးရိုက်တာကိုမီးဘွားကဗီဒီယိုရိုက်ဖို့ဇက်လိုက်ဝယ်ရင်းနဲ့ဇက်လန်းအရင်အရေးကောင်းတဲ့လူတစ်ယောက်ရှိတယ်ဆိုပြီးကျွန်တော်စီရောက်လာတော့တာပဲကျွန်တော်စီကိုနာမည်ကြီးဒရိုက်တာတယောက်ရောက်လာတယ်ဆိုတော့အလုံးအံ့အားသင့်သွားကြတယ်ကျွန်တော်မှလည်းကရုံကရင်တွေကိုဖြစ်နေတာကိုမီးဘွားကလက်ဖက်ရည်ဆိုင်မှာစောင့်နေတယ်ကျွန်တော်မှသူ့ကိုသွားစင်းတွေ့စရာအင်ကြီးလုံးကြီးကောင်းကောင်းမရှိဘူးလူကအရန်စုပ်ပြက်နေရင်လဲအထင်သေးမှဆိုတာကိုအဲ့ဒါနဲ့လိုက်ရှာရင်ကျွန်တော်အဖေတခါလာတော့ကကြံခဲ့တဲ့အင်ကြီးအဟောင်းတစ်ထည်နဲ့လုံကြီးတစ်ပတ်ရစ်တစ်ထည်သွားတွေ့တယ်။အဲ့ဒါလေးဝေ့ပြီးတော့လဲဖက်နှက်ကမရှိပြန်ဘူး။ကျွန်တော်စည်းရာကမြင်းကျယ်ဖက်နှက်ဆိုတော့သူ့ရှိသွားရတာရှက်စရာကြီး။အဲ့ဒါနဲ့ကျွန်တော်ညီရဲ့ဂရီဘာဖက်နှက်ကိုယူစီးပြီးအားလုံးရဲ့ဇန်နာကိုတောင်းခံကြည့်တယ်။ကဲဒီလူဆိုတော့ငါပုံကဘက်နဲ့နေလေဆိုတော့အလုံးကအခါတိုင်းထက်အနေငယ်ပူတန့်ပြန့်နေတဲ့ကျွန်တော်ကိုကြည့်ပြီးအေးကွာမြင်းအူကြီးတန်ချက်ကဝစ်စုံဝစ်ပြီးပြိုင်ငါစည်းထားတယ်လို့ကြီးဖြစ်နေတယ်အလုံးရဲ့ဒေါပနာဂယုမဆိုင်ပါဘူးကျွန်တော်လဲမြင်းအူကြီးကိုတန်ချက်ကဝစ်စုံဝစ်ပြီးပြိုင်ငါစည်းထားတဲ့ရုပ်နဲ့ပဲကိုမီးဘွားကိုတွားတွေ့ခဲ့ရတယ်နောက်ကြတော့အဲ့ဒီအဖြစ်တွေကိုကြော်လွားပြီးမင်းချစ်ဟာတည်စီနိုင်နေဆိုတော့ဗီဒီယိုဇာတ်ကားဖြစ်လာတယ်လို့ကိုမီးပွားရိုက်ကူးပြီးအခုချိန်ထိမင်္ဂလာဆောင်တွေမှာမပါမဖြစ်ဖွင့်နေရတဲ့ခိုင်သိင်းကြီးမင်္ဂလာဆောင်ခွေလို့သိရတဲ့ချစ်သူတို့ရဲ့မင်္ဂလာတေးဆိုတဲ့အခွေကလည်းအဲ့ဒီအိမ်ကလေးကပဲကျွန်တော်တို့လုပ်ခဲ့ကြတာပါခင်ဗျာဘေးအိမ်ကဝက်အော်တန်းရန်ဖြစ်တန်းဆဲဆူတန်းများနားစင်ရင်းနဲ့ကျွန်တော်ညီဒီရောင်မူကချစ်သူတို့ရဲ့မင်္ဂလာတီးမျိုးစစ်တွေကိုဖန်ဆင်းခဲ့တယ်လို့ကျွန်တော်ကလည်းအခုချိန်ထိကျွန်တော်ကိုစာရေးစရာအဖြစ်အတိအမှတ်ပြုစေမဲ့ကဝေပြူရဲ့ဏီတန်းဆိုတဲ့စာအုပ်ကိုရေးသားခဲ့ပါတယ်ကျွန်တော်ပထမအဦးဆုံးလုံကြီးဝိထုရေးပြခဲ့ပုံကတကယ့်ကိုကြောင့်စီစီနိုင်လှပါတယ်အဲ့ဒီနေ့ကကျွန်တော်တို့စိတ်ကန်းသာလမ်းကအရက်ဆိုင်တစ်ခုမှာအရက်တောက်နေကြတယ်အရက်တိုက်တဲ့သူကကျွန်တော်တို့အိမ်မှာနေခဲ့ဘူးတဲ့မြူထွန်းဝင်းဆိုတဲ့ဒီဇိုင်နာပါကိုစန်းရေကျွန်တော်ရေမြူထွန်းဝင်းရေရှင်ထွေးဟန်ရေစိုးသက်ခန်ရေပါဒီကောင်အရက်တိုက်ရတဲ့အကြောင်းရင်းကအဲ့ဒီချိန်မှာပြက်ကြရင်တခုဒီဇိုင်းလုပ်ဖို့ဒီကောင်ရသွားတော့ငွေကတာမန်ထက်ပူရှင်နေတဲ့အတွက်တိုက်တာပါကျွန်တော်တို့ကလည်းအလကားတောက်ရနေလာဆိုပြီးမိကုံရန်ကုံကိုချတော့တာပဲနည်းနည်းလေးမူလာရောမျိုးထွန်းဝင်းကရှင်ထွေးဟန်ကိုစပြောပါတယ်ခမည်းဗျာခမည်းကစာရေးကောင်းရဲ့သားနဲ့စာမရေးဘဲတခြားဟာတွေရောက်လုံနေတယ်စာရေးစမ်းပါဗျာဆိုပြီးမချီတင်ခဲ့ပြောတယ်ဟုတ်လဲဟုတ်တယ်အဲ့ဒီအချိန်မှာရှင်ထွေးဟန်ကစာမရေးတော့ပဲဘာတွေရောက်လုံနေမှန်းမသိဘူးစာရေးသားကောင်းရဲ့သားနဲ့ကိုပြောင်းနေတော့တာနောက်ရှင်ထွေးဟန်ကငါရေးတော့မင်းကထုတ်ပြီးမှလားဆိုတော့အရက်သမားများမူးနေတုံးဆိုတော့သိတယ်မဟုတ်လားထုတ်မယ်ဗျာယော့ဇယံယူထားဆိုပြီးငွေ3,000ပတ်ခနဲပြည့်ချပေးတယ်ပြီးတော့ယူချောင်မူးချောင်နဲ့ကျွန်တော်ပဲလှည့်လာပြီးကိုကြီးခမရရောလုံချင်းရေးမလာတဲ့ကျွန်တော်လဲယူချောင်မူးချောင်နဲ့ငါလာအေးရေးရင်ကောင်းမလားလို့ရေးရင်ကောင်းမလားမလုံနဲ့ခမရလဲရေးယော့ဇယံ3,000ဆိုပြီးသူမှာအင်မတန်ပူနေတဲ့ငွေ3,000ကျွန်တော်ကိုပေးတယ်။အဲ့ဒီတုန်းကလည်းကျွန်တော်လည်းငွေ3,000အလကားရနေလာဆိုပြီးခက်တီးနေယူခဲ့တယ်။အဲ့ဒီတုန်းကလည်းမှတ်မိပါသေးတယ်။ကျွန်တော်တို့တွေညနေနဲ့မှကပြီးပြန်ကြတာ။ကျွန်တော်တို့ရက်ွက်နားလည်းရောက်ရောအခုနောက်ကပရိုဂျူဆာလုံးမဲ့ကောင်နဲ့ဝဲထုရေးမဲ့ကောင်ထားထိုးကြရော။မြို့ထွန်းဝင်းနဲ့ရှင်ထွေးဟန်လေးစာအုပ်တော်မထုတ်ရသေးမရေးရသေးဘူးရပိုင်ခွင့်တွေနဲ့တွေ့ပြီးထားထိုးကြတာဘာမှသာမဟုတ်သေးတာ
သူတို့ပါဇက်ပုတ်ကြီးနဲ့တိုက်ဆောက်တာတိုက်သုံးလုံးနဲ့ကားကတယောက်ကိုနှစ်စီးစီပိုင်နေပြီ။အဲဒီမှာဗမာအထားတဲ့အပူငွေ300အတွက်အဝေးမတည့်ပဲဇကားထများထထိုးကြတာ။ထိုးတာကလည်းလမ်းပေါ်မှာကြီး။လမ်းမပေါ်ဇကားများပြီးထထိုးကြလို့လေကွင်းနဲ့လွတ်ပေးထားခဲ့တယ်။ထိုးခြင်းရင်လေကွင်းနဲ့ကြဲကြဲဝန်းဝန်းထိုးကြဆိုပြီးသိမ့်မကြပါဘူး။ကျွန်တော်တို့အိမ်ပြန်ရောက်ပြီးအိတ်ယုံရှိသေးတယ်။နှစ်ယောက်သားငိုကြီးချမ်းမနဲ့တယောက်ပခုံးတယောက်ဖက်ပြီးပြန်ရောက်လာကြတယ်။အိမ်ရောက်တော့လည်းအငြိမ်မနေဘူး။နှစ်ယောက်ကောင်းချင်းဆိုင်ထိုင်ငိုနေကြတာမသာအိမ်ကြနေတာပဲ။အဲ့ဒီငွေ300ကိုမင်းပဲယူငါပဲယူဆိုပြီးပြန်ပေးရင်းနဲ့ငိုနေကြတာ။ငါကစည်စနာနဲ့ပေးတာပါကွာ။အဲ့ဒီ300မင်းမဲယူလိုက်ပါကွာ။ငါကဘာလို့ယူရမှာလဲ။ငါမှလည်းတိုက်နယ်ကနဲ့ရေကူးကန်နဲ့ဖြစ်နေပြီပဲဟာမင်းမယ်ယူသုံးလိုက်ပါကွာဘေးအိမ်ကကြားရင်ဒီကောင်တွေတ냐တိုက်လာပြီထင်မကိုရုပ်တွေမှအာမနာမဖွဲမရာတွေပြောနေကြတာနောက်တနေ့ကျတော့ကျွန်တော်ရထားတဲ့ပါဇက်နဲ့စာအုပ်တွေခဲတံတွေဝယ်လိုက်တယ်လုံချင်းဝိထုစာရည်တော်တယ်မင်းရည်တတ်လားကိုပြန်မိတယ်ရည်တတ်တယ်ရည်ရတဲ့ဆိုဘယ်လောက်ထိရည်ရလဲ။ဟာသအရာမှာငါဟာကဝီတကောင်ဖြစ်လောက်တဲ့အထိရည်ရရမယ်။ဒါဆိုမင်းရည်တဲ့ဝိထုနာမည်ကိုဘယ်လိုပေးမလဲ။ပထမဆုံးဝိထုနာမည်ကိုငါ့ကိုငါပြန်ညွှန်းမယ်။ဒါမှငါ့ကိုငါယုံကြည်မယ်။ကိုယုံကြည်မှုရှိမှပရိသတ်လည်းယုံကြည်မှုရှိမယ်။ဒါကြောင့်အကြည်တော်ကဝီပြူရဲ့ဏ္ဍကြီးကြီးကျယ်ကျယ်ပါပဲ။ကိုထင်တာငါဟာဟာသားနဲ့ပတ်သက်လို့ရှိရင်ကဝေပြူဖြစ်နေရမယ်ဒါဟာပထမဦးဆုံးဝိထုဖြစ်တဲ့အတွက်ငါရဲ့ဏ္ဍမဲဆိုပြီးဝိထုနာမည်ကိုကဝေပြူရဲ့ဏ္ဍလို့ပေးခဲ့တာပါနောက်တကယ်ရေးတဲ့အခါကျတော့လုံချင်းဝိထုတခါမှလည်းမရေးဘူးတော့ဘယ်လိုမှအစင်မပြေဘူးရေးလိုက်ရက်သွားလိုက်ပြန်ရေးလိုက်ပြန်ရက်သွားလိုက်နဲ့ဇက်ရဲ့တံပိုးကိုဘယ်လိုမှမချိန်တတ်ဘူးအဲ့ဒါနဲ့ပဲကိုရေးပြီးသားဝိထုတွေကိုအစအဆုံးပြန်ကူရေးတယ်။ပလော့တွေကကို့မှာအများကြီးရှိတယ်။ဒါပေမဲ့ဇက်အိမ်ကိုခိုင်အောင်မလုပ်တတ်ဘူး။ဒါကြောင့်အစအဆုံးပြန်ဖြုတ်ပြန်ကတ်နဲ့ရှုပ်ပွနေတဲ့ကျွန်တော်ရဲ့ကဝေပြူရဲ့ဏ္ဍန်းဆိုတဲ့ဝိထုကြီးပြီးသွားတယ်။ဒါနဲ့ကို့စာမူလေးပိုက်ပြီးဝိထုစာအုပ်ဖြစ်ရင်ထုတ်မယ်ဆိုတဲ့တငယ်ချင်းစီသွားပြီးတော့တငယ်ချင်းကဝမ်းသာအားရပဲပြောတယ်ငါမူးလို့ပြောမိတာပါကွာတဲ့မင်းတို့စာအုပ်ထုတ်ရတော့အောင်ငါမှာပါဆက်ပဲရှိပါမလဲတဲ့သေရောပဲသူပြောလိုက်တာကဘာမှမဟုတ်ဘူးကို့မှာအထုပ်ကြီးတစ်ထုပ်ပိုင်သွားရပြီရေးပြီးမှဆိုတော့လေကောက်ပြစ်လူကလည်းမရတိမ့်ထားဖို့ဆိုပြန်တော့လေတန်ဖိုးကမရှိဒါနဲ့ဘယ်လိုလုပ်ရမှန်းမသိတာနဲ့အေးကွာမင်းအလုပ်မှာပဲငါစာမူလေးကွန်ပျူတာစာစီထားပေးပါပြီးရင်ငါပတ်သက်ပေးပါမယ်ဆိုပြီးစာမူထုတ်ကြီးထုတ်အပ်လိုက်ရတော့တယ်ကို့မှာတော့ငါဟာကဝေတကောင်ဖြစ်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကြုံဝါလာခဲ့ရတာအခုတော့မူးလို့ပြောမိတာပါဆိုတဲ့စကားတခွနဲ့တင်ကဝေမပြောနဲ့လက်ထတော့မဖြစ်တော့ဘူးဒါမဲ့တခုကောင်းတာကအဲရီစာအုပ်ရေးပြီးကျွန်တော်မှလုံချင်းရေးခြင်းနဲ့ဘိုးကဝင်သွားပြီဒါနဲ့ပဲဘလူကြောက်တယ်မုံတွေမိုးထားတဲ့အိမ်ရွှေမိုးတဲ့စသည်ဖြင့်ကို့ဘာသာကိုကြိတ်ရည်နေမိတော့တယ်ကျွန်တော်တို့စာရည်တယ်ဆိုတာကလည်းအတန်မကြားရမှလို့စိတ်ငြိမ်တဲ့နေရာတို့ဟိုတယ်မှာတက်ရည်ရမှလို့ရှူခင်းကောင်းကောင်းလေးထိုင်ကြီးရမှရေးပြတာမျိုးမရှိဘူးလေကိုစပြီးအရေးကျင်ကလေးကမြင်မြင်သမျှအစာဖြစ်ရမယ်ဆိုပြီးရှုပ်ရှက်ခန့်နေတဲ့ကြာရေးခဲ့တော့ဘာမှမလုပ်လမ်းဘေးအုပ်ခုံမှဆိုလဲရေးလိုက်တာပဲတငယ်ချင်းတွေနဲ့စကားလက်ဆုံးကြရင်စကားလဲပြောရင်စာလဲရေးရင်ရေးလို့ရနေတော့ဒီလိုပဲကြုံရနေရာချရေးနေတော့တာပဲကို့မှာစာရွက်နဲ့ခဲတံရှိရင်ဖြစ်ပြီဘာမှမလုပ်တော့ဘူးအောက်မှာသူတို့ပြောသွားတာကောင်းရင်တော့ဝိထုရဲထည့်ရေးလိုက်သေးတယ်အဲ့လိုဆိုတော့ကျုံရနေရဝိထုထိုင်ရေးနေတော့တာပဲအဲ့ဒီလိုလုံနေရင်းနဲ့ကံကောင်းတာပေါ်လာတယ်ကျွန်တော်အစားမူကွန်ပျူတာရိုက်ပေးတဲ့အကောင်မလေးကအရေးအတန်နေနဲ့တူပါတယ်
သူကစားတမျက်နာရိုက်လိုက်အော်ကြီးဟစ်ရဲထရဲလိုက်ဆိုတော့အနာရှိတဲ့လူတွေကဘာလို့ဒီလောက်တောင်ရေနေရလဲဆိုပြီးစိတ်ဝင်စားလာကြတယ်။နောက်စာမူကိုတောင်းဖက်ကြတယ်။လိုက်ရဲကြတယ်။အဲ့ဒီထဲမှာအမှုပညာသမားတော်တော်များများပါတော့ကျွန်တော်ကိုဒီလောကသားတွေစိတ်ဝင်စားနေကြပြီ။ဒီကောင်ကိုထုတ်ရင်ဘာဖြစ်မလဲပေါ့။ဒါပေမဲ့ဘယ်သူမှကျွန်တော်ကိုကန့်လန့်ဖို့စိတ်မဝင်စားဘူး။အဲ့ဒီကြားထဲမှာမှစာရေးစရာ၊ပတ်ချင်းရေးစရာ၊ဗကြီးစရာ၊ကွန်ပျူတာစရာသူလောက်တာတွေကများတော့ဘာနဲ့နာမည်တက်ပြောရမှန်းမသိတော့ဘူး။ကဲနာမည်တက်ပြီးပဲပြောကြပါစို့။ညီတက်ကကျွန်တော်စာကိုဖတ်ပြီးရော်တယ်။သူနဲ့ကျွန်တော်ကလုံးဝတိတာမဟုတ်ဘူး။ဒါပေမဲ့သူကအမှုပညာသမားအတော်ဆန်စွာနဲ့ပဲတွေ့တဲ့သူတိုင်းကိုလိုက်ပြောပြတော့တယ်။ခမားတို့တိလား။ကျွန်တော်အင်မတန်ရေရတဲ့လူတစ်ယောက်တွေ့ဘူးတဲ့။အကြီးတော်လေး။ခမားတို့ကြားဘူးမှမဟုတ်ဘူးဆိုပြီးလိုက်ပြောပြတယ်။အမှန်တော့သူကလည်းဟာသာသမားပဲနိုင်ငံသားဘာသာပြန်ဟာသာတွေအများကြီးရေးဘူးတယ်တကယ်တော့ဟာသာသမားချင်းအတူတူဘာမှကြီးမွန်နေစရာမှမလိုတာသူကအဲ့လိုမဟုတ်ခဲ့ဘူးအဲ့ဒါနဲ့ပဲကျွန်တော်ကန်ကောင်းတော့တာပါပဲကျွန်တော်ရဲ့အိမ်ဆိုတဲ့အိမ်မက်တွေဆက်မက်ခွင့်ရခဲ့တော့တာပါပဲသူကကျွန်တော်ကိုထုတ်ဝေသူနဲ့မိတ်ဆက်ပေးခဲ့ပါတယ်အဲ့ဒီအချိန်မှာကျွန်တော်ရဲ့ထုတ်ဝေသူကလည်းဝိထုဆိုတအုပ်မှမထုတ်ဘူးသေးဘူး။အေးအခြားပညာရပ်စာအုပ်တွေထုတ်တာတော့ရှိတာပေါ့။ဒီတော့သူကလည်းထုတ်ဝေသူအစ်တင်။ကိုကလည်းစာရေးစရာအစ်တင်။အဲ့ဒါနဲ့ပဲသူနဲ့လှုပ်ဖို့ဆုံးဖြတ်လိုက်တယ်။သူကစာအုပ်စာထုတ်မယ်။အချိန်ဤကောင်းရင်ဆက်လုပ်ကြမယ်။အေးအချိန်ဤအတော်ကြီးကိုစိုးရွားနေမှသာရက်ကြဖို့သဘောတူလိုက်တယ်။စာချုပ်တွေဘာတွေလဲမရှိဘူးဒီအတိုင်းနှုတ်ကလေးနဲ့ပဲလှုပ်ကြတာမမှီသေးတယ်အဲ့ဒီတုန်းကကျွန်တော်စာအုပ်ထုတ်ဝေသူစီအပ်လိုက်တာနဲ့သူကဇယံတခါတည်းထုတ်ပေးတာများများတော့မဟုတ်ပါဘူး3000လာပဲဒါပေမဲ့အဲ့ဒီငွေ3000ကအဲ့ဒီတုန်းကကျွန်တော်တသက်လုံးအတွက်အများဆုံးလှုပ်အားကပါပဲဗက်ဆန် 3000 ရပြီးဘယ်လိုနေလို့နေရမှန်းမသိဘူးဘာလုပ်လို့လုပ်ရမှန်းမသိဘူးအောက်မှာငွေ3000ကိုကပိုက်နိုင်ခံရမှာဆိုလို့ကိုနာလာခဲ့သူတွေကိုမတင်ငါရတာလေအမောအဲ့ဒါနဲ့ထုံးစံအတိုင်းငွေချင်းတွေအားလုံးကိုစုခေါ်လိုက်တယ်ပြီးတော့တည်တယ်မဟုတ်လားအကြီးရောအောင်မြင်ပါစေတသက်နဲ့တကူမင်းကြီးတာဒီတခါပဲစားဘူးတယ်ဘာပဲပြောပြောမင်းအလုရှိသွားတော့ပတ်ဝန်းကျင်အတွက်ပော့သွားတာပေါ့ကဝေပြူလေးဖြစ်ပါစေစသည်ဖြင့်ကိုကတိုက်ရတာဆိုတော့ဟိုအငက်ကောင်တွေကချီးမွန်းကျင်အောင်ဆောင်ပြီးခြားကြတာရှိသမျှပတ်စံအကုန်ပြီးတဲ့အပြင်ဆိုင်မာပါအကျွေး900ကျန်လို့ကိုစန်းကကျွန်တော်အမိခမဲပေးထားတဲ့ကြောက်နီလက်စော်ကလေးချွတ်ထားခဲ့ရတယ်ပြီးတော့အုပ်စုလိုက်ကြီးအိမ်ပြန်ခဲ့ကြတယ်အဲရီမာတင်တာဂီတမှာတောင်းချမ်းနေတဲ့မောင်စန်းဆိုတဲ့လူမိုက်တယောက်ပေါ်လာတော့တာပဲဖြစ်ကျင်တော့ကျွန်တော်တို့ကလူသာမူတာလက်ထဲမှာပါစယ်ကလေးကစွဲခဲ့သေးတယ်လက်စော့ပေးထားတော့ပုံငွေကရှိနေတာလေအဲ့ဒါနဲ့ကားပေါ်တက်စီတော့ဆက်ပရားကကျွန်တော်တို့ကိုမောင်းချပါလေရောမောင်းမချပဲနေမလားလူတွေကကောင်းအောင်မထောင်နိုင်တဲ့အပြင်အားလုံးကအထဲဝင်ပြီးမစည်းပဲအပြင်ကားချီနင်းကနေတွေ့စည်းလာတာဆိုတော့စဉ်းစားသာကြည့်ဆရာကြီးခဏရခဏရဘာဖြစ်လို့လဲရက်ပြီးစမ်းပါဗျာဇပရာရဲ့စိုးရင်တကြီးအော်တန်ကြောင့်ကားရက်သွားတယ်အဲ့ဒီတော့မှဇပရာကကဲကားနောက်မှာတွေ့စည်းတဲ့ဟိုမုတ်စိတ်နဲ့အဖွဲခမရတို့ကားပေါ်ကစင်းကြဗျာစင်းကြတော့ကျွန်တော်တို့ကိုဆိုလိုနေမှန်းသိသွားတော့ကျွန်တော်တို့ကလည်းဘာဖြစ်လို့စင်းရမှာလဲကွာကြီးပတ်ဆက်ပေးပြီးစီးတာပဲမစင်းနိုင်ဘူးကျွန်တော်တို့စကားကိုဇပရာကမစင်းလို့ဖြစ်မလားဗျခမရတို့ကတရလွန်မူးနေတဲ့အပြင်ဟိုနှစ်ယောက်ကအိတ်တောင်ပြောနေပြီကျွန်တော်အခုကိုစန်းနဲ့ဗကြီးရေးတဲ့အကောင့်လေးကိုရည်ရွယ်ပြီးပြောတာပါဒါဟုတ်ဟုကလည်းဆက်ဆက်အထိမခံမင်းဟဲ့ကောင်ငါတို့ကအိတ်ပြောနေတာမဟုတ်ဘူးကမျက်လုံးလေးစင်းပြီးစိန်ခံပြီးလိုက်လာတာအောက်မှာဘာစိန်ခံရမှာလဲခမရတို့မျက်လုံးကပွင့်မှမပွင့်တော့တာဟဲ့ကော
ငါတို့မျက်လုံးမပွင့်တာငကူမေးกว่าငကူမေးဒီထက်ပိုပြီးဘယ်လိုဖွင့်လို့ရမှာလဲဟုတ်လေဟုတ်တယ်သူတို့နှစ်ယောက်လုံးကမွေးရပါမေးတွေညဘက်မပြောနဲ့နေ့လည်နေခင်မျက်လုံးဖွင့်ထားရင်တောင်အိတ်နေတယ်လို့ထင်ရတာအခုကြတော့ညပဲမူးကလည်းမူးနေတာဆိုတော့စဉ်းစားတာကြည့်ဟိုကပြောတာလေတိတ်တော့အပြစ်မရှိပါဘူးမလိုဘူးဗျာခမရတို့ငကူမေးပဲဖြစ်ဖြစ်အရင်ဘဝကလေးကပဲမေးခဲ့မေးခဲ့ကျုပ်ကတော့ကားပေါ်ပေးမစီနိုင်တော့ဘူးတော့ကြခမရတို့ဘာသာခမရတို့မူးပြီးကားပေါ်ကပြုတ်ကြတာတော့ဇပယာကအလိုလိုနေရင်အမှုပတ်မယ်ဒါကြောင့်ပေးမစီနိုင်တော့ဘူးခမရတို့ဇင်းတော့ဇပယာကကားပေါ်ကအတင်းမောင်းကြတယ်ကျွန်တော်တို့ကလည်းတရေလွန်မူးနေတာဆိုတော့စင်ကျင်ညာကတိတ်မရှိဘူးလေဒါနဲ့ပဲစင်းနေကွာမင်းတို့ကငါတို့ဆက်မစီဘူးငါတို့ကားကပြန်ပြီးဆိုတော့ဆက်ပြာကပြောရှင်စွာနဲ့ပဲကဲဒီမှာခမရတို့ကားကမောင်းစရာကြီးအခုမှပဲကားကပေါ့သွားတော့တယ်ဆိုပြီးပြောရှင်စွာမောင်းထွက်သွားတော့တယ်ကျွန်တော်တို့ကလည်းသိတယ်မဟုတ်လားဘာမှမပူပါဘူးလက်ထဲမှာပါဆယ်ကအပြည့်ပါတာမှုရိုင်းထူးရိုင်းထူးနဲ့တခြင်းစုကရင်ပြန်လာခဲ့တယ်။မမှီပါသေးတယ်။အဲ့ဒီတုန်းကဇူရဲတခြင်းကအနန္တသူရိယအမတ်ကြီးရဲ့မျက်ဖြေလင်္ကာကိုကလဲတန်နဲ့ဇူခဲ့တာ။သူဒီတယောက်ကောင်းမှုရောက်မှု။သူတယောက်မှာပြည့်ရင်းဒီမှာဓမ္မရာတီဓမ္မရာတီစသည်ဖြင့်တန်ပြန်ဇူရဲသူကဆိုကရဲသူကကပြီးပြန်လာတာ။အောင်မကျုပ်တို့အဖွဲကယုတ်ကတာအတီလူလစ်တာနဲ့ကတော့တာပဲကရာမယူယူမဟုတ်ဘူးတကယ့်ကိုကိုွေးလူဒီလူနဲ့တာဂိတဇီးရှိကားဂိတ်ကိုရောက်လာတယ်ဆိုပါတော့တာဂိတဇီးရှိကားမှတ်တိုင်းမှာကျွန်တော်တို့ရက်ွက်ကလေးရောက်ဖို့ကားနောက်တစ်စင်စီးရမှာညကလည်းအတော်နဲ့နေပြီဆိုတော့လမ်းမှာပေါ်အတော်ကလေးရှင်းနေပြီဆိုင်ကားသမားတချို့နဲ့ဈေးသိန်းဈေးတယ်တချို့ပဲကြံ့တော့တယ်ကျွန်တော်တို့ကလည်းခက်တီတီပဲလမ်းမအလေးကောင်တဲ့တဲ့မှာထိုင်လိုက်ကြတယ်အဲ့ဒီလိုထိုင်တာကကြောကျင်လို့ရဲဘာရဲမဟုတ်ပါဘူးကားလာလို့ရှိရင်ထွက်မတားနိုင်တော့လို့လမ်းမအလေးကောင်မှာပဲထိုင်တားနေတာအားလုံးကခေါင်းမထောင်နိုင်အောင်မူနေကြတာကိုအတော်ကလေးကြာတဲ့အထိကားကမလာဘူးဒါနဲ့ပဲကိုစန်းကမင်းတို့ထိုင်နေအောင်ငါအပေါ်သွားလိုက်အောင်မယ်ဆိုပြီးဈေးတောင်းပဲထွက်သွားတယ်သူ့အနောက်ကမှနောက်တစ်ယောက်ကလိုက်သွားတယ်။သိမ့်မကြလိုက်ပါဘူး။သူ့အနောက်ကမှနောက်တစ်ယောက်ကလိုက်သွားတယ်။ဟဲ့ကောင်တွေကိုစန်းတို့ဘာဖြစ်နေလဲမသိဘူး။သွားကြည့်ကြရအောင်ဆိုပြီးအားလုံးစုပြီးသွားတော့ကိုစန်းတို့နှစ်ယောက်နဲ့နောက်ထပ်လူနှစ်ယောက်ပြက်တနာတက်နေကြတယ်။သူတို့ကိုပြက်တနာရှာသူတွေကလည်းနည်းနည်းတော့မူးနေတယ်။ဒီရက်ကွက်ကလူမိုက်တွေလည်းဖြစ်မဲထင်တယ်။ဒေါ်ယုံလူလောက်နဲ့ဆိုပြက်တနာကတက်မှာမဟုတ်ဘူး။ဟေးဘာဖြစ်တာလဲဆိုတော့ဟိုနှစ်ယောက်ကဒီမာလီဗျာဒီလူနှစ်ယောက်လမ်းမပဲလှည့်ပြီးကော့ပန်းနေလို့ကျွန်တော်တို့ကိုရုတ်တရက်တွေးတော့ဒီရက်ွက်ထဲကလူဝဲထင်ပြီးလှန့်တိုင်းနေအမှန်တော့ကိုစန်းတို့ကအုတ်နယံကိုပန်းတာပဲဖြစ်မှာပါဒါပေမဲ့မူးပြီးတော့လမ်းမပေါ်လဲထွက်လာတာလည်းဖြစ်နိုင်နေငါဘာသာဘယ်ဘက်ပန်းပန်းလူမမြင်ရတဲ့နေရာပန်းတာဘယ်သူမှအမြင်မယိုင်ဘူးဟိတ်ကကိုစန်းကယူကြောင်မူကြောင်နဲ့ဖြက်ကောတယ်။ဘာလို့မမြင်ရမှာလဲဗျ။ကျုပ်တို့မြင်တယ်လေ။ကျုပ်တို့နှစ်ယောက်မြင်တယ်။အေးဒါဆိုမင်းတို့ကတမင်ချောင်းလို့မြင်တာဖြစ်မယ်။အောက်မှာဘာမှချောင်းနေစရာမလို့ခမရတို့ပန်းတဲ့နေရာလေပြန်ငုံကြည့်အောင်ဆိုတော့မှကြည့်လိုက်တော့ဟေးခေါင်းအုံးကနှလုံးဆောင်းစုပ်ကနှစ်ထည်တလက်ပတ်ကြီးနှစ်ခုဟိုလူနှစ်ယောက်ရဲ့အိတ်ယာကြီးအဲရီကိုမိမ့်မင်ကြီးခွာပြီးပန်းနေတော့ဘသူကမတင်ရှိပါမလဲအမြုပ်တပုံကလည်းနေတာမဟုတ်ဘူးနောက်ကိုစန်းတို့ကလည်းမူးနေတော့မလျှော့ဘူးအေးမင်းတို့အိတ်ရင်လဲလူမြင်သူမြင်နေရာအိတ်ဘောကွာဒီကြောင့်လဲလာအိတ်နေတော့ဘယ်မြင်မှမလဲဘာလို့မမြင်ရမှာလဲဗျကျုပ်တို့တော့မြင်သေးတာပဲအေးမြင်ရင်လဲလန့်တာဘောကွာတားမလို့ဗဇက်ဟမဲကြံ့ယုံရှိသေးတယ်ခမရတို့ကရေကာတာကျိုးတယ်လို့လွှတ်ချလိုက်လို့မနေလိမ်ရောင်လိုက်ရတာဗဇက်တောင်အပိတ်မြဲလို့ပြင်မှတ်ကိုဒဲမထီတာနားရဲကွာဆိုတော့ဟိုလူတွေကလည်းတင့်သွားပြီဟဲ့လူခမရတို့စကားပြောရင်ကြည့်ပြောခမရတို့ကလည်းလှုပ်သေးတယ်စကားပြောတော့လေအကျော်ကြီးနဲ့
အောက်မှာအကျော်ကြီးနေဆိုတော့မင်းတို့ကဘာလုပ်ချင်လို့လဲ။အချင်းကြီးကရုပ်ကြီးတင်းမာသွားတယ်။မိန်းနာကစိုက်ကားသမားတွေကလည်းဝိုင်းလာတယ်။တကယ်ဖြစ်ရင်စွန်ကြီးဝိုင်းလောင်မဲ့သဘော။ကျွန်တော်တို့ကလည်းမူးနေတော့ဘာပဲဖြစ်ဖြစ်ချမဲပေါ့။ကဲမင်းကရောဘာဖြစ်ချင်လဲပြော။ကိုစန်းရဲ့အမေနောက်ဟူလူနှစ်ယောက်ကရင်ကိုကော့ပြီးကျွန်တော်ပြောတာအဲ့လိုမဟုတ်ဘူးလေ။ဘာမဟုတ်ရမှာလဲ။လာပါတို့ကြည့်ရအောင်ဆိုပြီးလက်ညိုးလေးနဲ့ဂျိုင်းအောင်လိုက်တို့နေတော့ဟိုလူလဲရာတတ်တယ်နဲ့တူတယ်တွန့်ကတွန့်ကနဲ့ဘာလို့ရမှန်းမသိပဲသူ့စိတ်ထဲမှာအသာထိကြီးလို့ဆိုတာကိုရင်ဘတ်စောက်တွန်းတာမျိုးဆွဲထူးတာမျိုးလို့ဆိုလူဟန်တူပါတယ်ဒါပေမဲ့ကိုစန်းကသူထင်တယ်လို့မဟုတ်ပဲဂလိလိုက်ထိုးနေတော့နေရခက်ဟန်တူပါတယ်ဒါကြောင့်ဟဲ့လူကျွန်တော်ပြောတာအဲ့လူမဟုတ်ဘူးလေဟာဟဲ့လူဆိုပြီးနောက်ဆုံးနဲ့ဆင်းသွားတာရေမြောင်းတဲ့ဘုံကနေကြာသွားပါလိရောလားမိန်းနာမှာကြည်နေတဲ့စွန်ကြီးဝိုင်းလောင်းဖို့စောင့်နေတဲ့စိုက်ကားသမားတွေလည်းသူတို့ထင်တယ်လို့မဟုတ်တော့ကြောင်ငေးကြည်နေကြတယ်ဒီတော့မှကိုစန်းကခါထောက်ပြီးအေးတာဂီတမှာတောင်းချမ်းနေတဲ့မောင်စန်းဆိုတာငါပဲကွာမောင်စန်းဒီမှာရှိရင်ဘယ်သူမှဒီကိုမလာနဲ့ဆိုပြီးဂျန်နေတဲ့နောက်တစ်ယောက်ပဲလှကဟိုလူခမရကူရောကြုတ်ထီကြည့်ရအောင်မလားဆိုပြီးလက်ညိုးလေးကိုပြာယုံရှိသေးတယ်။ဟိုလူလဲကြက်သိမ်းမာထသွားပြီးလက်နှစ်ဖက်အရှိရက်ကဟင်းတို့နဲ့တို့နဲ့အဲ့ဒါတော့ကြောက်တယ်။အကြောက်ကငင်းဆန်ရင်သူ့အိယာလေးလေးသူသိမ့်ပြီးတုတ်ချေတင်တော့တာပဲ။ဒီတော့မှကိုစန်းကစိုက်ကားဂိတ်ပဲလှည့်၍တာဂီတမှာတောင်းချမ်းနေတဲ့မောင်စန်းကအားလုံးကိုဥစပုတ်ဆွဲပြီးညာထူးနဲ့တိုက်ပြမယ်ဆိုပြီးလှဲ့អော်လိုက်တာနဲ့အခုနကအလေချောင်းနေတဲ့စိုက်ကားသမားတွေရှဲကနေဖြစ်သွားတယ်။မဖြစ်ခံနိုင်ယူလား။ရုပ်တွေကမိမွေတိုင်းဖမွေတိုင်းလူမရုပ်တွေ။သူတို့ဘာမှမမြင်လိုက်ရခင်တကောင်ကရေမြောင်းနေကြပြီးတယောက်ကခြေကုံတုတ်သွားတာဆိုတော့ဒါဂီတမှာတောင်းချမ်းနေတဲ့မောင်စံဘလောက်စွန်းလဲတိမမသိရတာ။လူကြီးတော့လေမုတ်စိတ်နဲ့ဗလနဲ့ဆိုတော့မဟုတ်ကဟုတ်ကလုံမယ်လို့ဘသူကထင်ပါလေကဲဘဲကောင်အသာအထီခိုင်းရသေးလေမောင်စန်းရှိတဲ့နေရာဘသူမှမလာနဲ့သူ့အော်တန်မဆုံးခင်မှာပဲဟေးဘာဖြစ်နေကြတာလဲကွာရေးဆိုတဲ့အော်တန်နဲ့အတူရဲတပ်ဖွဲ့ကရောက်လာတယ်လူတွေစုစုယုံယုံနဲ့ဆိုတော့တခုခုဖြစ်တယ်မှတ်ပြီးပြေးလာကြတာအနားရောက်တော့ဘာဖြစ်ကြတာလဲဘာဖြစ်ကြတာလဲဆိုပြီးအလန့်တကြာလှမ်းမိတယ်။ဒါကကျွန်တော်တို့ကပဲ။ဘာမှမဖြစ်ပါဘူး။ကျွန်တော်တို့စော့နေကြတာပါ။ဟုတ်တယ်။ပျော်လို့ဆိုပြီးဝင်ထင်းလိုက်ရတယ်။အခုနောက်ကတွေ့နေရတဲ့လူတွေစိုက်ကားသမားတွေလည်းအယူယူပြောက်ကုန်ကြတယ်။ရဲတွေကကျွန်တော်တို့ကိုအသေးချာကြည့်ပြီးအေးဘာမှမဖြစ်ရင်လည်းပြီးတာပဲ။ဒါနဲ့မင်းတို့ကဘယ်ပြန်ကြမှာလဲ။စိတ်ကန်းပြန်မာပါဆိုတော့ရဲတွေကခေါင်းငိတ်ပြီးမင်းတို့အတော်ကလေးကိုမူးနေကြပြီဒီအတိုင်းပြန်လို့မဖြစ်နိုင်တော့ငါတို့ကားစီစဉ်ပြီးလိုက်မယ်အဲ့ဒီကားနဲ့ပြန်ကြရဲသားကြီးရဲ့စည်းတနာဒါကကိုစန်းကမန်တက်နေပြီမို့မလိုပါဘူးဗျာကျုပ်တို့ဘာသာကျုပ်တို့ပြန်လို့ရပါတယ်ဒါဂီတမှာတောင်းချမ်းနေတဲ့မောင်စန်းမှာဆိုပြီးခတ်မာမာပြောတယ်ဒါကရဲသားကြီးကကဲဒါဆိုလေဒီမှာကားနှစ်စီးရှိတယ်ဘယ်ကားနဲ့လိုက်မလဲကြည့်လိုက်တော့တစီးကခရီးတယ်ကားတစီးကအချုပ်ကားအဲ့ဒီကားနှစ်စီးမြင်တော့တာဂီတမှာတောင်းချမ်းနေတဲ့မောင်စံလေကုတ်ချောင်းကုတ်ချောင်းနဲ့သူကဥဆောင်ပြီးလိုင်းငါပေါ်တိုးတက်သွားတော့တယ်ဒါတောင်ကားထွက်တော့ကားချင်ရင်းပေါ်ပြန်ဆင်းပြီးဟဲ့ကောင်အခုနကထွက်ပြေးသွားတဲ့ကောင်တွေ့ရင်ငါကားပေါ်ကသူ့နှစ်ဖူးကိုညာတူးနဲ့ချချင်တယ်မင်းငါကိုကင်ထားပြီဆိုတာကိုမြှောက်ပြီးတဲ့ငတိကလည်းကြည့်哦ချကိုစရာကျွန်တော်အနောက်ကခါဆွဲထားပြီးမဲတဲ့ညာတူးနဲ့တိုက်မဲ့သူကကိုစံခါဆွဲပြီးမဲ့သူကစိုးသက်ခိုင်းတလန်းလုံးတပြင်းပြင်းနဲ့ဟိုလူကိုတော့မတွေ့ရတော့ပါဘူးတကယ်လို့တွေ့ခဲ့လို့လှုပ်ဖြည့်ခဲ့ရင်လဲသူတို့မူးပုံမူးလည်းနဲ့နှစ်ယောက်လုံးကားပေါ်ကပြုတ်ကြပြီးကွယ်လွန်တော့မူရှာမှာပါအချင်းကလူကိုမဆောင်ဘူးဒါလူတိုင်းသိတဲ့စကားပါဒါပေမဲ့ကျွန်တော်တမျိုးပြောင်းပြောပါမယ်ဟုတ်ကဲ့အချင်းကလူကိုဆောင်ပါတယ်
ကျွန်တော်စကားကိုအားလုံးကရေကြပါလိမ့်မယ်။ပောက်ကရပြောတယ်လို့လည်းဆိုကြပါလိမ့်မယ်။မဟုတ်ပါဘူး။ကျွန်တော်အတိအကျပြောတာပါ။အချိန်ကလူကိုစောင့်ပါတယ်။မယုံရင်ကျွန်တော်ဥပမာပြောပြပါမယ်။ပြီးရင်ကျွန်တော်ပြောတာဟုတ်မဟုတ်ကို့ဘာသာကိုပြန်ဆန်းစေကြည့်ပါ။မေကွန်းရောအဖြေရောတခုတည်းပါ။နောက်ပြီးလွယ်လွယ်လေးပါ။အားလုံးလည်းရှင်းနေပါလိမ့်မယ်။ခမရအသက်30အရွယ်ရဖို့အနှစ်30မနေခဲ့ရင်မရပါဘူးတဏှာကြီးအတွင်းခမရအသက်တစ်နှစ်ကြီးရင်လို့မရပါဘူးအသက်တစ်နှစ်ကြီးဖို့အတွက်ခမရကိုတတန်းတိုးပေးဖို့အတွက်ကိုအချိန်ကခမရကိုတစ်နှစ်တိတိစောင့်ကြည့်နေပါတယ်အဲ့ဒါကြောင့်ကျွန်တော်ဆူလို့တာပါအချိန်ကခမရကိုစောင့်ကြည့်နေပါတယ်အားလုံးဒီစားကိုဖတ်နေတဲ့အချိန်နာယီကိုကြည့်လိုက်ပါနော်၅မိနစ်ကြာဖို့အတွက်အချိန်ကခမရကိုစောင့်ကြည့်နေပါတယ်တကယ်မစောင့်တာကအချိန်မဟုတ်ပါဘူးကိုယ့်ရဲ့လှုပ်ဆောင်ချက်ပါပဲဒါကြောင့်အခုချက်ချင်းထလှုပ်လိုက်ပါအချိန်ကခမရတို့ကို20 30 40စောင့်ပေးခဲ့ပြီးပါပြီအလုပ်လုပ်ဖို့ကကျွန်တော်တို့အားလုံးရဲ့တာဝန်ပဲကြံမာတော့တယ်အချိန်နှောင်းသွားပြီဆိုတာမျိုးမရှိပါဘူးအချိန်ကကျွန်တော်တို့သေလွန်ပြီးသည့်အထိကျွန်တော်တို့အကြောင်းပြောနေဦးမှာပါတချို့ကလည်းစင်ကြေးပေးတာမျိုးရှိပါတယ်ပညာမှမစုံသေးတာအလုံးမှမလုတ်တဲ့သေးတာဘာလုပ်ရမှာလဲကျွန်တော်ပြောပြပါမယ်ဒေလွန်ပြီးဖြစ်တဲ့ကဘာကျော်ဂီတပညာရှင်ဘီသိုဗင်တို့မိုးဆက်တို့ကိုပြန်နှုတ်မိလို့ရရင်မေ့ပေခြင်းပါတယ်ခမားတို့သေတဲ့အထိပညာပြည့်စုံသွားရဲ့လားပညာပြည့်စုံသွားလို့ခမားတို့သေပြေးလိုက်ကြတာလားသူတို့ရဲ့အဖြေကအဲ့ဓာရီဟုတ်မှာမဟုတ်ပါဘူးကျွန်တော်တို့မပြည့်စုံသွားပါဘူးခမညာဒါဆိုပါလို့ဒေလွန်ကုန်ကြတာလေအချိန်တန်သွားပြီဒါပါပဲဘယ်သူမှသေဒီအထိပညာရည်ပြည့်စုံသွားတဲ့လူမျိုးမရှိပါဘူးမိုးဆက်ကြီးကတော့ပညာရည်ပြည့်စုံသွားပြီနှောင်းလူတတ်မှတ်တာပါမိုးဆက်ကတော့ဒီလိုမပြောခဲ့ပါဘူးသူ့ကိုယ်သူပညာပြည့်စုံသွားပြီလို့ဝန်ခံသွားမှာမဟုတ်ပါဘူးဒီလိုပါပဲအခုကျွန်တော်တို့အလုပ်လုပ်နေကြပါတယ်ပညာရည်ပြည့်စုံလို့လောက်တာလားမဟုတ်ပါဘူးခမညာတက်တဲ့လောက်မှတ်တဲ့လောက်လေးပြန်ချပြနေရတာပါကျွန်တော်မှမဟုတ်ပါဘူးကြိုက်တဲ့လူကိုလိုက်မိပါပညာရည်ပြည့်စုံမှာပြီဆိုတဲ့လူတယောက်မှမရှိပါဘူးအဓိကကတော့လူတိုင်းဟာကိုတက်တဲ့လောက်နဲ့ကိုလုပ်နေကြတာပါပဲအလုပ်အတွက်ပညာရည်ပြည့်ဝဖို့လိုတယ်ဆိုတဲ့အယူအဆထက်လုံရင်တင်သွားပါဆိုတော့ကိုကျွန်တော်ကပူကြိုက်ပါတယ်ကျွန်တော်ကတော့အားလုံးကိုအလုပ်လုပ်စေချင်ပါတယ်နာယီကြည့်လိုက်ပါအချိန်ကခမားတို့ကျွန်တော်တို့ကိုစောင့်ကြည့်နေပါပြီကျွန်တော်တို့မတ်တပ်ထားရလိုက်ခဲ့ဖို့ပဲလိုပါတယ်ကျွန်တော်ပြောတဲ့အထဲမှာဆုံးမတန်ပါသွားရင်တောင်းမှန်ပါတယ်ကျွန်တော်အရွယ်ကျွန်တော်အတွေ့အကြုံနဲ့ကျွန်တော်နေထိုင်ပုံနဲ့ဒီလိုဆုံးမဖို့ဘယ်လိုမှမဖြစ်နိုင်ဘူးဆိုတာသိပါတယ်။ဒါပေမဲ့ခမားတို့မှသာကျွန်တော်လိုအိမ်ဆိုတဲ့အိမ်မက်ကလေးရှိနေရင်တော့နာယီလက်တံလေးယူတိုင်းအဲ့ဒီနာယီထဲမှာကျွန်တော်တို့အိမ်ကလေးလှလှပပလေးဖြစ်ပေါ်လာမှာပါ။အခုအချိန်ထိလဲကျွန်တော်မှအိမ်ဆိုတဲ့အိမ်မက်ရှိနေတုံးမှာပဲ။ကျူထရန်လေးကဓဏီလေးမိုးထားတဲ့ကိုပိုင်အိမ်ကလေးတစ်လုံးကိုကိုယ်တိုင်စောက်ချင်နေတုံးမှာကို့အိမ်ရဲ့အခင်းကိုဝက်ဘိုးဝါးတွေနဲ့ခင်းမယ်အိမ်တိုင်းတွေကိုတမ်းမရိုက်ဖဲနဲ့အုံးစံကျိုးတွေနဲ့ချီမယ်အိမ်ရှိမှာဝါးကုတ်ပြစ်ကလေးတစ်ခုရှိမယ်အိမ်ခြံထဲမှာသီးပင်စားပင်တွေစိုက်မယ်အိမ်ရဲ့နေရံမှာကြောက်တင်မုံတွေနဲ့ဗကြီးကားတွေရေးထားမယ်ကဲလားတွေကိုအရင်တက်ထားမယ်အိမ်နောက်ဘေးရေစင်ကိုတော့မျိုးတိုင်တွေနဲ့စောက်ထားမယ်အိမ်အတွက်ဂျန်စီယိုးကိုတော့ဘာနဲ့မှမကဘဲဘူးစင်တွေထိုးထားမယ်။အဲ့ဒီဘူးစင်အောက်မှာမှကျွန်တော်ကဇာထိုင်ရေးမယ်။ညဘက်ရောက်ရင်အိမ်ကပြင်မှာဂီတာတီးမယ်။ကြပြားရီရွတ်မယ်။အဖေတို့အမေတို့လာမယ်ဆိုရင်သူတို့တဲခုနိုင်အောင်တခုခုစီစဉ်ထားမယ်။ကဲကျွန်တော်ရဲ့အိမ်ကလေးကမလာဘူးလား။နေချင်းစပွဲရောမကဘူးလား။ခမရတို့ဆိုရင်ရောကျွန်တော်လိုအင်္ဂလိပ်တလုံးလိုချင်တယ်လို့အိမ်မက်မက်ခဲ့ဘူးပါသလား